မင်္ဂလာပါရှင်ကျွန်တော်ရဲ့တီချန်နယ်ကနေပရိသတ်များတော့ကိုပြန်လည်ပြောကြည့်ဆိုပါရစေဒီနေ့မှာတော့စာရေးဆရာမမေချူးတွေရေးသားထားတဲ့ချစ်ချင်းနှစ်ပြည့်စုံခဲ့ပါလေဆိုတဲ့ဇာတ်လမ်းရဲ့အစအဆုံးကိုတင်ဆက်ပေးသွားမှာဖြစ်ပါရဲ့ရှင်ဇာတ်လမ်းလေးမစတင်ပြမှာကျွန်တော်ရဲ့ channel ကို like and subscribe လေးလုပ်ထားပေးဖို့တောင်းဆိုချင်ပါတယ်ဇာတ်လမ်းအစ်တွေတင်နိုင်ပြည့်ရှင်းနိုင်စေဖို့အတွက်လည်းဗီနာက notification လောင်းလေးကိုနှိပ်ထားပေးပါရှင်ဟုတ်ကဲ့ဒါဆိုရင်တော့ဇာတ်လမ်းလေးကိုစလိုက်ပါတော့မယ်ညသားတွေပျော်စံဒီကိုဝင်ဘသူနဲ့ရရလဲမိခင်ဖြစ်သူရဲ့အမေကိုညသားဖြစ်ဖို့အင်အားတွေမရှိခဲ့တော့ဘူးညသားမသိဘူးမမေညသားမပြောပြစေနဲ့ငါလှုပ်လိုက်ရသေးတော့မှာပဲငါအခုမမတီဗီတို့ဘလို့မျက်နာပြရမလဲညသားတွေရေသူတို့အရင်မှငါတို့ခုန်နေရအခုတို့ကြော်မကောင်းကြားမကောင်းနေတာသူတို့တည်သွားရင်ငါဘလို့မျက်နာပြရမလဲညသားတွေရေကြားရမှာမောင်နှိုင်းရဲ့လက်ထပ်ပွေရာရှိသေးရေအိုးကိုကြီးလက်ထပ်တော့မှာပေါ့ညသားရင်နဲ့နာနာချင်းချင်းပင်ရေရိုလိုက်မိလေတဲ့အထိပင်ညာသားတောင်းမှန်ပါရဲ့မေမေမတောင်းမှန်နဲ့ဒီကလေးကိုညီးဖြတ်ချပြစ်လိုက်ဟွန်းမေမေညာသားမဖြတ်ချနိုင်ဘူးညာသားရင်သွေးကိုညာသားမွေးမယ်ညာသားညီးယူနေလားမေမေထင်ကျင်သလိုထင်ပါညာသားစကားအဆုံးမှာလက်ထွက်လာခဲ့လိုက်တယ်ဒေါ်မြင့်မေတယောက်တမိဖြစ်သူကိုကြည့်ပြီးဘာပြောရမှန်းမသိအောင်စွန့်အားနေရသည့်အထိပင်ညာသားမျက်ခင်းပြင်ပေါ်ထိုင်ကရှာကြည့်တငယ်ငိုလိုက်မိရဲ့ကိုကြီးနိုင်ညာသားအဲ့ဒီနမေကိုခေါ်ပြီးတော့ပို့ပြီးနာကျင်လာရပြန်တယ်ညာသားဘဝတကယ်ကိုကိုကရာမဲ့လေပြီညာသားရင်သွေးလေးမှာအဖေရှိရနဲ့အဖေခေါ်စရာမဲရလေတော့မယ်ညာသားပြန်မတွေးခြင်းနဲ့တကြံအတက်နေအဲ့ဒီနေ့ကိုညာသားရင်နာနာနဲ့ပြန်တရိယာမိခဲ့ပြန်ပါတယ်ကံကြမာရဲ့တကြံအတက်နေမတိုင်းမီနေရလေးလေးကိုသာပြန်သွားခွင့်ရခဲ့ရင်ညာသားအကောင်ဆုံးရှင်သန်တဲ့အောင်ကြိုးစားမိမှာအမှန်ပဲအခုတော့အရာရာအားလုံးကနောက်ပြန်လေလို့မရအောင်ပဲဖြစ်ခဲ့ရလေပြီညာသားတွေဘဝရေတိမ်နေခင်ရတဲ့အဲ့ဒီနေ့လေးကိုပြန်မတွေးခြင်းပဲလေပြန်တွေးမိပြန်ပါတယ်အဲ့နေရသူမနာကျင်ကြရသမျှတရားပါတရားရီပဲတမီးအမေဒီနေ့ဥပုသ်ဆောင်သွားမှာမို့ဆိုင်ဘက်မှာတမီးသွားနေပြီနော်ဆိုင်မှာမောင်နှိုင်းမဲရှိရေမောင်နှမနှစ်ယောက်စကားမများကြနဲ့အောင်ဟုတ်ကဲ့မေမေခဏနေမြသားသွားလိုက်ပါမယ်အေးကွယ်ဒါဆိုမေမေသွားတော့မယ်မိခင်ဖြစ်သူဒေါ်မြင့်မေထွက်သွားလေတော့မြသားနှိုင်းမြတာဆိုင်ကိုထွက်လာခဲ့တယ်မင်းဘာလာလောက်တာလဲလူတို့တွေ့ရနဲ့အမြဲရန်လုံနေတဲ့သူဟာနိုင်တူပြင်းပင်ဟုတ်ဟုတ်လေမေမေကဒီနေ့ဥပုသ်ဆောင်သွားတဲ့ညာသားကိုဒီလိုလွတ်လိုက်လို့ပါ။ဩအဲ့လိုလား။အဲ့ဒါဆိုလေအိမ်မမဲဆောင်နေလိုက်။ငါမူရနဲ့တကြံလျှောက်လေလိုက်အောင်မေ။ဟုတ်ဟုတ်ကဲ့ကိုကြီး။သူ့ကားလေးခြံနေရထွက်သွားတဲ့အထိညာသားပြုံးပြီးကြည်နေမိရဲ့။ညာသားကသူ့ကိုတိတ်တိတ်လေးချစ်နေရလင်းပင်ကျဉ်နဲ့နေရသူပါ။ငစင်ကလေးကညာသားတိတ်တခိုးဆွဲလန်းကြရတဲ့လူကြီး။အခုတော့သူ့ချင်းရသူကိုအမှန်တကယ်ရှာတွေ့သွားတော့ညာသားဝမ်းသာမြေကြီးကြားမိရဲ့အထိကိုအဲ့လူကြီးတိမမဟုတ်ပါဘူးအပြင်မှာမိုးတွေအရန်သေးထန်စွာရွာနေရဲ့လျက်စီနဲ့မိုးချင်းတန်တွေဆွေညာစွာထွက်ပေါ်နေတဲ့အတွက်ညာသားကြောက်ရွံ့နေမိရဲ့နိုင်မြတ်တာဆိုင်ရင်ကြီးမှာလက်ရှိသူမတစ်ယောက်တည်းမဟုတ်ပါလားအဲ့ဒီချိန်အိရှီယာကာရက်တန်ကြားလိုက်ရတာကြောင့်သူမအပြေးတစ်ပိုင်းပြေးကြည့်မြော့နှိုင်းကိုသူ့တငယ်ချင်းတွေပြန်လာပို့ရာကိုတွေ့လိုက်ရတယ်နှိုင်းငါတို့သွားပြီနော်တက်တာနှိုင်းရိုင်းနေနေနဲ့အိမ်ထဲဝင်လာတော့နိုင်ရဲ့ခနာကိုကြီးကိုညာသားတွဲလိုက်ပြီးကိုကြီးရဲ့ဘာလို့အဲ့လောက်တောက်လိုက်ရလဲလို့မင်းမတူလဲရှာလေးအာလေးနဲ့မေးလာတဲ့သူ့အတန်ကြီးကပြတ်တောက်တောက်ပဲကိုကြီးဖြစ်ဖြစ်လက်ကလေးတွေကိုသူ့လှမ်းလိုက်တော့ခြေတော်ချော်ကြမလို့ဖြစ်သွားတော့ညာသားသူ့ကိုတေးချတွဲကအခန်းထဲတွဲခဲ့လိုက်တယ်အခန်းထဲရောက်တော့သူ့ကိုအိရာပေါ်တေးချလှည့်ပေးလိုက်စင်ချစ်တယ်မူရရဲ့တင်းကျက်စွာပွေးဖက်ရင်ပြောလာတဲ့သူ့ရဲ့စကားတွေကြောင့်ညာသားသူ့လက်ကလွတ်နိုင်ဖို့ရုံးမိမိလေးရုံးမထွက်နိုင်ခဲ့ကြည်နောက်ဆုံးတော့တကြံမုံနဲ့အတူသူမဘဝလေးရေတိမ်နေခဲ့တာကိုဘသူသိမြင်နေနိုင်အရာကနိုးလာတော့သူ့ဘေးကိုဝေးကြည့်ပြီးတော့သူ့ပွတ်ဖက်ထားမိတာကမိန်းကလေးတူရဲ့ခန္ဓာကိုယ်ပင်ဟင်ညနာကိုတေချာကြည့်ပြီးတော့သူ့စပင်မွေးတွေထောင်ထားလာတဲ့အထိအော်တုံလုံးခဲ့ရတယ်ညသားတွေသူ့ကြဲလောင်စွာအွန်လိုင်းပြီးတော့ညသားနဲ့ငါထထိုင်လိုက်ပြီးစောင်းကိုရင်မက်ထိရောက်အောင်ကြစ်ကြစ်ပေါင်းထွေးဆုပ်ထားပြီးကိုကြီးနိုးနေပြီလားမင်းဘလို့လို့ဒီခန်းနဲ့ရောက်နေရလဲသူ့မျက်ဝန်းတွေထဲမှာဒေါသအခိုးငွေတွေပြည့်ရှံလျက်သူ့မျက်ဝန်းတွေကိုညာသားကောင်းကောင်းပြီးရှင်မဆိုင်ရဲစွာခေါင်းငုတ်လိုက်ပြီးရှိုက်ငုတ်လေတော့တယ်မင်းကငိုခိုင်းနေအောင်မဟုတ်ဘူးမင်းအွယ်စားတွေဝယ်ပြီးအပြင်ထွက်ခဲ့မင်းကိုအပြင်ရောက်မှစကားပြောမယ်ပလီမယ်တော့မကြမ်းနဲ့ငါဆွေရဲ့ကောင်ကတီးခံမှာမဟုတ်ဘူးအခန်းတကားကိုစောင့်ပစ်ကအပေါ်ပိုင်းဗလာနဲ့အပြင်ထွက်သွားသူကနှိုင်းမယ်ညာသားဂရင်အောက်ပုံကျနေတဲ့အဝတ်တွေကိုကောက်ဝက်ကအပြင်ထွက်လာတော့စူဇမ်းမအောင်မင်းငါအခန်းထဲဘလို့ရောက်နေရလဲအဲ့ဒါလေကိုကြီးမူးနေလို့ညာသားလိုက်တွဲပို့တာအဲ့ဒါအ
ဲ့ဒါနဲ့ငါမေးကိုမဖွဲမရလို့တယ်ဆိုချင်နေပေါ့ရှင်ညာသားမျက်ဝန်းအဝိုင်းလေးနဲ့သူ့ကိုကြောင်ကြည့်မိရောဒီအကွက်တွေမျိုးငါ့ကိုအကွက်လာမရွှေနဲ့ဒါမျိုးကရုပ်ရှင်ထဲမှာပဲရှိရဲ့ငါ့ကိုအယူကွက်လာနေမနေနဲ့အထူးသဖြင့်မင်းတို့မိမပြောတဲ့စကားပူယုံဖို့ခတ်တယ်ငါလိုလူမှန်းမသိအောင်မူးနေသူကမင်းကိုဘာလုပ်နိုင်မှာမလို့လဲညာသားရင်နဲ့ဝန်းနေမှုတွေလိုက်တက်လာကသူ့မျက်နှာကိုစိစိကြည့်ပြီးဒါပေမဲ့ကိုကြီးနဲ့ညာသားတကယ်ဖြစ်ခဲ့တာညာသားမလေးမအိုကိုကြီးရဲ့တိတ်ဆန်းငါ့ကိုလာပြီးပလီမနေနဲ့ဒီနေ့ဖြစ်တဲ့ကိစ္စငါဖေနဲ့မင်းနဲ့သိရင်တော့နင်းအသေးပဲနော်နင်းရဲ့မာယာညှို့ကွင်းထဲမှာသားကောင်ဖြစ်ခံမဲ့ကောင်းထဲမှာငါမပေါဘူးညာသားတွေမင်းတို့သားမေးဘွားအေးစိစိနေချင်းမင်းရုံမာမှုတွေရတန်းငါရက်စကားဆုံးမှာနှိုင်းလက်ထွက်သွားတယ်လွက်ထွက်သွားတဲ့နှိုင်းကြောပြုံကြည့်ပြီးညာသားတမ်းမြင့်မော်ခွေကြသွားရလေအထီးပင်ပြောရလိုက်တာကိုကြီးရဲ့ညာသားကြည်ကြီးကိုပြောစမ်းညာသားကိုဘယ်သူနဲ့ရရလဲနှိုင်းမြတ်တာဆိုင်တခင်မကြီးဒေါ်ထိတ်ထားပင်ညာသားကိုတမီးလေးတယောက်လိုချစ်တဲ့အတွက်သူမရင်ထဲမချစ်အောင်ခံစားနေရတယ်ညာသားဘာတခေါ်မှမပြောလေပင်ညီသက်စွာငိုနေရကြောင့်ဒေါ်ထိတ်ထားအမလို့အမရဖြစ်ကပြောစမ်းမှာတမီးရဲ့ကြည်ကြီးရင်နေပူလိုက်တာကြည်ကြီးကိုချစ်ရင်လေအမှန်တိုင်းပြောတော့သမီးညာသားခေါင်းကိုသာအတွင်တွင်ရမ်းနေမိရဲ့ကြည်ကြီးပူတူပြောလို့ရမလားပူတူဆိုရဲကလေးမလေးကနှိုင်းမြတ်တာဆိုင်ရဲ့အစီကံတူပဲပူတူပါသေးတာလေကြည်ကြီးကိုအမှန်တိုင်းပြောစမ်းသမီးဟိုလေတေချာတော့မမညာသားကိုင်ကကိုကိုကြီးနဲ့ဖြစ်ဖို့များတယ်ဟင်ဒေါ်ထိတ်ထားမထင်မှန်ထားတဲ့ဖြစ်ပျက်မှုအနေငယ်လျှော့ရသွားပေမဲ့လေညာသားဘေးမှာဒုထောက်ထိုင်ချလိုက်ပြီသမီးတကယ်ပဲသမီးအကိုနဲ့ဖြစ်ခဲ့ရလားညာသားမဖြစ်မိပြီငိုလျက်ပင်မမညာသားကိုမေးလို့မမညာသားဖြစ်မှာမဟုတ်ဘူးကြည်ကြည်အဲအိနီယာမမညာသားနဲ့ကိုကိုကြီးအကြီးအကျယ်ပြဿနာတက်ကြတယ်ပုတုကြည်ကြည်ကိုဖြစ်ချောင်းကုန်စင်ပြောပြစမ်းပြီးတော့ဘယ်နေရလဲတကြံအတက်နေရပါကြည်ကြည်ပုတုစကားတွေကိုအစချေကစေကပတ်ကုံပြောမိရဲ့အိနီယာသူမလည်းဈေးကအပြန်မိုးရွာနေရကြောင့်မုတ်ခုပြီးမှပြန်လာခဲ့ခြင်းပဲအပြင်ရောက်တော့ညာသားနဲ့နှိုင်းစကားများနေအောင်ကိုအမှတ်မထင်ကြားခဲ့ရသမျှကိုစလဲဆုံးပြန်ပြောပြမိရဲ့ပုတုစကားအစုံမှာဒေါ်မြင့်မင်းနဲ့ဒေါ်ထိတ်ထားပါဇက်အဟောင်းသားဖြစ်သွားကဒေါ်ထိတ်ထားညာသားကိုပြောလိုက်တာကသမီးရဲ့အစာကလေးကကြည်ကြီးကိုဘာလို့မပြောရလဲကွယ်ကြည်ကြီးနဲ့သမီးတို့သားမီးကတစိမ့်နေလားအခုလိုဖြစ်သွားအောင်အချိန်လုံးမသိရရင်ဘယ်လိုလုပ်မလဲမဖြစ်ဘူးသမီးနဲ့သားကိုကြည်ကြီးလက်ထပ်ပေးမယ်သားယောက်ျားလေးကိုတောင်းရင်တော့ကိုယူစေရမယ်သမီးကိုကြီးကိုလက်မထပ်ရစေနဲ့ဘာလို့လဲသမီးသမီးကိုကြီးကိုလက်ထပ်လိုက်ရင်သမီးတို့သားမိညာသားငိုရင်းပြောတော့အိုးမစီမဆိုင်နေတွေးမနေနဲ့သမီးကဒီနေ့အစားပြီးနှိုင်းမြတ်တာဆန်ရဲ့ချွေးမဒေါ်ထိတ်ထားတင်ရဲ့တူရီတော်ချွေးမပဲတကယ်ပါအဲ့ကလေးလေးကိုသူမချွေးမဖြစ်တကယ်ပိုင်ဆိုင်ရလိမ့်ပြီသမီးလေးတယောက်လိုချစ်ခဲ့ရသူမို့ချွေးမတယောက်ဆိုပေမဲ့သူမအတွက်တော့သမီးလေးပင်တာမူရကိုပဲလက်ထပ်မှာမိမိညာသားတွေကိုလက်မထပ်နိုင်ဘူးဘာပြောတယ်ဒီလူကမွေပြီးလူအသေးစိတ်မရှိတော့ဘူးလားနှိုင်းတုပြင်ဒေါ်ထိတ်ထားဒေါ်သားတွေစောင့်တက်လာရတယ်နှိုင်းရတော့ဘာကူမှဂရုမစိုက်တဲ့ပုံစံနဲ့ဒီမိမမာယာများနေရတမင်သားကိုလှဲချိုးထမ်းခိုင်းမဲ့ကိစ္စဒါနွားအဖြစ်မခံနိုင်ဘူးမမေဘာပြောတယ်ကိဟာဟာမမေနှိုင်းပူထူသွားတဲ့ပါပြင်ကိုရောင်ရမ်းခိုင်ကမိခင်ကိုပြန်ကြည့်ပြီးတော့နင်ငါ့ကိုအမေလို့မခေါ်နဲ့နင်လိုသားမျိုးငါမွေးရတာဝိုင်းရင်ဆက်တယ်ညာသားတွေဆိုတာငါတို့မျက်စိအောင်မှာကြည်ပြင်းလာခဲ့တဲ့ကလေး။နင်ကညာသားလေးရဲ့ဘဝကိုလည်းဖျက်ဆီးရဲ့။ညာသားလေးကိုလည်းရစရာမရှိအောင်ပြောတယ်။နင်တို့ကောင်ငါတားမတော်နိုင်ဘူး။နင်ညာသားကိုလက်ထပ်မယ်ဆိုရင်တော့တမျိုးပေါ့။ညာသားကိုနင်လက်မထပ်ရင်တော့နင်နဲ့ကတေကန်းပြက်ပဲ။ဟာမမေ။နှိုင်းဆိုးပါပေါ်မှာကြည်ပြင်းလက်ပြထိုင်ချလိုက်မိရဲ့အထီးပင်။အခုဘာလို့ရတော့မလဲ။မမေကိုသူတကယ်ဆုံးရှုံးခံရမှာလား။မဖြစ်နိုင်။ဒီကဘာမင်းကတူတေတော်သူ့ရဲ့ဆွေမျိုးကမမေပင်။မမေကိုဆုံးရှုံးခံဖို့ဆိုတာလူနီးနဲ့မှမဖြစ်နိုင်ပြီစိတ်ရှုံ့မိအတက်ဟိုမိမကိုစိတ်နာမိတိမှအမှန်ပဲညာသားနဲ့နှိုင်းလက်ထက်ဖြစ်ခဲ့ကြလိမ့်ပြီနှိုင်းရင်ထဲမှာတော့သူမကိုချစ်ခင်စုံမတ်တာကြောင့်မဟုတ်ပေမဲ့မိခင်ကိုမလွန်ဆိုင်နိုင်တာကြောင့်ဆိုရင်ပုံမှန်ပါမယ်သူရဲ့မင်္ဂလာပွဲလေးကိုအကျဉ်းချုပ်လို့သာပြုလုပ်ခဲ့လိုက်ရတယ်ဒေါ်ထေတာကတော့သူမချစ်တဲ့သမီးနဲ့သားကိုနေရာချထားပေးနိုင်မှုကြောင့်အတိုင်းမသိပျော်ရွှင်နေရယ်တစ်ဖက်ကမူယာမိဘတွေနဲ့ညနာပြက်စရာဖြစ်ခဲ့ပေမဲ့ကိုချင်ရတဲ့သမီးလေးကိုချင်းမတော်ခင်နေပင်ဖြစ်တည်လာတဲ့အရာရာကိုကျေနပ်ခဲ့ပါပြီ။ညာရဲ့တိတ်ဆိတ်မှုကနှိုင်းရင်နေရတောကအပူတွေကိုလည်းငြင်းချမ်းမှုမပေးနိုင်ချေ။ကရင်မော်ခြေစင်းထိုင်ရင်လေဘူးတစ်ချက်ကိုမုတ်ထုတ်လိုက်စေ။ကိုကြီး။နားထဲမှာကြားလိုက်တဲ့ကိုမုံလာပါတဲ့အမျိုးသမီးတယောက်ရဲ့အတန်းကြောင့်နှိုင်းမြဝန်းနေသူမထန်ရောက်သွားကမင်းသိပ်ပျော်နေလား။ရှင်။ခတ်ထန်လာတဲ့သူ့အတန်းကြောင့်
ญาติเจ้าเลี้ยงเต็งจงตัวใหญ่ตุ้มญาติท่านจะเล่นเชียงชาวนาเก็บไปไม่ไปที่อ่ะคลีบอย่าประตูเลยกูยี่ตุ้มเมื่อก่อนเจ้าญาติยังว่าไอ้มาไม่ได้เปลี่ยนชาวนาใหญ่เลยเช่นแบบที่อ่ะเด็กเสียหน้าเจนเนี่ยอะไรเมื่อก่อนไอ้พี่อ่ะกูยี่กูเลยไม่สนอยู่ตัวเจ้ามาไม่มาตาไปอ่ะก่อนในชาวมันไม่ได้ไปงาอุทูชาเราไม่ไปรู้ไม่มาเลยส่วนงาตีเลยตุ้มสกังเจ้าตุ้มยังเอาหน้าเจนเนี่ยจีบี เขาจ้าแต่แม่ไม่มาเจ้าเอกกูเจนติดเขาปลายสวกันยาหรอลงมีเทนเองลุงเนี่ยเทนอ๋อไม่อยากไปลูกเชนรู้เลยทว่าตาเลี้ยตู้เป้าใหญ่ผู้เลี้ยงได้เป็นแม่ตู้มาเลี้ยงดีเรามาเช็ดแต่ตัวยาเลยเจ้าเงาตู้มาเลิกกูตู้สู้กันเลยเชนเจ้าไหมไม่เงาใช่เชนเนี่ยปุ๊บตู้มาขนาดกูเลยตู้ยัดตรงเลี้ยมูเจ้าไอ้ยาปู่เขาตัวยาเลยทีนี้อาซาบีเงาไม่อยากเลี้ยงเจ้าไม่อยากไม่เลิกเคเรื่องเลี้ยงจ้ะไม่ขนาดกูเลยเงาเปลี่
အလိုရမတ်တစ်ခုအောင်မှာမျက်ရည်တွေသာအဖော်ပြလျက်အညာသူမရဲ့ငိုရှိုက်တန်တွေကိုမိုးနှံမင်းကြီးကြားလိုက်တဲ့ထင်းနေအညိုကြီးစွာရွာချလာတဲ့မိုးဆက်တရကုံဆုံးကျင်ရခဲ့တဲ့နေရတနေရလိုပင်ညာသားနဲ့သူအင်းအောင်တက်လေးသုံးလားပြေးခဲ့ပေမဲ့ညာသားနဲ့သူရဲ့ဆက်ဆံရေးကလုံးဝအဆင်မပြေခဲ့ပြီဟိုအရင်ကပြချက်ကနေတဲ့ညာသားဘိုက်ကလေးကလည်းအခုဆို9လကျော်ခဲ့ပြီမိမိထိတ်ထားရဲ့ကြွေးဆိုင်မှုကိုသူမရရှိခဲ့ပေမဲ့ခင်မုန်းဖြစ်သူရဲ့ဥပျက္ခပြုခြင်းခံရတဲ့ကိုဝင်ဆောင်မိမတယောက်ရဲ့အဖြစ်ကအဘယ်မျှနာကျင်စရာကောင်းလိုက်လေလဲညာသားပြေတော်မလို့လေဘေးနားကိုထိုးရက်လာတဲ့ကားကြောင့်သူမကြည့်မိတော့လွင်မောင်ဖြစ်နေရဲ့ကိုလွင်မောင်လွင်မောင်ညာသားကိုတစ်ချက်ကြည့်ပြီးဘေးကပြန်လာတယ်ညာသားညီဒီလည်းပူလိုက်တာကိုဝင်ကြီးနဲ့လာကိုလိုက်ပို့ပေးမယ်နေပါစေညာသားဒီနားကစီကံပြန်လာတာပါစီကံဆိုရဲစကားကြောင့်လွင်မောင်မျက်ခုံးကိုတွန်းကျုပ်လိုက်ပြီးဘာလဲညာသားကအပြင်စီကံကိုဝင်လာအပ်တာလားနိုင်တို့ပင်ကဘာဖြစ်နေရလဲသူကဆရာဝန်တယောက်ဖြစ်ပြီးကိုဝင်ဆောင်ဇနီးတွေကိုအပြင်စီကံမှာပြစ်ကလက်ဆန်ဒီတိုင်းစီကံအခန်းခဲ့ရလားအမှန်ဆိုအိုကြီးနဲ့တေချာအပ်တဲ့လေညာသားမချိပြုံပြုံရင်ကိုကြီးရအလိုများတော့တိတ်အဆင်မပြေဘူးလေအဲ့ဒါကြောင့်ပါကဲပါစကားရပြောနေရတာအချိန်ကြာတယ်ကောက်ပေါ်တက်ကိုလိုက်ပို့မယ်ဟုတ်ဟုတ်လေကဲပါလာပါဟိုရီဒီရေလုံမနေနဲ့မင်းနဲ့ကိုကပြောရမယ့်သူကြီးလားညာသားအထွေထွေလုံမနေနဲ့နေပူတယ်ကောက်ပေါ်တက်ဟုတ်ဟုတ်ညာသားကောက်ပေါ်တက်ထိုင်လိုက်တော့လမ်းမထက်အနှံ့ရောင်ကားလေးတစ်စီးပြေးလွှားလျက်နိုင်ပရင်မောက်လိုက်ကကြားကနေမြင်လိုက်ရတဲ့မြင်ကွဲကြောင့်တော်သားငယ်လေးကိုရောက်လာရတယ်။ညာသားအခန်းထဲဝင်လာနဲ့ဂရင်မမထိုင်ကညာသားကိုဆူဆူရဲရဲကြည့်နေတဲ့နှိုင်းကိုတွေ့လိုက်ရတယ်။မင်းအခုဘယ်ရပြန်လာလဲ။နှိုင်းရဲ့ခက်တံလာတဲ့အတန်ကိုသူမရှေးဦးစွာကြားလိုက်ရတယ်။ဟိုဟိုညာသားစိတ်ကပြန်လာတာ။အဲ့တော့ကိုလွင်မောင်နဲ့တွေ့လို့ညာသားကိုကိုလွင်မောင်ပြန်လိုက်ပို့ပေးရပါ။သူမစကားကြောင့်နှိုင်းနှကန်းကိုမင်းလိုက်ပြီးမင်းလင်လိုက်ပို့တော့မင်းကအမုန်းတင်ပြီးပါဇက်ရတဲ့ခံပြောနေရလား။သူစကားကြောင့်ညာသားပါဆက်အဟောင်းသားနဲ့အော်အော်သွားကကိုကြီးဘလို့ပြောလိုက်တာလဲညာသားနဲ့ကိုလင်မောင်ရိုးရိုးတက်တာတော်စမ်းမှာဘာရိုးသားရလဲမင်းတို့နှစ်ယောက်အရင်ကတည်းကတပူပူတွေ့တွေ့လှုပ်နေတာငါမသိဘူးထင်နေလားညာသားသွေးငါ့ကိုအမှန်တိုင်းပြောမင်းပိုက်ထရကလေးကအဲ့ဒီကောင်နဲ့ရတာမဟုတ်လားကိုကြီးညာသားရဲ့ကုန်တဲ့ခါကိုထိပါစော်ကားလာတဲ့သူစကားတွေကြောင့်ညာသားနှကန်းတွေတဆက်ဆက်တော်ရင်ကသူ့ကိုဒေါသဖြစ်မိရဲ့ညာသားတိတ်ခါကိုမစော်ကားနဲ့ကိုနှိုင်းတို့ပြင်ညာသားသွေးဆိုရင်မိမကုန်တိတ်ခါမဲလုံးနေရမိမမဟုတ်ဘူးညာသားတွေဆိုရမိမတယောက်ရဲ့ဘဝမှာနိုင်တူပရင်ဆိုရယောက်ျားတယောက်နဲ့ပဲပတ်သက်ဖူးတယ်။ဘာပြောရဲမိမယုတ်အခုထိအောက်တန်းစားစကားကြီးပြောတော့အာညာသားပါပြင်လေးကိုအရှိန်ပြင်းစွာရိုက်ချက်တဲ့အတူညာသားခဏကိုလေးကြံ့မြင့်မော်ပြောချသွားရတယ်။ငါသမီးကိုဘာလုပ်တာလဲ။ဟာမမေအခန်းဝါးကနေပြေးဝင်လာတဲ့ဒေါ်ထေတာတယောက်အနာမှာမရောက်နိုင်လေးပဲပြစ်လဲချသွားရတယ်။နိုင်မိခင်အနာပြေးလာကပွေထူလိုက်တော့ဒေါ်ထိတ်သားခန္ဓာကိုယ်မှာပျော်ခွေလျက်ပင်နိုင်မိခင်ဖြစ်သူကိုပွေးချီကနှီးစရာဆေးရုံကိုပြေးခဲ့တယ်။ကန်တရားကနိုင်တို့ပြင်ဆိုရဲလူတယောက်ကိုညနေသားမပေးခဲ့ပါသေး။နှလုံးရောဂါရှိရဲမိခင်ကြီးမှာနှလုံးလျှော့ဖြစ်ကအသက်မဲခဲ့ရလိမ့်ပြီ။အခုတော့သူ့ဘဝကကြောက်ကဘာကိုကြားလို့စင်တစ်ပင်တပင်လိုမျိုး။ဒေါ်ထိတ်သားကွယ်လွန်ပြီးဆက်ရက်လာမှာနိုင်ရှိနေကောကမြသားကိုခွာရှင်ခဲ့တယ်။မင်းဒီစားချုံမှာလက်မှတ်ထိုးလိုက်။နိုင်မြသားအရှိကိုချလာပြီးရဲ့ခွာရှင်စားချုံကိုမြသားကြည့်ပြီးဘေးနားဘောပင်ကိုကောက်ကန်ကလက်မှတ်ထိုးပေးလိုက်တယ်။အခုချိန်မှာမင်းမလဲမရှိတော့ဘူးဆိုတော့မင်းနဲ့ငါပတ်သက်စရာမလိုတော့ဘူး။ပိုက်ဆိုင်မှုတွေကိုမင်းရားသိမ်းရလိုက်တာခိုးဝေပေးမယ်။ညာသားနှကန်းကိုမင်းလိုက်ပြီးမလိုပါဘူးကိုကြီး။ကိုကြီးနားကနေညာသားကိုလွမြောက်ခွင့်ပေးရနေတယ်။ညာသားကျေနပ်ပါပြီ။စကားဆုံးမှာညာသားအားလုံးကိုကြောခိုင်းခဲ့လိမ့်ပြီ။ဒူရဲတော်မိခင်ကြီးထွန်မြင့်မီရဲ့လက်ကိုတင်းတင်းဆုပ်ကနိုင်မြတ်တာဆိုင်ကို
သူမကြောခိုင်းထွက်ခွာခဲ့တော့တယ်။ရွှေသက်တွေဝေလို့ရွှေဟောင်းကျေးစာနေလာရဲ့အတာတကူတကြံပွဲကိုရောက်ခဲ့ပြန်ပါပြီ။ရထူပြော်ပါစော်ကစားနေကြတဲ့လူငယ်လူရဲ့အလုံးကိုညာသားငင်မောကြည့်ရင်ပါပြင့်မော်မျက်ရည်လေးတွေကြဆင်းလာရပြန်ပါပြီ။ညာသားအတိတ်တွေကိုမေးထားကတကြံပွဲကိုဥပျက်ခါပြုခဲ့တယ်မှာ၅နှစ်ရှိခဲ့ပြီ။ညာသားဘွားတွေကိုဒုတိယမိသားစုဖြစ်ဝင်ရောက်လာတဲ့ချီရတဲ့သမီးလေးအတာတကူလက်ကိုမြင်မြင်ဆွေးရင်လောကဒဏ်ကိုရန်ဆိုင်ခဲ့တာကလည်း၄နှစ်ကျော်ခဲ့လေပြီ။သူရောအခုဆိုညာသားသူ့ဆိုရဲ့လူတယောက်ကိုမတွေးချင်ပေမဲ့တွေးမိပြန်ပါတယ်။တချို့အတိတ်တွေကပြန်အမှန်ရစရာမကောင်းတဲ့အတိတ်တွေမဟုတ်ပါလား။ဆရာမဆရာမအေရှားကလေးငယ်တွေရဲ့အတန်းကြောင့်ညာသားအပြန်ထွက်လာခဲ့လိုက်တယ်။ဘွားဆိုသမီးတို့ပါလားလာလေးအိမ်နဲ့။ဘွားဆိုဆိုရဲ့ကလေးမလေးကလက်ထဲမှာကင်ထားတဲ့မလုံးရီပေါ်ပကံလေးကိုသူမကိုလှမ်းပေးရင်ဝါဆိုတို့အိမ်ထဲမဝင်တော့ဆရာမဝါဆိုတို့ရေကစားချင်သေးလို့ကြီးမရဆရာမအိမ်ကိုမလုံးရီပေါ်ပို့ခိုင်းလိုက်လို့လာဖို့ရာဆရာမဩအေးအေးဆရာမအတာတကူကိုတောင်းဦးနဲ့ထည့်ပေးပါလားရေကစားရအောင်ဝါဆိုဘေးမှာရက်နေရဲ့မိုးရံစကားကြောင့်ညာသားရေရေလေးပြုံးရင်အတားငယ်သေးလို့သားရဲ့ရေစော့ရင်အတားဖျားတတ်တယ်လေအဲ့ဒါကြောင့်အတာကိုဆရာမမထည့်တော့ဘူးနော်ဟုတ်ကဲ့ဆရာမအဲ့ဆိုတားလို့သွားတော့မယ်နော်ကလေးတွေထွက်သွားမှညာသားအိမ်ထဲဝင်လာခဲ့လိုက်တယ်။မေမေအတာရေကစားခြင်းနဲ့ဟင်။သပင်ကုန်းထောက်ကလေးနဲ့ဝဝကက်ကက်ချစ်စရာကောင်းနေသူလေးကအတာဆိုတဲ့အယုံမလေးပဲ။မိခင်ကိုမျှော်လင့်တဲ့ခြင်းနဲ့တကြံရေကစားလို့ကြောင့်ပူဇာနေတဲ့သမီးလေးကြောင့်ညာသားဘာပြန်ပြောရမှမသိဖြစ်မိသွားတယ်။အတတ်နိုင်ဆုံးသမီးရဲ့လူရင်းမှန်သမျှကိုသူမဖြေပေးခဲ့ပေမဲ့တကြံဆိုတဲ့အိမ်နဲ့တည်းကသူမနဲ့အလွန်စိမ့်သက်နေရကြောင့်သမီးကိုတားမြစ်လိုက်ရင်သမီးစိတ်ထဲမှာအဖူထစ်လေးများဖြစ်သွားလိမ့်မလားဆိုရင်မိပြန်တယ်။သမီးရဲ့ညာသားသမီးလေးကိုပွတ်ဖက်ကနန်းလိုက်မိရဲ့အထိပ်ပင်တကြံကိုသူမစိတ်နာတယ်လို့နိုင်တူပြင်းဆိုရဲလူတယောက်ကိုလည်းသူမစိတ်နာနေသေးပင်။သမီးရေကစားချင်ရင်မေမေလိုက်ပို့ပေးမယ်နော်။တကယ်တော့မေမေတကယ်ပါသမီးရဲ့ညာသားဘွားမှာသမီးပျော်ရွှင်မှုသာအထိတ်ကမဟုတ်သမီးလိုရင်ကိုသာအရာရာဖြည့်ဆည်းပေးဖို့အဆင်သင့်မယ်။သူမသမီးလက်သေးသေးလေးကိုဆွဲကရွာထဲကိုထွက်ခဲ့လိုက်တယ်။လန်တရှောင်းတင်းပြက်နေတဲ့ဗထောက်ပန်းရနှက်နေနဲ့တကြံမန်နဲ့တရာသူမရဲ့အတေကဒရန်ဟောင်းတွေကိုပြင်မြင်အောင်မိနေသလိုပဲအင်းမရေးဆီယာမာလီနဲ့အတာလေးလာရတော့ရွာလေမန်တဲ့အရောက်မှာအထွေရဲ့အော်တန်နဲ့တူအင်းမသူမတို့သားမိနာပြေးလာလိုက်ပြီအထဲဝင်ဆီယာမာလီအတာလေးရေကစားမလားဟုတ်ကဲ့မမကြီးစမ်းမအောင်အတာလေးကချစ်စရာကောင်းလိုက်တာဝဝကိကိချစ်စရာဟန်ပန်လေးကြောင့်အတာလေးကိုအတော်များများကချစ်ကြတယ်အင်းမအတာလေးပေါ့ကိုဘယ်ညာနန်းဆိုင်ရင်ဝါဆိုရေဒီမှာအတာလေးကိုလာခေါ်ပြီးကစားပါအောင်ကွယ်ဝါဆိုဆိုရဲ့ကလေးလေးအတာလေးအနာကိုပြေးလာခဲ့ပြီလာအတာမမတို့ကစားကြရအောင်အတာလေးမိရင်ကိုလှဲကြည့်လေတော့ညာသားပြုံးပြပြီးခေါင်းညိပြလေမှခြာကနေလှဲထွက်သွားတော့တယ်အိနေရရွာလေတကြံမတ်တက်မှာသူမတို့သားမိတနေကုန်ခဲ့တယ်စတူဒီတာကျွေးမွေးအခမ်းအနားနေရာမှာညာသားကူညီပေးခဲ့တယ်အတာလေးကတော့ရေကစားရင်ပျော်ရွှင်ရှီမောလျက်ညာရဲ့တိတ်ဆိတ်မှုကိုဖြိုခွင်းလိုက်တာကတကြံရဲ့မွေးရစက်တွေပင်ညာသားအခန်းပတင်းပေါက်ကိုပြေဖို့ရွေပြီးတော့မှသူမမြေဝန်တို့ကမောင်မဲနေရဲ့ကောင်းငင်မြာမိုးရီစက်တီကိုငေမောကြည့်နေလိုက်မိရဲ့အဲ့ဒီမိုးရီကြောင့်အဲ့ဒီတကြံမိုးရီရဲ့ကြားမှာသူမဘဝလူမသိသူမသိကျွေလွင်ခဲ့ရဘူးသလိုတကြံမိုးရီတွေကြောင့်ပဲသူမငိုခဲ့ရဘူးတယ်တစ်တခိုးတွေ့တာမိသူတို့ရဲ့လက်ထဲမှာအကြွေဝံတစ်ပွင့်အဖြစ်မြေခါခဲ့ရဘူးသလိုရက်ဆက်စွာနှစ်ထုပ်ချင်းကိုခံခဲ့ရတာကညာသားတွေဆိုရဲ့မိမတယောက်အတွက်တရားပါတရားတွေပဲနှစ်တည်းကြာခဲ့ပေမဲ့ညာသားရင်တွေကတရားဟောင်းတွေကမေးဖြောက်ဖို့အတော်ခက်ခဲခဲ့တယ်။ညာသားဘဝမှာနာကျင်စရာအတိတ်တွေအလုံးကိုမေးထားခဲ့တာကကြာညောင်းခဲ့ပြီးမဟုတ်ပါလား။နိုင်တူပြင်တယောက်အတိတ်ကအဖြစ်ပြက်ဆိုးတွေကိုမေးပြောင်းနိုင်ဖို့ကြိုးစားရင်းနိုင်မြတ်တာဆိုင်ကိုကြောခိုင်းကခြေဦးတရားခြေဆန်းခဲ့တယ်။အခုလဲအေးချမ်းလာတဲ့ပြည်ဦးနေမျိုးလေးရဲ့ရွာတရားကိုတာဝန်အရပြောင်းရွှေ့ခဲ့ရပြန်ပါတယ်။အတိတ်တွေကညာသားတွေဆိုရဲမိမကိုမေးပြောင်းနိုင်ဖို့ကြိုးစားခြင်းခဲ့သလိုချစ်ခဲ့ဘူးသူမူရကိုလည်းမီးပြောင်းချင်းခဲ့တာကြောင့်နိုင်မြတ်တာဆိုင်ကိုစံစားမိသားစုနဲ့အကာသူကတော့အပြစ်မှသာဖြစ်တယ်လို့နေခဲ့ခြင်းပဲဒေါက်တာဒေလီကဒေါက်တာလို့တတိသားတယောက်တက်တော့နေလို့အဆင်ပြေပါမလားမသိဘူးရွာကန်ဦးဖိုးရဲ့စကားကြောင့်နိုင်အိမ်ပေါ်တက်လာခဲ့ပြီအဆင်ပြေပါရဲ့ဗျာကျွန်တော်တို့နေစရာကြောခင်းစရာနေရတနေရာရတာနေပဲကျင့်နေပါပြီဟုတ်ကဲ့ဒေါက်တာလိုအပ်တာရှိရင်ကျွန်တော်တို့ပြောလို့ရပါတယ်ဟုတ်ကဲ့ဒေါက်တာစားဖို့တောက်ဖို့ကတော့ရွာရဲအေးပုံတို့ဘဲကစီစဉ်ပေးပါလိမ့်မယ်ခုတော့ဒေါက်တာအေးစေးအနားယူလိုက်ပါအောင်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဥဖိုးကြီးထွက်သွားပြီးမကြခင်သူရချိုးကအနားယူလိုက်မိရဲ့နေရာတီကျောင်းတွေပေးပြီးကျောင်းပြန်ဖွင့်တဲ့နေ့အဲ့ဒီနေ့မှာအများသားကျောင်းဝတ်စုံလေးစင်းမြန်းကကျောင်းကိုရောက်လာခဲ့တယ်
ဒီနေ့ကကျောင်းကျမ်းမာရေးပညာပေးပွဲလေးပါလုပ်ဖို့ရှိနေလေတော့ညာသားတို့ဆရာမတွေအနေနဲ့ဝရီးယားရှိရပေးမယ်။ဟောပြောမယ့်ဆရာဝန်ကလည်းမနေ့ကမှအသက်ရောက်လာတဲ့ကျေးလက်ကျမ်းမာရေးမှုဆိုတော့အဆအဆအရာရာအဆင်ပြေအောင်ဒီမတို့ဘက်ကကြိုတင်ပြင်ဆင်ပေးရပြန်ပါတယ်။ဆရာမညာသားရုံးခန်းထဲမှာဒေါက်တာလေးရှိရဲ့တောက်ခေါ်လိုက်ပါအောင်အားလုံးအဆင်သင့်ဖြစ်နေပြီ။ဟုတ်ကဲ့ကျောင်းကြီး။ညာသားကျောင်းကြီးနဲ့စကားပြောပြီးရုံးခန်းထဲဝင်ခဲ့လေတော့ဟင်ကိုကြီးနှစ်ပေါင်းများစွာကြာတဲ့ပြင်ဘာတစ်ခုမှပြောင်းလဲခြင်းမရှိလေတဲ့နိုင်တို့ဘီယံကိုသူမတွေ့လိုက်ရတာကြောင့်အောမင်သက်သွားရတယ်။ခဏမြငင်းမောကြည့်ရသူမသူ့အနောက်ကိုရှောက်လာခဲ့ပြီ။ဒေါက်တာတိုးတိတ်တဲ့ခေါ်တန်တစ်ခုကြောင့်နိုင်မောကြည့်မိလေတော့ညာသားတွေဖြစ်နေရဲ့။နိုင်အောင်ဟန်နဲ့မင်းညာသားတွေမဟုတ်လား။နိုင်သူ့ရှိမှမြင်လိုက်ရတဲ့ကျောင်းဝင်းစုံအဖြူစိမ့်လေးနဲ့ကျက်တည်ရှိလာတဲ့အမျိုးသမီးရဲ့လက်ကိုသူ့ဖြတ်ခနဲလှမ်းဆွဲလိုက်မိရဲ့။ရုံးခန်းထဲမှာညာသားနဲ့သူနှစ်ယောက်တည်းရှိတဲ့အတွက်ညာသားထူဖို့ကဘာလို့လို့လုပ်ရမှန်းမသိအောင်ခြေပြားနဲ့ပြားတွေကအေးဆက်နေရတယ်။မဟုတ်ဘူးဒေါက်တာလူမားနေရာနေမှာပါ။ကျွန်မညာသားမဟုတ်ဘူး။သူ့ရှိမှအကြောက်ခံညင်းပြီးသူ့လက်ထက်ကသူမလက်ကလေးလှုပ်ဖို့ယုံနေတဲ့ကောင်မလေးက၅နှစ်လုံးလုံးသူ့လိုက်ရှာနေမိရဲ့ညာသားတွေမှန်းသူသိနေပြီသားပါ။မင်းကိုဘာလို့ညာနေရလဲ။မင်းသိလား။ကိုမင်းကို၅နှစ်လုံးလုံးလိုက်ရှာနေခဲ့တာ။ရွေဝဲတဲ့သူ့မျက်ဝန်းနေမှာဆွေးမြေ့မှုတွေအပြည့်ပဲ။မယောဆွေအောင်တွေပြန်တွေးကြတာပေါ့သူရဲ့ခနဲ့တဲ့အတန်းကြမှာညာသားအတွေးလွန်သွားမှန်းသိလိုက်ရတယ်ညာသားအတွေးထဲမှာတော့ "तू ကညာသားကိုလိုက်ရှာနေရဲ့"လို့ပြောရပေါ့"ဩယူလေယူပါညာသားတို့ရဲ့"လို့သာတီတူညီလိုက်မိတဲ့အထိပင် "तू ဖန်ဆုပ်ထားတဲ့ညာသားလက်ကိုလွတ်ပေးလိုက်ပြီးမတွေးချင်မမြင်ချင်တဲ့မင်းကိုပြန်တွေးရတော့ငါဝမ်းမတနိုင်တာကတော့အစမ်းမဟုတ်ဘူးထင်တယ်ညာသားသူ့မျက်နှာကိုစူးစူးဆိုက်ဆိုက်ကြည့်ပြီးဒေါက်တာအနေနဲ့ညာသားကိုပုတ်ကိုရရပုတ်ခတ်ပြောဆိုနေမယ်စားလူကြီးလူကောင်ပြပြီးစကားပြောတတ်ဖို့တော့လိုမယ်ထင်တယ်။သူမရဲ့တင်းကျိန်စွာဆူလာတဲ့စကားလုံးတွေကြောင့်နှိုင်းနှက်ခမ်းကိုမဲလိုက်ပြီးမင်းတော်ငါမတွေ့ရငါးနှစ်တည်းမှာအတော်စကားပြောတတ်လာပါပဲ။ဒါရီအလုံးကရှင်းသင်မိခဲ့တာပါဒေါက်တာနိုင်တို့ပြင်။စကားအဆုံးမှာသူမသူ့ကိုကြောက်ခိုင်းထွက်ခဲ့တယ်။နှစ်တည်းကြာခဲ့လေသူ့ရဲ့စကားလုံးတို့ချို့ကသူမအပေါ်အလွန်စိတ်သက်နေစေပြီ။အမှန်မရှိတဲ့သူမကလည်းသူ့ကိုမျှော်လင့်နေမိတဲ့အတွက်ကိုကုတ်ကိုသာမွန်ပြေးလိုက်ခြင်းမိရဲ့အထီးပဲ။ညာသားသမီးလက်သေးသေးလေးကိုဆွဲကရောင်ဦးကျောင်းဘက်ဆွန်ချိုင်ပို့ထွက်ခဲ့တယ်။ဘုံကျောင်းရောက်လျော့သမီးကိုကျောင်းအောင်မှထားခဲ့ကသူမကျောင်းပေါ်တက်လာခဲ့ပြီးဖျားဝေပြုတ်ဆွန်ချိုင်လှည့်နေလိုက်တယ်။နိုင်ဒီနေ့မှဘုံကျောင်းဘက်ထွက်လာခဲ့လိုက်တယ်။လက်ထဲမှာကျောင်းအတွက်အလှူပွဲပစ္စည်းတွေယူခဲ့တယ်။သူကျောင်းဝင်းထဲကိုဝင်လာစဉ်ကျောင်းအောင်မှတခိခိရီမောနီရဲ့ချစ်စပွဲကလေးလေးကိုတွေ့လိုက်ရတယ်။ကလေးမလေးကိုတွေ့လိုက်ရစဉ်သူ့ရင်ထဲကြည်နူးမိသလိုလိုပဲ။ဒါကြောင့်ကလေးလေးအနာဒူးထောက်ထိုင်ချလိုက်ပြီ။သမီးနာမည်ဘယ်လိုခေါ်လဲ။ဖုန်ကြီးကျောင်းအောင်မှာစော်ကစားနေတဲ့ဝဝကိကိပါဖောင်ဝောင်လေးနဲ့ချစ်စရာကောင်းလာတဲ့ကလေးလေးကိုကြည့်ပြီးနိုင်မေးလိုက်ချင်းပဲကလေးလေးကတွက်လက်စားပင်အတာတကူပါရှင့်ဟိုးချစ်စရာကောင်းလိုက်တဲ့ကလေးလေးပဲတတိလိမ္မာလာတဲ့ကလေးလေးကိုနိုင်ပါလီနစ်ဝင်သွားတဲ့အထိနန်းရှိုင်းလိုက်မိရဲ့သမီးအတွက်မဟုတ်ယူလိုက်နော်သမီးကိုဦးအားချစ်လို့မုံကြီးရလက်ထဲကင်ထားတဲ့ချောကလက်ထုပ်လေးကိုအတာလေးကိုလှမ်းပေးနေစဉ်အတာသူများပေးရမယူရဘူးလို့မိမိပြောထားရည်လေအတန်လာရကြည့်လိုက်တော့ညာသားတွေဖြစ်နေရဲ့ညာသားအတလက်တေးတေးလေးကိုဆုပ်ကိုင်းလိုက်ပြီးဒီမှာဒေါက်တာနှိုင်းတို့ပြင်အတတကူဆိုရဲကျမသမီးနဲ့ရှင်လာမပတ်သက်ပါနဲ့ရှင်လာပြီးအရောဝင်တာဒီတစ်ခါနောက်ဆုံးဖြစ်ပါစေလာအတာသွားမယ်စကားအဆုံးမှာလှည့်ထွက်သွားတဲ့ညာသားကိုကြည့်ပြီးနိုင်ဒေါက်တာဖြစ်မိဒီမှာအမှန်ဘာလဲဟာဒီမိမကိုကကလေးကိုချစ်လို့မုံကြွရအောင်အလကားအကဲဆက်နေရဲ့နိုင်မကြည့်မနဲ့ရေရွတ်လိုက်မိရဲ့အထီးပင်နေဆိုင်စွာအိပ်ပျော်နေတဲ့သမီးလေးရဲ့ဆန်တွေကိုတတ်တင်ပြီးညာသားတယောက်စိတ်တည်အလိုလိုခြောက်ခြားနေမိရဲ့နိုင်တို့ပြင်ဒီအရက်ကိုရောက်လာတာကညာသားအတွက်တော့ကောင်းနေလာခြင်းမဟုတ်နိုင်ချေသမီးကိုတနည်းမဟုတ်တနည်းနဲ့သူ့သမီးမှန်းသိသွားပြီးအတင်းလူယူမှာကိုညာသားကြောက်နေမိရဲ့ဒီလူကိုညာသားမုန်းတာထက်စိတ်နာတယ်ကို့ကိုတွေ့မှာမတူတလို့မတန်တလို့ဆက်ဆံမောင်းထုတ်ခဲ့တဲ့အဲ့ဒီလူညာသားအတိတ်တွေကိုအလွယ်မေးမရသေးပြီးသမီးကိုမြင်တိုင်းညာသားအခက်ခဲတွေကြမှာသမီးကိုမွေးဖွားခဲ့တဲ့အချိန်မျိုးတွေးမိတိုင်းသူမအသေးတွေတဆက်ဆက်နာတယ်။အတိတ်တွေကိုအတိတ်မှာထားခဲ့ဆိုပေမဲ့တစ်ခါတလေပြန်သတိရမိတိုင်းအဲ့ဒီအတိတ်တွေကသူမအတွက်နာကျင်စရာတွေပဲ။မတွေ့ရကြပြီနော်နိုင်။စီကန်းနဲ့ဝင်လာတဲ့သူ့ကိုနှုတ်ဆက်လေးတဲ့အတန်တကူကြောင့်သူကြည့်မိလေတော့ဟင်းနွယ်နီနွယ်နီပြုံးကသူ့ရှေ့မှာဝင်ထိုင်လိုက်ပြီးမတွေ့ရကြပြီနိုင်။ဒါနဲ့နင်းကဘယ်ကနေဘလို့အမှန်တော့ဒီရွာကျောင်းမှာအလဲတန်းပြဖြစ်မနေ့ကမှငါပြောင်းလာရလေ။နေတယောက်နေအောင်ငါသိရဲ့မနေ့တည်းကအလုပ်တွေမအားနဲ့မလာဖြစ်တာ။အစ်ပေါ်မနေ့ကမှရောက်တာဆိုတော့လေ။နွေနေတယောက်နှိုင်းကိုအကဲခတ်တယ်လို့ကြည့်လိုက်ပြီ။
နင်းအိမ်တော်ရဲ့အကြောင်းကြားရတာငါတကယ်စိတ်မကောင်းပါဘူးဟာ။နွေနီလိုက်ထန်ကစကားကြောင့်နိုင်နှက်ခန်းတွေကိုမင်းလိုက်ပြီးဘာမှစိတ်မကောင်းဖြစ်မနေနဲ့။ငါအတွက်တော့ဒီမိမကိုကွာရှင်းခွင့်ရတာကံကောင်းခြင်းပဲ။မဟုတ်ရင်ငါဆွဲကောင်ကနွားလုံးလုံးဖြစ်အောင်မှာ။မဟုတ်သေးပါဘူးနိုင်ရ။မိန်းကလေးတစ်ယောက်ကသူ့ကုံတိတ်ခေါင်မငဲကွက်ပဲလိန်ညာမလားဟာ။နင်းဟာဒီမိမအကြောင်းဘာသိလို့လဲ။အလကားမာယာများလို့နဲ့မိမ။မဟုတ်သေးပါဘူးနိုင်ရ။နွေနီခတ်တူတူလေးသာညီလိုက်မိရဲ့အထိပင်ငငယ်တည်းရတွဲလာတဲ့တငယ်ချင်းတွေဖြစ်တာကြောင့်နှိုင်းကြောင့်သူမကောင်းကောင်းသိရဲ့နှိုင်းဆိုတာသူမနဲ့ထင်တဲ့အရာကိုဘာမှဆိုအလျှော့ပေးတတ်တဲ့သူမျိုးမဟုတ်တယ်လို့ညာသားတွေအပေါ်မှာလေငငယ်ချင်းတွေကအနိုင်ကျင့်ပိုကြနှိစက်တတာကသူ့ရဲ့မွေးရပါအကျင့်ပဲ15နှစ်အရွယ်ကောင်မလေးတယောက်နှင်းစီပန်းကဲအလဲမှာတတိန်တိန်ရှိုင်းကုန်နေရှာတယ်မိုးဆက်မိုးပေါက်တရတဖွဲဖွဲရာချလျက်ကောင်မလေးခန္ဓာကိုယ်မှာအေးလွမ်းတာကြောင့်အတောင်းရီတဆက်ဆက်တုံးကနှကန်းတွေပါပြာနှမ်းတရပင်အဲ့ကလေးလေးကတခြားသူမဟုတ်ချေညသားသွေးပင်အိမ်မှာဘသူမှမရှိတဲ့အချင်းဆိုနိုင်တူပြင်ကညသားသွေးကိုတနည်းမဟုတ်တနည်းနှိမ့်ဆက်တတ်တယ်ဒီကနေ့လေဒေါ်ထေထားနဲ့တော်မြင့်မီအပြင်ထွက်သွားတာကိုအခွင့်ကောင်းယူကညသားကိုတမင်ခေါ်ပြီးအလုံးမရှိအလုံးရှာခိုင်းနေသူစိတ်တိုင်းမကြလေတော့ညသားသွေးဒေါ်သားအတန်ရောစွနေတဲ့နှိုင်းအတန်ကစူအောင်ထွက်လာလေရာညသားသူ့ရှိကိုအပြေးလွှာရောက်လာကဟုတ်ဟုတ်ညသားရှိပါရဲ့ကိုကြီးနေအလောက်ကိုနမောနမဲနဲ့ပြီးစွေလေလောက်ရလားဟိုမှာကြည်စမ်းနေလောက်လိုက်လို့ငါ့စာအုပ်တွေအချိုရီတွေမှောက်ကြကုန်ပြီအဲ့ဒါညသားလောက်တာမဟုတ်ဘူးလေကိုကြီးဇပွဲပေါ်ကစာအုပ်တွေကိုညသားကြည့်ပြီးအကြောက်ကညင်းပြီးတော့နေမလောက်ဘူးပေါ့ဟုတ်လားဒါဆိုငါတမင်လောက်ထားရတဲ့ဘောပေါ့ဟာကိုကြီးသူမကောင်းမို့အေးခွက်ထရအေးတွေကိုလောင်းချလိုက်တယ်ခေါင်းပေါ်ကျလာတဲ့အေးတွေကအေးဆက်လွန်းလာကြသူမသူ့ကိုမောကြည့်ပြီးတော့ချက်နေစင်မိုးရီတွေမြင့်သွားရက်နေဟုတ်ဟုတ်ကိုကြီးသူ့ကိုစကားပြောဖို့ပြင်နေတဲ့ကောင်မလေးကိုသူမျက်တော့အနေနဲ့ကြည့်လိုက်ပြီးငါ့ကိုအာခံမှုစူးစမ်းရင်မင်းအသားနာမယ်ဆိုတာသိလားဟုတ်ကဲ့ကိုကြီးအဲ့ဒါဆိုအခုသွားပြီးရက်နေဟုတ်ကဲ့ကိုကြီးညသားသူ့ရှိရနေပြည့်ထွက်ကမိုးရေတဲ့တကယ်ရက်နေရဲ့နိုင်တူဘီရင်ဆိုတာညသားတွေနာကျင်နေရကိုတွေ့ရရင်အလိုလိုကျင်းနေနေသူတို့ပဲညသားတွေတို့မိသားစုကြောင့်ညသားတွေကိုကဲရင်သူ့ဖေဆုံးရှုံးခဲ့ရတာကြောင့်သူ့မုန်းနေအလုံးကညသားတွေအပေါ်မှာသာစွပြုံကြရောင်းလေမိုးရီထဲမှာရက်နေတဲ့သူမခြေထောက်တွေမခိုင်ကျင်တော့ဘူးလူကအလိုလိုပြိုလဲကျကျနေပြီကိုကြီးကိုရက်ဆက်တယ်လို့မပြောလို့ပေမဲ့ကိုကြီးရဲ့ရက်ဆက်မှုတွေကိုငါးနှစ်အတွင်းသူမအလိုလဲခံစားခဲ့ရတယ်သူမဆယ်နှစ်အရွယ်နိုင်မြတ်တာဆိုင်ရဲ့ကောင်းကိုတော်မီးလောင်တဲ့ညတညကိုပြန်လဲတွေ့မိလေတော့သူမရင်ထဲပူဝံနေလာရတယ်အိမ်ညာသူမရဲ့ဖခင်ဦးအောင်မြတ်ကောင်းမောက်တည်ဆုံးခဲ့တဲ့ညပဲသူမရင်ထဲအဖေမရှိတော့လေဘူးဆိုတဲ့အသည့်နဲ့ကောင်းကိုတော်မှာတယောက်တည်းသွားရောက်ငိုကြွေးနေမိတယ်အမေကဲပါဦးကျောင်းလန့်တကြားငေးတမ်းပါအောင်အဟေးလိုက်မိသူကညသားပဲကားကိုတော်မှာတက်ဆင်ထားတဲ့မီးလိုင်းကဝါယာရှော့ဖြစ်ကမီးထလောင်ခြင်းပဲကားကိုတော်မှာမီးရီလောင်နေရဲ့လုကြပါအောင်အားလုံးရရုပ်တဲတဲဖြစ်လာကဒေါ်မြင့်မေတယောက်အယူမီဝိုင်းဖြစ်ရပြန်ပါတယ်လေဖြစ်သူကလောလောလတ်လတ်မနက်ကပင်ကွယ်လွန်ခဲ့တာကြောင့်အပြေနိုင်ဖြစ်နေတဲ့အချိန်မှာသမီးကမီးတော့တွေချာမှာဦးဖျားကြီးကဲတော်မူပါကဲကြပါသမီးလေးမီးထဲမှာဟာတော်ထိတ်တာရဲ့ခင်မောတော်မြင့်မေအတန်းကြောင့်မိတဲ့တိုးဝင်သွားခဲ့တယ်။တခင်ကြီးမိတဲ့ကိုတိုးဝင်သွားပြီးမကြခင်တခုလုံးတော်ကြီးကငိုရှိုက်နေတဲ့ကလေးငယ်ကိုပြန်ပွေကထွက်လာရလူကြီး။ကလေးငယ်ကိုအန်တီရမဖြစ်အောင်ကာကွယ်နိုင်ခဲ့ပေမဲ့သူ့ခန္ဓာကိုယ်မှာမီးလောင်တရားတွေနဲ့အသွေးတွေထွက်လျက်အကိုတော်ထိတ်တာပြပြတလဲခင်မောဖြစ်သူထံပြေးသွားလေတော့ကလေးကိုမြေပြင်ပေါ်ချပေးလိုက်ပြီးဦးကောင်းဆန်မြေပြင်ပေါ်ပြစ်ကျသွားတော့တယ်။ညသားကတော့မိခင်ယူခွင့်မှာခေါင်းတိုးဝင်ပြီးတသိမ့်သိမ့်ငိုရှိုက်လျက်ဆိုင်ဝန်တစ်ခုလုံးမှာလူအများစုရောက်ရက်ခက်ကပြန်ရခက်လျက်ပင်နိုင်မြတ်တာဆိုင်ကြီးရဲ့ကန့်ဆိုမှုကအဲ့ဒီမီးလောင်မှုကြီးမှာဦးကောင်းဆန်တယောက်တေဆုံးခဲ့တယ်။အဲ့ချင်းအားစားပြီးနိုင်တုပြင်ရှင်ထဲမှာညသားအပေါ်အမုံအညိုအာကာရာကြီးဆိုကညသားကိုနှစ်ပေါင်းများစွာအညိုတကြီးနှိမ့်ဆက်ခဲ့ခြင်းပင်ညသားဒါညသားသမီးလေးလားအတာဦးကောင်းလေးကိုခပ်ပွားလေးဖိပို့ရင်းနွေနီမေးလိုက်လေတော့ညသားမချစ်မရဲလေးပြုံးရင်ဟုတ်ကဲ့မမနွေနီအတားလေးကသူ့ဖီနဲ့တူတာတော့ချစ်စရာလေး။နွေနီပြောပြီးမှစကားမှသွားမှန်းသိလိုက်ရတယ်။ညသားမျက်နှာပြက်လို့လို့နဲ့မချီပြုံးလေးပြုံးရင်းမမနွေနီက6တန်းအေးအတန်းပိုင်မဟုတ်လား။အင်းဟုတ်တယ်ညီမလေး။လိုအပ်တာရှိရင်ညသားကိုပြောတော့ညသားလိုအပ်တာကိုညီပေးမယ်။အေးပါညီမလေးရဲ့။တကယ်ကိုစိတ်ထားကောင်းလို့နဲ့သူမလေးကိုနွေနီဟိုးရင်ကပင်တန်ရောစင်တွေ့မိတာကအမှန်ပဲ။သူမလေးလိုစိတ်သဘောထားကောင်းလို့တူလေးကိုတမင်မုံတီးနေရဲ့နှိုင်းကိုလည်းအံ့ဩမိရဲ့။နှိုင်းရဲ့နေနာညသားတို့တားမိဖြစ်ကိုစာနာတက်ခဲ့မယ်ဆိုရင်
ကိုရီပူချက်နေရပဲကွာညသားတယောက်ချိန်မကမီလက်မကိုင်းမီဖြစ်နေလေသေးပြီသူမအလက်မှာစိတ်ထင်ရလို့တက်တဲ့တမီးရဲ့အကြံအတိုင်းနေပူတဲ့ရေထွက်ဆော့ခြင်းကနေရရှိလာတဲ့အပြားဝေဒနာကိုအတားလေးအလိုလဲခံစားနေရရှာတယ်ညသားပါလို့ကြောင်းမလာရတယ်အိမ်မော်တက်လာပြီးမေးလိုက်တဲ့ရွှေနီအတန်လေးကြောင့်ညသားအားတက်သွားကလာပေါင်းမမနှွေနေရဲ့တမီးလေးအပြားရိအရန်တက်နေရညသားဘာလို့ရမှလဲမသိဘူးမမနှွေနေရဲ့ဟဲမမလဲခလေးအိမ်ထဲမှာမမနှွေနေဟဲဒီလိုနေလို့ရမလားစိတ်ကံပြမှာရမှာပေါ့ညသားလည်းဘာလို့လို့ပါခရမမသိဖြစ်နေတဲ့အချိန်မှာဘာတခုမှဇော်ရကမတက်လို့တော့ပဲတမီးကိုပွေကဆင်းသွားတဲ့နှွေနေအနောက်ကိုသာဒီရောတော့ပါပြေးလိုက်လာခဲ့တယ်။နှိုင်းရေနှိုင်းစိတ်ကံနဲ့ခလေးစီကဒီရောတော့ပါပြေးဝင်လာတဲ့နှွေနေနှွေနေအနောက်မှာတော့သူ့မုံလာပါရဲ့ဆိုရဲ့ညသားတွေဘာဖြစ်လာလဲနှွေနေအတာလေးအရန်ဖြားနေရဲ့ကြည့်ပေးပါအောင်ဟာဟင်ကလေးကိုပွေးကခရင်မော်ပြောင်းတဲ့ကားဆန်းကြည့်လိုက်တော့ခလေးကအယံဖြားနေရနေစရာဆေးကိုအမြတ်သွားမှရမယ်ကားတစ်စီးအမြတ်စီစဉ်ပြီးသွားကြတာပေါ့ညာသားတော့သူတို့ပြောရတဲ့စကားတွေကိုဘာမှမပြောလေပဲတမီးကသာစိုးရင်လုံးနာကြောင့်တသိန်းသိန်းငွေရင်တမီးလက်လေးကိုတူတူရထွေးဆုပ်ထားမိ诶နှိုင်းခနာကိုကြီးရိုင်ထဲမှာတက်ပင်အမတ်တရားတစ်ခုကသူ့အတွက်ခါတက်လို့နေရညာသားကိုကြည့်မီရောတမီးအတွက်ဆေးရေးသွားလို့ထင်တယ်တမီးနှစ်ဖူကဆန်ရွယ်စာလေးကိုတတ်တင်ပေးလျက်စေးပိုက်တွင်ကသမီးခန္ဓာကိုယ်ရဲ့ဖြတ်တန်းစည်းဝင်နေတဲ့သူ့ရဲ့သွေးဆက်တွေကိုကြည့်ပြီးနှိုင်းရင်နဲ့အတော်နာကျင်နေရတယ်။9နှစ်အတွင်းကိုသွေးသားရှိနေရဖို့ပင်အတားတစ်ခုနဲ့အမောင်ဖုံးနေခဲ့တဲ့နှိုင်းအခုတော့သူ့အတားမာနာတွေခဝါချဖို့အကြောင်းဖန်လာနေပြီ။စေးုံရရောက်ချင်းကလေးအတွက်သွေးလိုရဲဆိုတဲ့အခါကလေးရဲ့သွေးမျိုးစားကသူနဲ့တူနေရကိုတန်တော်သိလိုက်ရတယ်။ဒါကြောင့်တေချာလျောင်စစ်ကြည့်ရတော့သူ့ခန္ဓာကိုယ်တစ်ခုလုံးသွေးပြတ်မတက်တုံ့လုံးချောက်ချသွားရတယ်။အတားသူသမီးရဲ့ဖိုင်ဖြစ်ကုန်လေတည်းလို့သူတွေးမရလောက်အောင်မင်းသူလင်းမြန်စွာညာသားအနောက်ကိုရောက်လာကမင်းငါနဲ့လိုက်ခဲ့အိုးဘာလုပ်တာလဲညာသားထိတ်လန့်တကြားအော်တန်လေးအစုံမှာသူဆွဲခေါ်ရနောက်တော့လူရှင်နဲ့တနည်းအောင်ရောက်မှာသူညာသားလက်ကိုလှုပ်ပေးလိုက်ပြီးမင်းငါ့ကိုဘာလို့မပြောခဲ့ရလဲညာသားသူအမေစကားကြောင့်ညာသားတင်းတင်းစေထားရဲ့နှကန်းတွေကိုမဲပြစ်လိုက်ပြီးရှင်ကိုယ်တိုင်ဖြစ်ပြက်ခဲ့တာကိုလက်မခံနိုင်ပဲကျမကိုထိုးနှက်ခဲ့တာကိုရောရှင်ပြန်တွေးမိရလားဘာဖြစ်ဖြစ်အတငါသမီးဆိုတော့မင်းပြောပြခဲ့တဲ့နည်းမလို့ပါဘူးအတမှာအဖေမရှိဘူးအတအဖေဆွဲလူတရားကိုကျမတေလူဖြစ်တတ်မှတ်ခဲ့ရနှစ်တည်ကြာခဲ့ပြီဟာမင်းကွာညာသားသူ့မျက်နှာကိုမဲတဲတဲကြည့်ပြီးအတိတ်ဒီအားလုံးကိုအတိတ်မှာထားခဲ့ရကောင်းပါတယ်ဒေါက်တာနှိုင်းတူပြင်ရှင်မလို့အပ်ခဲ့တဲ့မိမတယောက်ရဲ့ဝမ်းနဲ့လွယ်မွေးခဲ့တဲ့ကလေးကိုလေရှင်အဲ့ဒီမိမကိုမလို့ကျင်ခဲ့တယ်လို့ကလေးကိုလည်းမလို့ကျင်ပါနဲ့ရမလားကွာအတတကွာငါသမီးဆိုတာဖြောက်ဖြဲလို့ရမယ်အရာမှမဟုတ်တာနိုင်မြုံနေဒေါ်သားကြောင့်ဆူရဲနေသလိုညာသားမျက်နှာမှာလည်းခက်တံတင်းမာမှုကဒဇမအယောမသွားလေပဲရှင်အားလေအတတိတ်ကြီးဟာရှင်အတလုံးဝအမောင်ဖုံးနေပြီလုံးဝအမှန်တရားကိုမမြင်နိုင်ဘူးဦးနိုင်တို့ပြင်ရှင်မရှက်ဘူးလားအတကိုရှေ့သမီးလို့ပြောအောင်ရှင်အတပေါ်ဘိုင်များတာဝန်ကြီးခဲ့လေဘိုင်ထဲမှာဖြစ်တည်နေတဲ့တရေသားကိုတော့ရှင်အသေးမတ်ပြုတ်ခဲ့လို့လားဦးနိုင်တို့ပြင်ရှင်အသေးမတ်မပြုတ်လို့ကိုဝင်အရင်မှနဲ့ကျမကိုရှင်အင်္ဂါနှင်ချခဲ့တာမဟုတ်လားအဲ့ဒီအချိန်တော့ကျမဘလောက်ဒုက္ခရောက်ခဲ့ရလဲရှင်သိလားပဝင်းကျင်မှာဘလောက်မျက်နှာငယ်ခဲ့ရလဲရှင်သိလားတော်ပါတော့ရှင်ကျမရှင်အတတွေကိုအရန်ကြောက်သွားလို့ပါစကားဆုံးမှာသူမမျက်ရည်တွေနဲ့သူ့ရှေ့ကပြေးထွက်သွားတော့တယ်သူ့စိတ်တွေရှုပ်ထွေးပြီးစပင်းတွေထဲလက်နိုက်ကတပြင်းမောတာရှိုက်လိုက်မိရဲ့မုန်းခဲ့ပူတဲ့မိမတယောက်ကိုအတတခုနဲ့သူရက်ဆက်ခဲ့မိပြီလားဒီနေ့ထိသူ့လို့ရက်တွေတိုင်းဟာမှန်ကန်ခဲ့တယ်လို့ထင်ခဲ့သမျှအရာအလုံးပကတိပြန်မဖြစ်နိုင်တော့မှန်သိလိုက်တဲ့အချိန်ဟာအရာအားလုံးနောက်ကျခဲ့လိမ့်ပြီ။သူကစိတ်နဲ့လိုမကန့်နိုင်တော့ပြီ။ဒရင်ဘတ်ပေါ်ခနာကိုကိုရော်ရဲရဲထိုင်ရင်းစိတ်ညစ်ညစ်နဲ့စလိတ်သာတလိပ်ပြီးတလိပ်ဖွာဆိုင်လျက်။ညအလဲသာရောက်လာတဲ့သူတေးမပင်အိမ်မပြောခဲ့ပြီ။သူမျက်ဝန်းနေကျင်းမြောင်းတဲတဲငါအတိတ်ကအဖြစ်ပြက်တွေခေါင်းထဲမှာအစီရေပြန်ပေါ်လာတိုင်းရဲ့ရဲ့အဝိုင်းသားနဲ့လှပရဲ့နှကန်းတွေကိုကွင်းညွအောင်ပြုံးပြီးသူ့ရှီယာလှည့်ထွက်သွားတဲ့ညသာတွေ့ဆိုရဲ့မိန်းကလေးတူရဲ့နာကျင်ချင်းမျက်ဝန်းတွေကိုပြန်မြင်ပြီးတော့သူမြောင်းဝင်နေအလိုလိုကျင်းများသွားရတယ်။ဒီနေ့တည်းမှာသူမအပေများနာကျင်ခဲ့မယ်ဆိုအိုတွေးမိတာနဲ့သူတီးခဲ့ရပါပြီ။သူကအဲ့လောက်နာကျင်ဖို့မယူရခဲ့ပြီ။ဒါပေမဲ့သူကရက်ဆက်မှုအပေါင်းတရဖို့စောင့်ခဲ့လိမ့်ပြီ။အတည့်ရဲ့ဖြစ်ပျက်တည်းကနောက်ပြန်လဲလို့မရတော့အောင်ပင်အကြောင်းအရာများစွာကြံလျက်။အတားလေးနေကောင်းလာလိမ့်မှာညာသားစိတ်ချမ်းသာစွာပြုံးပြော့နိုင်ရတော့တယ်။အတားလေးနေကောင်းတဲ့အချိန်အားစပြီးအတားလေးကိုဘယ်သူနဲ့မှစိတ်ချစွာမထားနိုင်ခဲ့တော့ပြီ။အကြောင်းအထိခေါ်လာကသူမမျက်စိအောင်မှသာထားခဲ့တော့တယ်။ညာသာညနေကြောင်းစီရင်အမနဲ့ခဏလိုက်ခဲ့ပါလား။ညနေစကားကြောင့်ညာသာပြောလိုက်ပြီးအရေးကြီးကိစ္စရှိလားမမ။အထူးသ
ထွေထိုးတော့မရှိပါဘူးကွယ်မမအတားလေးကိုခဏခေါ်ထားခြင်းလို့ဩဒါမြမမနွေနေရဲ့အတားကိုခေါ်သွားလေညာသားညာစာအတွက်ချက်ပြုတ်ပြီးတော့မှမမအိမ်လာခဲ့မယ်ဒီလိုဆိုလဲမဆိုးပါဘူးနွေနေတယောက်စပင်ပုတ်ထိုက်လေးနဲ့အတားလေးကိုပြုံးပြီးတော့ကြည်လိုက်မိရဲ့ဘလိုပဲဖြစ်နေပါစေဒီကလေးလေးကသူမတငယ်ချင်းနိုင်တူပြီးရဲ့ကိုပွားလေးပဲမဟုတ်ပါလားညနေ6နာရီလောက်ရွာနန်းလေးအတိုင်းအတားကိုပြန်ခေါ်ဖို့နွေနေရှိရာအိမ်ဘက်ကိုညာသားထွက်လာခဲ့တယ်ညာသားအိမ်ထဲလှမ်းဝင်လိုက်စဉ်အတားကိုထွေထွေကရေမောနေတဲ့နိုင်တူပြင်းကိုတွေ့လိုက်ရတာကြောင့်သူမမျက်ဝန်းနေကြင်မြောင်းသွားရတယ်နိုင်တူပြင်းဒီလူသွားချွံ့ချွံ့လေးနဲ့အောင်နှခမ်းလေးကိုဖိကိုက်ကသူမဒေါသတွေကအမြင့်ဆုံးဒီဂရီတို့အတားမိခင်ရဲ့ဒေါသအတန်းနဲ့ခေါ်လိုက်တဲ့အတန်းကြောင့်အတားကိုယ်လေးတသိမ့်သိမ့်တုံးကနိုင်ရင်ဝင်ကနေရုံထွက်ပြီးမိခင်ဖြစ်သူထံညနာလေးကပြိုတော့မဲ့မိုးလို့သမီးကိုစိတ်တူတာရောအရှိမမထီမဲမြင်ပုံစံနဲ့ပခုံးတွမြနေရဲ့နှိုင်းဟိုဒေါသဖြစ်တာပါရောထွေးကဦးနှိုင်းတို့ပြင်ရှင်ဘာအချိုးချိုးရလဲထိုင်နေရကနေနှိုင်းသူမအရှိတလန်ကျင်တိုးလာပြီငါဘာလုပ်တယ်လို့မင်းထင်လဲရှင်သူမဒေါသဖြစ်ရလုံးနာကြောင့်ရင်းအစုံမနင်းချီမြင့်ချင်နဲ့လိုက်ဖို့လျက်ဟဲညာသာရောက်နေပြီအိမ်ပေါ်ကနေကြပြားကြရပြေးစင်းလာသူကနွေနေပင်မမနွေနေညာသာအတောက်ကိုပြန်ခေါ်သွားတော့မယ်ဒီမှာမမနွေနေအတွက်ဟင်းထည့်လာတာနွေနေကိုဟင်းကြိုက်လေးလှမ်းပြရညာသာအတားလက်ကိုဆွဲပြီးလှမ်းထွက်မယ်ပြင်စင်ညာသားခြေလှမ်းတွေရှေ့ဆက်မသွားနိုင်လေးပဲရက်တန်သွားရတယ်ရှင့်ညာသားရဲ့ဆူရဲ့မျက်ဝန်းနဲ့တည်းသူ့ထံရောက်လာကဒေါသတွေကပောက်ကွဲလူနီးနေပြီနိုင်သူမလက်ကဝေးလေးကိုဖမ်းဆွဲလိုက်ပြီမင်းနဲ့ငါစကားပြောဖို့လိုနေပြီဖက်ရှင်ကျမတို့လို့ကျမမရှင်နဲ့ပြောကြမရှိဘူးနွေနီအတားကိုခဏခေါ်ထားလိုက်စကားဆုံးမှာနိုင်ဆွဲခွေရကိုညာသားဒေါသဘာပါသွားရတယ်ချက်ဝင်ကြီးအနောက်ဖက်တောအဆက်ရောက်မှာတော့သူမကိုသူ့လွှတ်ပေးလိုက်လေရာရှင်ဘာလုပ်တာလဲဘာလို့မြသားကိုအနိုင်ကျင့်စကလုံးတွေဆက်ပြောခွင့်မရလေအောင်သူမနှကန်လေးကိုသူ့ဖိကက်နန်းဆိုင်လိုက်မိရဲ့သူမသူ့လက်တွေကလွတ်ဖို့ရှိသမျှအင်အားနဲ့ရုန်းကန်နေလေရာသူမကိုလွှတ်ပေးလိုက်လေတော့လက်ထွက်သွားတဲ့သူ့ပါမြင်ကပုထုသွားရတယ်ဒေါသမီးလျံနေနဲ့ဝဝင်တောက်နေရဲ့သူ့မျက်ဝန်းနေကသူမထံရောက်လာပြီမင်းငေါ့ရိုက်တယ်ပေါ့မြသားနှကန်မလေးကိုမေ့ပြစ်လိုက်ပြီရှင်တို့တို့ရရတာကျမလက်တောင်တနာတယ်လူရုပ်မှာမင်းဘာလဲအနာပေါ်ဒုကြသွားလို့လားမင်းတော်တော်များသားတွေမင်းနဲ့ငါရန်ဖြစ်ချင်တဲ့စိတ်မရှိဘူးလိုရင်ပဲပြောမယ်အတောက်ငါလိုချင်တယ်ဘာရဲ့ညာသားသူ့စကားကြောင့်နာနာချင်းချင်းရီမောလိုက်ပြီးဘာအတွက်လိုချင်တာလဲဘာကြောင့်လိုချင်တာလဲငါလည်းဖခင်တယောက်နေနဲ့အတောက်ကိုပိုင်ဆိုင်ခွင့်ရှိတယ်တင်လိုက်လေလဲတင်လိုက်အဲ့ဒီနေရာမှာရှင်ကအတောက်ဖေပါလို့ပြောရအောင်အတောက်ပေါ်ရှင်တောင်းရင်ကြည့်ခဲ့ဘူးလို့လားလကအတ္တသမားအတ္တကိုဖျားထိုးကိုးကွယ်နေရတဲ့သူမရှက်တန်းအတ္တဖြစ်ပါလို့ပြောနေရရှင်စာကျမရှက်တယ်ရှက်တာရေမရှက်တာရေဘေးခနာပဲတာအတ္တကိုငါလိုချင်တယ်မင်းမပေးလေငါရအောင်ခေါ်ရမှာပဲအဲ့ဒီရအောင်ခေါ်တဲ့အထက်မှာမင်းလဲလိုက်ချင်လိုက်ခဲနိုင်တယ်မင်းကိုတောင်းပန်ပြီးခါရမယ့်ကောင်းနေတဲ့မှာတော့ငါမပါဘူးသူ့စကားကြောင့်ညာသားသူ့ကိုဆူဆူရဲရဲကြည့်လိုက်ပြီးကြောက်ကွဲသွားတဲ့ဖန်ခွက်တစ်လုံးသာပြန်ဆက်လို့ရချင်ရမယ်ပြက်စီးသွားတဲ့ပုံအားတစ်ခုဆုံးထင်းသွားတဲ့တိတ်ခါပုံပေးနာကျင်သွားတဲ့နှလုံးသားတစ်ခုကအကောင်းပကတိပြန်မဖြစ်နိုင်ဘူးဦးနှိုင်းတို့ပြင်ရှင်ခါရတောင်းမှန်တာကိုလေညာသားသွဲဆွဲမိမှအလိုမရှိဘူးစကားဆုံးမှာသူမသူ့ကိုကြောက်ခိုင်းမိလိုက်တယ်တိတ်ကြောက်စရာကောင်းလွန်လာတဲ့အတ္တသမားသူ့အတ္တကိုပင်ဖျားတဆူလို့ကိုးကွယ်နေတဲ့အတ္တသမားမုန်းနေမုန်းနေအယမ်းမုန်းနေညာသားဘဝအမြဲကန့်ဆိုခဲ့တယ်အခုလေဘယ်ချိန်မှကန့်ကောင်းခြင်းတွေရှိလာပါမလဲတွေးမိလေတော့သူမရင်ထဲမှာနာကျင်လာရပြန်တယ်အကျဉ်းနာတရားတစမမရှိရဲ့လူမေတ္တာတရားခေါမလွန်နေလူဒီလိုလူမျိုးနဲ့ဆုံတွေ့ပြီးခဲ့တဲ့ကံကြမ္မာကိုပင်သူမလွန်စွာမုံတိနေမိတော့တယ်အတောက်ကိုသူနဲ့မတွေ့နိုင်ဘို့ចောင်းကိုပင်သူမမခေါ်တော့ဘီရနီကတော့သူမမှားတဲ့အကြောင်းတောင်းပန်သွားတယ်ရနီရဲ့စေတနာကိုသူမနားလဲပေမဲ့သူမနဲ့သူကပြဓာတလန်တန်တလန်မို့ဘလို့မှအဆင်ပြေမဲ့လက်မမြင်နိုင်ဘီဒါကြောင့်သူမနေရာအစ်တစ်ခုရှာဖို့စုံဖြတ်လိုက်မိရဲ့အထီးပင်နိုင်တရားအကြံထုတ်နေမိရဲ့ခုမိမကိုအနိုင်ပိုင်ပြီးအတောင်ဘလိုနည်းနဲ့သူ့လက်ထဲချောင်းခွန်နိုင်မလဲလို့တွေးရတာကပင်အတော်ဆက်ရိုက်နေမိရဲ့အတောင်ကသာသူ့သမီးဆိုတဲ့အသေးနဲ့အတိမတ်ပြုနိုင်ပေမဲ့အဲ့ဒီမိမကိုတော့ရေးရေးများကြည့်မရပြီဒါကြောင့်ကလေးကိုဘလိုနည်းနဲ့ရောက်ရမယ်ဆိုတော့တွေးတော်မြဲတွေးတော်စေပင်ကျွန်တော်ညာသားတွေနဲ့စကားခဏပြောချင်းလိုပါဆရာမကြီးဩဒေါက်တာနိုင်တူပြင်ခဏလေးနော်ခေါ်ပေးမယ်ဆရာမကြီးကလေးတယောက်ကိုညာသားအခေါ်လွှတ်လိုက်တာကြောင့်ညာသားရောက်လာခဲ့တယ်ဟင်ဟုတ်လို့ညာသားသူ့ကိုတွေ့လိုက်ရလျော့အနှင်းငယ်တွန်းဆုပ်သွားရတယ်။ရှင့်ရှင့်ဘာလာလောက်တာလဲ။ငါမင်းနဲ့စကားအေးစေးပြောချင်လို့ဆရာမကြီးစီခွန်းတောင်းထားပြီးပြီ။ကျွန်တော်ခေါ်သွားမယ်နော်ဆရာမကြီး။ဟုတ်ကဲ့ဒေါက်တာ။
နိုင်သူမအနာကလာကပြောလိုက်တာကသွားမယ်ရှင်မတက်တာတဲ့အစိုးလူကွာစားတဲ့နောက်ကိုအမတန်မှန်လျှော့လိုက်ခင်ရပြန်ပါတယ်ဆိုလိုက်တဲ့သူမဘဝဖဲချင်းကြမှသူ့လက်ထရာလွတ်မြောက်နိုင်မယ်ဆိုတာကိုတွေ့ရင်ရှင်မောရပြီလူရှင်တဲ့နေရာတနေရာအရောက်နိုင်သူမမျက်နှာကိုစစ်စစ်ကြည့်လိုက်ပြီအတားတကူငါလိုချင်တယ်မင်းငွေဘလောက်လိုချင်တယ်ညသားတွေဘာညသားဒေါသတွေအထုတ်ထိတ်ကိုရောက်သွားရလိမ့်ပြီညသားထိမ့်ချုပ်ထားတဲ့အသေးစိတ်တွေလွတ်ထွက်သွားရတယ်ကဲဟဲ့ဟာဒီမိမသူ့ပောင်းကိုရိုက်လိုက်တာကြောင့်ညသားကိုဒေါသဖြစ်စွာနဲ့စောင့်တွန်းလိုက်လျာညသားခနာကိုလေးမြေပုံပေါ်ဖင်ထိုင်နေလေးလဲချသွားရတယ်ရှင့်စူရဲတဲ့မျက်ဝန်းအကြည့်တွေနဲ့သူ့ကိုကြည့်ကသူမပြောလိုက်မိအေးအလကားလူလူအတ္တသမားရှင့်ကိုမုန်းတာထက်ကျမယွန်သွားတာရှင်တို့လူမျိုးနဲ့နောက်တစ်ခါမှတွေ့ပြရစီနဲ့ဆူတောင်းခဲ့မယ်။ကျမသမီးတို့တော့ရှင်ရယူဖို့မကြိုးစားနဲ့။တေးရတော့မရဘူး။ညသားမြေပြင်ပေါ်ကနေထားပြီးရက်ကပြောလိုက်လေတော့ငါ့ကိုစိတ်လာမခေါ်နဲ့။ငါဆိုရဲကောင်ကစိတ်ခေါ်တဲ့ကြောက်မြင့်ကောင်မဟုတ်ဘူး။ညသားနှကန်းလေးကိုမင်းလိုက်ပြီးရှင်ကိုကျမစိတ်ခေါ်တာမဟုတ်ဘူး။ဒဲ့ပြောတာ။ရှင်ကိုကျမယွန်တယ်လို့အရန်လဲမုန်းသွားပြီ။ငါလဲမင်းနဲ့ထက်တူမင်းကိုမုန်းနေ။မင်းငါ့ကိုမုန်းနေပြောလေ။ငါပူကြိုက်လေပဲ။မုန်းနိုင်ပါစေ။ရှင်အသက်ရှင်နေသည်စကားဆုံးမှာညသားသူ့ကိုကြောက်ခိုင်းလက်ထွက်ခဲ့တယ်။အညာတာကင်းမဲ့တဲ့ယောက်ျားတယောက်နဲ့ဆုံခဲ့ရာကျမဘဝအတွက်ကန့်ဆိုးခြင်းပဲ။ကျမရှင်နဲ့ဘယ်တော့မှပြန်မဆုံပြရစေနဲ့။ရှင်မရှိရဲ့နေရာတခုကကျမ့ဦးသားမီးအတွက်အေးချမ်းမှုတစ်ခုပဲ။နှုတ်ဆက်ခဲ့ပါတဲ့ဦးနိုင်တို့ပြင်ဒီတခါသူမမငိုတော့ဘဲစိတ်တက်ကိုတဲ့ဘဝတက်ကိုတည်ဆောက်ဖို့ခြေလှမ်းတက်တွေနဲ့အရာရာကိုကြောက်ခိုင်းတဲ့နိုင်နိုင်သူစီကန်းရှိရာအပြေးတစ်ပိုင်းရောက်လာသူကနွယ်နေပင်။ဘာဖြစ်လာလဲနွယ်နေမရဲ့။နိုင်စိတ်ပြက်စွာရေရွလိုက်ပြီးတော့နွေနေခဏမြအမောဖြစ်ရင်ညသားတို့တာမိဒီရွာထွက်သွားပြီ။ဘာပြောလဲ။နိုင်ကြားလိုက်ရတဲ့စကားကြောင့်အလိုလိုမတည့်ရက်ပြီးသားဖြစ်သွားရတယ်။နင်ဘာပြောလိုက်တယ်။ဟုတ်တယ်နိုင်။သူတို့တာမိကြောင်ထွက်စာတင်ပြီးမနက်ကအစောကြီးရွာထွက်သွားပြီ။နွေနေစကားကိုစောင့်အောင်မင်းသူနားမထောင်နိုင်တော့ပြီ။သူခြေလန်းတို့ကသူမအိမ်လေးစီတို့။အိမ်လေးရှိရောက်တော့တောက်ခတ်ထားတဲ့အိမ်လေးကအသင်စီကျုံနေရဲ့။နိုင်ရင်လည်းတစုံတရာဆုံရှုံလိုက်ရတယ်လား။ခန်းစားလိုက်ရတယ်မင်းဒီလိုလုပ်လို့မရဘူးလေမင်းဒီလိုငါအနာပြေးထွက်သွားလို့အရာရာပြေးသွားမှလားညသားတွေရေမင်းလုံးရက်တယ်သူတယောက်တည်းအယူတယောက်ပမာအော်ဟစ်မြေတန်းရင်ရေရွလိုက်မိအေးသူမသိခဲ့လေရကသူ့ရဲ့မသိစိတ်ကသူမကိုတိတကိုတွေ့တာနေရကိုပင်လေစိတ်ကထွက်တာနဲ့ညသားတွေဆိုရဲမင်းမသားတို့ကိုလာကျိုးရဲ့အနေရောက်ကားကလေးတစ်စီးအောင်အစင်သိမ့်မယ်အနေရောက်ပိုးဖဲသားခေါင်းဝင်လေးနဲ့လေစိတ်ကနေထွက်လာတဲ့တာမီးနှစ်ယောက်တူကအညသားတွေတူကအတာတကူပဲခုနှစ်နှစ်အရွယ်သမီးလေးကိုတွားလျာခေါ်သွားတဲ့မြာသားအကျင့်အတိုင်းအခုလဲတရုတ်ပြည်ခေးမှာသမီးကိုပါအပါခေါ်ခဲ့ခြင်းပဲမိမိအတောင်းဒီတစ်ခေါက်ခီးကြရင်တော့ကားပေါ်ရောက်တာနဲ့စီးကြိုပြောနေတဲ့သမီးလေးကြောင့်မြာသားပြုံးလိုက်ပြီးသမီးကခီးထွက်ရတာပင်မန်းလို့လားအတောင်းမိမိရင်ဝင်နဲ့တိုးဝင်ဖတ်တွေ့လိုက်ပြီးမပင်မန်းမအောင်မိမိအတောင်းကမိမိပင်မန်းနေရာကိုမကြည့်ရလို့ပါတတိလိမ္မာလုံးနဲ့သမီးပားပြင်လေးကိုသူမမျက်နှာချင်းများစွာနဲ့နှမ်းရှိုက်လိုက်ပြီးမိမိဘဝမှာသမီးသာရှိနေပင်မရလေပင်မရချိုးနှက်ပါရဲ့သမီးလေးရဲ့တစုံတယောက်ရဲ့သွေးသားတစုံတယောက်ကိုလွန်စွာမုန်းမိမိသူမရင်ကနေဖြစ်တည်လာတဲ့သမီးလေးကိုတော့မျက်နှာမွားစွာချစ်ရတာကိုသူမဝန်ခံပါတယ်ဒီသမီးလေးသာရှိနေသူမအတွက်အရာရာပြည့်စုံနေပါပြီချစ်ရဖြောင်းပြောင်းချက်သားကောင်းလွန်သူလေးဘယ်စီပဲအရေးရောက်နေလဲနိုင်မသိနိုင်ပြီနေရာအနှံ့ရှာခဲ့ပြီမဲ့ရှာမတွေ့နိုင်ခဲ့ပြီတကယ်ပါအနားမှာရှိနေစရာတံပိုးမထားတတ်ခဲ့သမျှတကယ်ဝေသွားပြီဆိုမှနှမျောမိပြန်ပါတယ်အခုချိန်သူမဘလို့နေမလဲအစစအရာရာအဆင်ပြေပါမလားတွေးမိပြန်တော့သူ့ရင်ထဲဆွေးမြေမှုတွေကဝင်ရောက်လာခဲ့ရပြန်ပါတယ်သူ့ဘဝတစ်စိချိုးပြောင်းလဲစေခဲ့တဲ့အဲ့ကောင်မလေးတူတူခါခါမုံမာရီလို့သူကြွေးကြော်ခဲ့သမျှဒုတိယအချိန်သူ့အနာကပြေထွက်သွားမှပူလောင်ခြင်းဆိုရဲ့ဝေဒနာနဲ့အချစ်ဆိုရဲ့အရာကိုထွန်းတွဲကခံစားလိုက်မိအေးဒါပေမဲ့လည်းသူ့အပြစ်တရားညပြလာတဲ့အပြစ်တွေဖြစ်နေလေတဲ့အခါဒေါက်တာအော်ဦးညုံမောင်ထိုင်လေသူရုံငယ်နဲ့ဝင်လာတဲ့ဦးညုံမောင်ကိုနိုင်နေရပေးလိုက်တော့ဒီမှာမနေ့ပြန်ဒေါက်တာတွေ့ဆုံရမယ်ခိုင်ရှူပါဆေးဝါးကုမ္ပဏီက CEO အမျိုးသမီးဒေါ်မြာသားတွေ့ပါဟင်ဦးညုံမောင်ပေးလာတဲ့ဓာတ်ပုံကိုလှမ်းယူကြည့်လိုက်တော့သူ့ရင်ထဲကယထာခုံမောင်းသွားသလိုမျက်စံလာရတယ်သူမမသူမအစ်စ်ပြီးပြောင်းလဲသွားတယ်ဟိုရင်အလိုနူးညံ့ခြင်းမျိုးသူမထံမတွေ့ရတော့ကသူအတွက်အရင်အချိန်တွေနှမျောမိသလိုပဲမင်းဟာကိုယ့်ကိုခြေရာကြောက်ခဲ့မှာတော့ကိုကမင်းရှိရဲ့ရက်ကိုလာရမှာပေါ့သူနှကန်းကိုတွန့်ယုံပြုံးရင်ရီလွင်းလွင်းလေးပြုံးလိုက်မိရဲ့ညနေခင်းအလားပါတွေကိုညသားတယောက်ခြံထဲလေငင်းခံရင်တဝါကြီးခံစားနေမိရဲ့အဲ့ဒီအချိန်ဟိန်းစစ်သူမအနာရောက်လာက
ဘလို့လဲအလုပ်ကိစ္စတွေအဆင်ပြေခဲ့ရလားဟဲ့ကိုကိုဟင်းစစ်ဘယ်ကနေဘလို့ဟင်းစစ်ပြောလိုက်ပြီဘယ်အားမှဘလို့မဟုတ်ဘူးကိုညမလေးပြန်ရောက်နေပြီလို့တီတီမာလာဖုန်းဆက်ပြောလို့လာခဲ့တာမိလေးအတွက်တောင်ကိုကိုအသေးရွယ်ခဲ့သေးရဲ့ဆိုင်ဟောင်းညမလေးတရုတ်ပြည်ခေးထွက်နေရောကိုကိုကျိုင်းတော်မကူအလုပ်ကိစ္စနဲ့ရောက်သွားသေးရဲ့အင်းလေးရောက်တာနဲ့ညမလေးအတွက်အင်းလေးဒေသအတွက်ချီတယ်လေးလည်းဝယ်ခဲ့သေးရဲ့ကိုကိုရဲ့ညီမလေးအတွက်ဒါကြီးမလိုပါဘူး။ညာသားကိုကိုကိုကြည့်ပြီးဆိုမိလို့တော့ကိုကိုကသူမကိုပြုံးပြပြီ။ကိုကိုကညီမလေးကိုကိုညီမလေးလိုချစ်လို့ခင်လို့ဝယ်ပေးရပါ။ကိုကိုစေရနာမြတ်တာကြီးကအဖြူတဲ့တက်တက်ပါညာသားရဲ့။ညာသားယုံပါတယ်ကိုကို။ညာသားဘဝတစ်စစ်ချိုးပြောင်းလဲခဲ့ဒီမှာမွေးစားမိပါရဲ့ကြောင့်ပဲ။ညာသားတို့သားမင်းနှစ်ယောက်သူနဲ့ဝေးရပြစ်ထွက်ခဲ့စဉ်အမတ်မတင်တွေ့ဆုံကူညီပေးခဲ့ဖို့တဲ့။ဦးမင်းပိုင်ဒေါ်ခိုင်မာလာတို့ကသူမကိုတမီးအရင်ဖြစ်မွေးစားခဲ့တယ်။အချင်းအားစားပြီးသူမဟာအရင်တုန်းကညာသားတွေဘွားကိုမဖြစ်ပြီးခြေလန်တစ်တွေနဲ့တထေသမီးညာသားတွေဘွားကိုပြန်လဲစတင်ခဲ့တယ်။ဟိစင်ဟာတော့ခိုင်မာလာရဲ့တူအရင်ဖြစ်တယ်လို့သူမလေးစားရတဲ့ဒုတိယဖြစ်ခဲ့တယ်။သူမကိုညီမလေးတယောက်လိုစောင့်ရှောက်ရင်သူမအရှေ့ကအမြဲလိုလိုကောက်ွယ်ပေးခဲ့ဘူးသူမေ။နိုင်စိတ်ဆန္ဒတွေစောနေရတယ်။ညာသားနဲ့ပြန်လဲတွေ့ရမှာမို့သူ့ရင်ထဲကဒဒဲဒဲခုန်နေမိရဲ့အထီးပင်။ပြန်လဲတွေ့ဆုံတဲ့အခါညာသားဘက်ကသူ့ကိုတုံ့ပြန်လာမယ်တုံ့ပြန်မှုကိုမမျော်လင့်ရဲပေမဲ့မျော်လင့်မိနေပါသေးရဲ့မင်္ဂလာပါဦးနှိုင်းတို့ပြင်သူ့ရှိမျက်နှာချင်းဆိုင်မှာဝင်ထိုင်လာသူကပျောက်ဆုံးနေတဲ့သူ့ရင်တရားသူမသူ့ရှာနေတဲ့သူမမင်းညာသားဆွေဟုတ်ပါရဲ့နော်ညာသားသူမရှိမှာတန်တော်ကြီးကမေးလာရင်နှိုင်းကိုမချီပြုံပြုံကကြည့်လိုက်ပြီးဟုတ်တာပေါ့ရှင်တိတ်မုံမာရဲ့ဆိုရဲ့ညာသားဆွေလေဒါပေမဲ့လွန်ခဲ့တဲ့နှစ်နှစ်ကညာသားတွေကတည်ဆုံပြီးသွားပြီအခုရှင်ရှိမှာရှိနေတဲ့ညာသားတွေကဦးမင်းပိုင်ဒေါ်ခိုင်မာလာတို့ရဲ့မွေးစားသမီးမြားသားတွေမဟုတ်သေးပါဘူးကွာနိုင်မချစ်မရဲ့ရေရွလိုက်ပြီးတော့ဘာလို့မဟုတ်တာလဲရှင့်ကိုဒီနေရာမှာလာတွေ့ပြီးလက်ခံစကားပြောရဲဆိုတာကိုဟင်းစစ်မျက်နှာကြောင့်ပြီးတော့အလုပ်ကိစ္စတခြားကိစ္စပြောမယ်ဆိုရင်ကျမမရှင်နဲ့ဆက်ပြောကြမရှိဘူးစကားဆုံးမှာနေကမျက်မှန်အနဲ့ရောင်လေးကိုကောက်တက်ကထထွက်မယ်ပြင်စင်နိုင်သူမလက်ကိုလှမ်းဆွဲလိုက်တာကြောင့်သူမမျက်ဝန်းအကြည့်တွေကစူးစူးရဲရဲသူ့စီရောက်လာကအဲ့လက်ကဘာလုပ်တာလဲအားကုန်လွှဲရလိုက်တဲ့မြသားလက်ကနှိုင်းပါပြင်ပေါ်တို့မှတ်ထားမြသားတွေဆိုရဲမိမအောင်ကိုထီးလျောက်ကျူးလွန်ဖို့တွင်ဒီထက်ပိုပြီးပြန်တုံ့ပြန်ရလိမ့်မယ်သူတန်တော်သူမအောင်ကြည်နေမိရဲ့တကယ်ပါနှစ်နှစ်အတွင်းသူမအရာရာပြောင်းလဲသွားခဲ့လိမ့်ပြီဟိုရခင်ကမြမဆန်ဆန်စက်တီရှိစွာလှပတဲ့သူမကအခုတော့အနောက်တိုင်းဆန်ဆန်ဝစ်စားစင်မှုနဲ့စံနေရှိတွေပင်ခါလေလောက်သာရှိတော့တယ်ဟိုရင်ကပါပြင်ပေါ်နေရာယူထားတဲ့တနခါးရိစားအခုတော့မိတ်ကတ်တွေနေရာယူထားလိပြီ။သူမအကြည့်ရဟိုရင်ကလိုနူးညံ့ခြင်းမရှိတော့လိပဲ။သူ့ရဲ့ခက်တံနဲ့အကြည့်တွေကသူမမျက်ဝန်းအိမ်မှာအပြည့်နေရာယူလျက်။အော်တံပိုးရှိရဲ့ပန်းတပွင့်ကိုဆုံရှုံခဲ့မိပြီးတော့မှသူနှမျောမိခဲ့ပြန်ပါတယ်။တံပိုးဆိုတာထားတတ်တဲ့သူနဲ့တွေ့မှတံပိုးမြင့်မှန်သူကောင်းကောင်းနားလည်လိုက်ရပါပြီ။ညာသားမတွေ့ကျင်တဲ့သူကိုပြန်တွေ့ရတာကညာသားအတွက်အစိမ်းအောင်ရှက်ဖြစ်စေခဲ့တယ်။ပျော်ညံ့ညံ့ညာသားတွေဆိုရဲ့မိမတယောက်ဘဝကိုညာသားအတက်နိုင်ဆုံးမိပစ်ခဲ့တယ်။ညာသားဘဝမှာသမီးတယောက်လက်ကိုဆွဲပြီးမိခင်ကောင်တယောက်ပြီးသားချင်ခဲ့တယ်။ဒါကြောင့်လဲညာသားနှလုံးသားချစ်ချင်းနေအားလုံးသမီးကိုပုံအောင်ပေးခဲ့ခြင်းမှာ။သမီးရေမြေလေးကြောင်းဖို့ရမယ်မဟုတ်လား။အတက်လက်ကလေးဆွဲကအိမ်ပြန်ထွက်လာသူကဒေါ်ခိုင်မာလာပဲ။ညာသားမမိစကားကြောင့်ပြောလိုက်ပြီး။ဟုတ်တယ်မမိ။ပြီးရင်ညာသားကုမ္ပဏီတန်းသွားတော့မယ်။နေလေဟင်းစစ်သမီးစီလာမယ်ထင်တယ်။ကိုကိုဟင်းစစ်လာမမိ။ဟုတ်တယ်သမီးရေဟိုတခါဒေါက်တာနှိုင်းတူပြင်းနဲ့တမိနဲ့တွေ့တဲ့ကိစ္စကိုဆွေးနွေးချင်လို့တဲ့မမေကိုပြောတယ်။နှိုင်းတူပြင်းနဲ့ကိစ္စဆိုတမိမှာဆွေးနွေးကြမရှိဘူးမမေ။တမိသူနဲ့အလုပ်တွဲမလုပ်နိုင်ဘူး။ဒါတော့တမိသဘောပါ။တမိစိတ်ဆန္ဒမပါပဲမမေတို့ကအတင်းကျပ်သူနဲ့လက်တွဲပြီးတော့လုပ်ငန်းလုပ်ဖို့မတိုက်တွန်းပါဘူး။တမိကိုနဲ့တမိညှိလိုက်ပေါ့။ဟုတ်ကဲ့မမေ။ဒါဆိုညာသားသွားမယ်နော်။ညာသားမမေကိုနှုတ်ဆက်ကတမိနဲ့အတူထွက်ခဲ့တယ်။ညာသားရဲ့နေ့စဉ်ပုံမှန်အလုပ်တစ်ခုကတမိကိုအကြောင်းပို့ပြီးလုပ်ငန်းကွင်ဝင်တက်တာကနေစဉ်အလုပ်ပင်တငယ်ချင်းဖြစ်သူနိုင်နိုင်ရဲ့မွေးနေ့ပွဲမှုမဖြစ်မနေပွဲတက်ခဲ့ရပေမဲ့နှိုင်းစိတ်ထဲရှင်ပြမှုမရှိပေနိုင်ဖြစ်ကပါတီပွဲမရောက်ဖြစ်မတက်ဖြစ်ဒီမှာနှစ်နေများရှိခဲ့လေပြီညသားကိုရှာနေရတော့လျှောက်စိတ်နဲ့လူမကတ်သလိုသူ့ဘဝကဘာတစ်ခုမှအဓိပ္ပာယ်မရှိသလိုခံစားခဲ့ရတယ်ရောင်စုံမရောက်နေနဲ့အလောပေါင်းစုံကလူတချို့စုပေါင်းမျိုးထူးပြောပါကြတဲ့ပါတီလိုပွဲမျိုးသူ့ဘဝမကြဒီမှာကြာခဲ့လေပြီနိုင်မတွေ့ရကြပြီနော်သူ့ကိုလာရောက်နှုတ်ဆက်သူကိုကြည့်ပြီးတော့မူရတရုတ်ပြက်ဖော်လော်ဝစ်စားစီရင်ပုံနဲ့သူ့ပခုံးကိုကိုင်ကဝိုင်ခွက်ကိုမော့တောင်းရင်ချွဲနေသူကမူရတချင်ကသူချစ်မြတ်နိုးခဲ့ရတဲ့မိမဆိုပေမဲ့အခုချိန်မှာသူနဲ့လာလာမြမသက်ဆိုင်တော့ပဲ
ဒီမိမဟာရွှန်ရှာဆက်ဆုပ်ပွဲကောင်းတယ်လို့သူနှလုံးသားတက်တက်ကိုပြင်းထန်တဲ့စကားလုံးတစ်ချို့နဲ့နှိမ့်ဆက်ခဲ့သူပင်မူယာမင်းလုံးတွေဘဝလူရည်ကျင်းမှုနဲ့ဆန့်ကျင်နေတယ်လို့ပဲ။ဘာရှိလဲကွာ။မူယာခုနှစ်နှစ်လောက်နှိုင်းကိုလွမ်းနေရတာ။တွေ့တုံးဆုံတုံးခဏနှိုင်းမျက်နှာကိုတဝါကြီးကြည့်ပြီးတော့အလွမ်းဖြစ်ပြရစေဦး။နှိုင်းနှကန်လေးကိုမင်းလိုက်ပြီ။လွမ်းနေဆိုတာဘလိုမျိုးလဲ။မင်းပြောခဲ့တယ်လို့ငါကအိမ်တော်ပြက်တစ်ခုလက်ငေါ့လို့ယောက်ျားနဲ့မင်းလာပတ်သက်တာမင်းအတွက်နင့်နာပါရဲ့။မစ္စတာဂျော်လီရဲ့ဇနီးတော်မူယာ။အိုးနှိုင်းရလဲကွာ။ဒစိမ့်သန်တဲ့စကားကြီးမပြောပါနဲ့။မူယာနှိုင်းကိုချစ်လို့ကြည်စားခဲ့ရလေကွာနော်နော်နှကန်းစုကသူ့ကိုလာချွဲနေသူကမူယာသူစိတ်အိုက်စွာဘေဘီကိုကြည့်ပြီးတော့သူ့ကိုရွှန်ရှာရဲ့ပုံစံနဲ့ကြည့်နေရဲ့ညသားကိုတွေ့လိုက်ရတယ်ကိုကိုဟိစစ်လူရကနော်ကိုကိုကိုယဉ်ကျေးတိမ်ဝင်ရဲ့လူတရားလို့သတ်မှတ်ထားပြီးလူမြင့်ကွင်းမှာအကျင့်ပြက်ဆိုင်တွေခြာစားနေရတော့အတော်ရုပ်ဆိုးလွန်းတာနော်ညသားသူ့ကြားရလေအောင်တမင်ပြောလိုက်ခြင်းပဲသူမစကားကြောင့်တပတ်ကနှိုင်းကိုလူတချို့ကွက်ကြည့်နေကြတယ်သူလဲတင်ငယ်မှုနဲ့ရှက်စိတ်တွေဝင်လာကနေရာကနေအငွေ့ပြန်လွှတ်ထွက်သွားခြင်းနဲ့အထိဒါကြောင့်သူ့ခြေလန်းနေရပါတီပွဲနဲ့ဝေးရတော့ဘဝတွေကရုပ်ရှင်မဟုတ်နေခဲ့တာတော့ဆိုးရွားလာတယ်ကြည်ချင်တာတွေဖြစ်ခွင့်မရခဲ့သလိုပထမဆုံးမျက်မျက်နှုံနှုံချင်းမိရဲ့မိမတယောက်ရဲ့အရှိုက်တတဲ့ကိုရိုက်သွင်းလိုက်တဲ့စကားလုံးတချို့ကနှိုင်းရင်ထဲမှာဒီကနေ့ထိတန်မိုးဆွဲနေသလိုပဲညသားဆိုင်ကထွက်သွားပြီးတဲ့အချိန်မှာမူရထံဒုတိယအကြိမ်နှိုင်းလက်ထပ်ခွင့်တောင်းခဲ့မိရဲ့အဲ့လိုခွင်တောင်းစဉ်ပြောလိုက်တဲ့မူရစကားတွေက"အော်ဒေါက်တာကြီးရဲ့ရှင်းအောင်ကို့အစင်နဲ့ကိုမသိအောင်အံ့ဩစရာပဲ"ဖာပြောလိုက်တယ်မူရ။နိုင်အံ့ဩစွာမိမိလိုက်တော့မူရနှကန်းတွေကိုမဲလိုက်ပြီ"ကျမပြောတာရိုးရိုးလေးပါ။ရှင်းလို့အိမ်တော်ပြက်တစ်ခုလက်ကိုကျမလက်ထက်စရာလား။ကျမမှလက်ထက်ရမယ့်သူရှိပြီးသွားပြီ။ရှင်းနဲ့ကျမတူလို့တန်လို့လား။ပြန်စင်းစားပေါ့။နိုင်မူရကိုတန်တော်ကြည့်ပြီး"မူရကို့ကိုဖာပြောလိုက်တယ်"ရှင်နာကြလွဲသွားတော့မဟုတ်ပါဘူးနော်မင်းပြောတော့ကို့ကိုချစ်တယ်ဆိုချစ်တယ်ဆိုရဲခေါင်းဆရာမရှင်လိုယောက်ျားမျိုးလက်ထပ်ဖို့မှမလိုတာချစ်တယ်ဆိုတာအပေါ်ရင်အဆောင်ရောင်နေပါအချစ်ကိုထူပြီးကိုးကွယ်နေဖို့မှမလိုတာပြီးတော့မစ္စတာဂျော်လီနဲ့လက်ထပ်လိုက်တာကျမဘဝကိုရှင်ထက်အဆပေါင်းများစွာကောင်းမွန်စေမှာအမှန်ပဲရှင်ဆွဲလူနဲ့လက်ထပ်လိုက်ရင်ဘယ်မှာကျမအတွက်တန်ဖိုးရှိလာမှာလဲစဉ်းစားပေါ့လူဆိုတာကိုယ်စင်ကိုယ်သီးမှတန်ရာကြမှာပေါ့စကလုံးပြင်းပြင်းနေနဲ့သူ့ဘဝကိုရဲချလိုက်တဲ့အဲ့ဒီမိမဘာကြောင့်သူစီလာပြန်ကက်နေရဲစွာကိုသူတွေးမရပေသူမလို့ပုံကြောင့်ညာသားရှိတိတ်ခါကြခဲ့တဲ့အဖြစ်ကိုတော့ပြန်တွေးခြင်းသူ့အတွက်ရှက်စရာညာသားနဲ့ဟင်းစစ်တွဲနေရဟုတွေ့ရကြတော့သူ့ရင်ထဲမှာခံရခက်စွာပဲညာသားတယောက်မလုပ်ချင်တဲ့အလုပ်တစ်ခုကိုကိုကိုဟင်းစစ်ရဲ့ဖြောင်းဖြားနာချမှုကြောင့်ဒုတိယကြိမ်နိုင်သူပြန်ကိုတွေ့ဆုံစကားပြောရပြန်ပါတယ်အလုပ်ကိစ္စဆွေးနွေးပြီးသူမလှည့်ပြန်မယ်အပြုမင်းနဲ့ဟင်းစစ်ကဘာရည်လဲသူစီဟာကြားလိုက်ရတဲ့စကားကြောင့်ညာသားနှကမ်းမလေးကိုတွန့်ယုံပြောလိုက်ပြီးရှင်နဲ့သက်ဆိုင်တဲ့မိကုံလားဒီမိကုံကသက်ဆိုင်သည်ဖြစ်စီမသက်ဆိုင်သည်ဖြစ်စီမင်းကအပြိုမင်းကလေးတယောက်မဟုတ်ဘူးဆိုတော့သိစေချင်တယ်ပြိုတယ်အိုတယ်ဆိုတာအရင်ကအရေးပါနေလို့လားလူတယောက်ကဂုံတိတ်ခါတကူအတွက်အဆက်တရားကိုတန်ဖိုးထားတတ်ဖို့ကအဓိကပဲမဟုတ်လားဥပမာရှင်လိုပေါ့လူပုံအလဲမှာအဆက်မရှိဖြစ်ချင်တိုင်းဖြစ်နေရမှာအော်ကလီဆန်စရာကောင်းတာသူ့ကိုစစ်စစ်ကြည့်ရင်သူမမျက်နှာလေးမိကပြောလိုက်မျိုးသူမျက်နှာပြတ်သားရပြီမိထင်တယ်လို့မဟုတ်ဘူးငါကရိုးရိုးသားသားဘယ်အတိုင်းသာဘယ်အစင်ထိရိုးသားကြရလဲဦးနိုင်တို့ပြင်လက်တက်ဖို့အထိရွေရထားပြီးသားမိမတယောက်နဲ့ရိုးသားပါတယ်ဆိုတော့ဘာလဲဂရင်ပေါ်ရောက်မှမရိုးသားရလားမင်းငါတိတ်ခါအောင်မစော်ကားနဲ့အိုးညာသားသူ့ပခုံးကိုခပ်ဖို့ဝါလေးလှမ်းပုတ်လိုက်ပြီရှင်ရဲ့တိတ်ခါအတွက်အခုလိုဖြစ်နေရမြားတိတ်ကိုအရသာရှိရပဲတချင်ကမိန်းကလေးတယောက်ကိုစော်ကားပြောဆိုခဲ့တဲ့အပြောအထက်ဆိုင်တော့ဒါကပပလေးပါဦးနိုင်တို့ပြင်သူမစကားတွေကမမားလေတော့သူတပြင်းကိုရှိုက်လိုက်ပြီတောင်းမှန်ပါတယ်ကိုတကယ်မှားခဲ့ပါတယ်တောင်းမှန်နိုင်ကြည့်ရအောင်ကျမခံစားတတ်တယ်လူစရုပ်တရုပ်မဟုတ်ဘူးအခုချိန်မှာရှင်ဒူးထောက်တောင်းမှန်နိုင်အောင်ကျမဆွေမိမလက်ခံမယ်လို့ရှင်မထင်နဲ့စကားဆုံးမှာသူမလက်ထွက်လာခဲ့လိုက်တယ်ညသားရင်ထဲမှာတော့ပြောချင်လို့နဲ့စကားလုံးတွေပြောခွင့်ရလိုက်ပြီမို့မျက်နှာပေါ်မှာကျဉ်းနှံ့မှုအပြည့်ပင်နှိုင်းမသာနေရာမှာငုံငုံကြီးကြံ့ရင်ခဲ့ရတယ်နိုင်စိတ်တွေထဲမှာခံပြင်းစိတ်အပြည့်ဒီမင်းကလေးအတော်မလွယ်တဲ့မင်းကလေးကိုကဖျောင်းလို့ပြော့မယ်ပြင်သေးရဲ့သူကကိုကိုမရှိတဲ့မာနာကိုအမောက်ထောင်ပြနေသေးရဲ့ဒီမိမကိုတနာလို့တော့မဖြစ်တော့ချေမဟုတ်ရင်သူ့တမီလေးပထွေးအဖေခေါ်ရတော့မယ်တမီအိမ်နံဆောင်ကိုခေါ်မိပြန်တော့ရှင်ထဲမှာနွမ်းလျလာရတယ်လင်းနေကြော်အရွာသာတွေ့ပူခဲ့တဲ့တမီလေးအခုချိန်ပြန်တွေ့ရင်ဘလို့ပုံစံလေးဖြစ်နေမလဲလို့တွေ့ပြီးတော့တမီကိုသူတရေရမိရဲ့အခုချိန်လောက်ဆိုတမီလေးအတော်အရွယ်ရောက်နေရောပေါ့တတိယလိုက်တာသမီးလေးရယ်ကိုကိုဟင်းစစ်ဗ
ဘာကိစ္စရှိလို့လဲကွန်မတီထိလိုက်လာတာဟင်းစေရုံငယ်ထဲဝင်လာတဲ့ညာသားမေးလိုက်ခြင်းပဲဟင်းစေညာသားရှေ့မှာဝင်ထိုင်လိုက်ပြီထောက်တာနှိုင်းတူပြင်းနဲ့အတူတွဲလုပ်မဲ့လုပ်ငန်း project တည်ဆောက်မဲ့နေရာသွားကြည့်ရမယ်အဲ့ဒါကိုမအားလို့ညာသားကိုကိုအကူညီလာတောင်းတာညာသားတပြင်းကိုရှိုင်းလိုက်ပြီအမှန်တိုင်းပြောရရင်နှိုင်းတူပြင်းနဲ့တွဲပြီးတော့အလုံးမလုံးချင်ဘူးဒီလိုမျက်နှာကိုမတွေ့ချင်မမြင်ချင်တော့ညာသားမုန်းနေကိုသဘောပေါက်ပါတယ်ဒါပေမဲ့ညီမလေးရဲ့အလုံးနဲ့လူမှုရေးခွဲခြားတတ်ပါစေဒါကိုစေတနာနဲ့ပြောရပါကိုညီမလေးလို့သဘောထားချက်လို့ပါညာသားသဘောပေါက်ပါတယ်ဒါပေမဲ့မလုံနဲ့မန္တလေးသွားဖို့ကိစ္စကိုစီစဉ်လိုက်တော့မယ်လုပ်ငန်းကိစ္စသာခေါင်းထဲထည့်တာဟုတ်ပြီလားဟုတ်ကဲ့ပါကိုကိုညာသားမငင်းတာကြောင့်ခေါင်းငင်းလဲရတယ်အမှန်တကယ်ဒီလူ့အမုန်းနဲ့အမုန်းတွေကရိုးရင်းချင်းစီအထည်ပင်စီစဉ်စိတ်ဝင်လျက်သမီးမိမိခီးသွားရင်လေးလေးမမနေနော်အတာမိခင်ကိုပြန်တိုင်းဖက်ပြီးအတာမိမိသမီးပါမိမိစကားနားထောင်မှာပါမိမိရဲ့အတာအတွက်စိတ်မပူနဲ့နော်အတာကမိမိအတွက်ပဲစိတ်ပူတာချစ်သမီးလေးရဲ့ပားပြေကိုနမ်းရှိုင်းလိုက်ပြီးမိမိကိုစိုးရင်ရရလို့မိမိကခလေးမမဟုတ်တာမိမိကခလေးမဟုတ်ပေမဲ့မိမိကအရန်လာတော့အတာစိတ်မချရလေသမီးရဲ့အမေတခုသမီးတခုဘွားမှာရက်တိနေရတဲ့သူမတို့တာမီဘွားကလှပခဲ့ခြင်းမရှိခဲ့ပေသမီးတယောက်လက်ဆွဲပြီးတန်တန်းနဲ့လောကဓာတ်ကိုရင်ဆိုင်ဖြတ်ကျော်ခဲ့ရတဲ့သူမဘွားမှာဘယ်ပူရိသားယောက်ျားကိုမှအထင်မကြီးတတ်တော့ပေနိုင်တို့ပြင်တယောက်နဲ့ပင်သူမယောက်ျားတွေကိုစိတ်နာတက်ခဲ့လေးပြီဒီညတော့ဒီဟိုတယ်မှာပဲတဲကြတာပေါ့အခန်းကလည်းတခန်းနဲ့ရောက်ရတယ်ဆိုတော့မင်းအဆင်ပြေပါမလားနိုင်စကားကြောင့်ညာသားနှကန်းကိုမေးလိုက်ပြီကျွန်မအနေနဲ့တော့လူကြီးမင်းကလူကြီးလူကောင်ပေးသားမယ်လို့ထင်ပါတယ်မန္တလေးကိုရောက်နေတော့ညာအချိန်မတော်ဖြစ်နေလေးပြီနီးစက်ရတဲခိုရရှောက်ဖွေလေးတော့ဟိုတယ်တော့တွေ့ပါတယ်ဒါပေမဲ့အခန်းအလုံးကလူပြည့်နေရမို့ကြံရှိနေတဲ့အခန်းကတခန်းသာရှိတော့တယ်ညာသားအိုးဘာလုပ်တာလဲဖေးစမ်းပါညာသားပကုန်းကိုစုပ်ကင်လာတဲ့သူ့လက်တွေကိုညာသားပုတ်ထုတ်ပြီးစူစူရဲရဲသူ့ကိုကြည့်လိုက်တော့မင်းကအစိတ်ရှိရဲ့မွေဆွဲပုံစံနဲ့အမောက်ထောင်ပြနေရလားညာသားတွေ။နိုင်မေကြောင့်ညာသားနှကန်းကိုမင်းလိုက်ပြီ။ဒါတော့ရှေ့ထင်းညင်တို့ထင်းနိုင်နေဦးနိုင်တို့ပြင်။မင်းနဲ့ငါဖေအတိုင်းထားတိဖြစ်ခဲ့ကြလဲဆိုတာ။မင်းအကောင်ငါပြောလိုက်ရင်မင်းဘာဖြစ်သွားမယ်ထင်လဲ။ပြောလိုက်လေညာသားတွေဆိုရင်မင်းမရင်မခုန်တတ်တော့ဘူး။နိုင်နှကန်းကိုတွ่ยုံမဲလိုက်ပြီ။မင်းကငါတနာလို့လှုပ်ပေးထားကိုသိမှန်တတ်မနေနဲ့။နိုင်တို့ပြင်းဆွဲကောင်ကဘယ်မိမအောင်မှအောက်ကျခံတဲ့ကောင်မျိုးမဟုတ်ဘူးဆိုတာသဘောပေါက်။အခုချိန်ဒီခန်းထဲမှာမင်းနဲ့ငါနှစ်ယောက်ထဲနော်မင်းတို့ငါဘာပဲလုပ်လို့ရရဲဆိုတာသဘောပေါက်သူ့စကားကြောင့်ညာသားသူ့မျက်နှာကိုရွှန်ရှာပွဲကြည့်လိုက်ပြီးလူရုပ်မှာလူအတိမရှိရဲ့လူအတ္တသမားရှင်လှုပ်ချင်တယ်လို့ရအောင်ညာသားတွေဆိုရင်မိမရောငင်ခံနေမယ်လို့ရှင်းထင်နေရလားမင်းကဘာလုပ်နိုင်မှာမဟုတ်လို့လဲလာစမ်းညာသားခဏကိုကိုအကြံမတန်ဆွဲလိုက်သူကနှိုင်းမင်းရှင်လူရုပ်မှာဖဲလွတ်ကြမအောင်ငါကမင်းသူများနောက်ပါသွားမှာဒီတိုင်းထိုင်ကြည့်နေရမှာလားပြောရှင်ဖေစံမရုပ်မနဲ့ညာသားသူ့လက်ထရာနေရုံးကရင်လက်ကခေါင်းကစရိုးဆွဲနှုတ်လိုက်တယ်အာညာသားနိုင်နာကျင်သွားရဲ့ဘိုက်ကိုကြည့်တော့သူ့ရဲ့စီကြလာကိုတွေ့လိုက်ရတယ်သူ့ဘိုက်ကိုညာသားစရိုးနဲ့ထိုးလိုက်ခြင်းပဲမင်းငေါ့တကယ်လုပ်တယ်ညာသားဖျို့ပြဲဖြစ်နေတဲ့အနေထားကနေကြုံထားလိုက်ပြီးလူရုပ်မှာရှင်တို့လူကလောကကြီးမှာရှိနေရဆန့်ကုန်နေမြေလေးရဲ့အလကားလူအပ်တာသမားညာသားတွေကိုဒီပုံစံအတီးအချိုးချိုးဟာဒီတစ်ခါနောက်ဆုံးဖြစ်ပါစေ။နောက်တစ်ခါဆိုဘသူမျက်နာမှာထောက်ထားမှာမဟုတ်ဘူး။ရှင့်ကိုမတိမ်မှုနဲ့ထောင်ချပြစ်မယ်။စကားဆုံးမှာသူမဆလင်းဘက်အိတ်ကိုကောက်ယူကအခန်းထဲကထွက်လာခဲ့တယ်။နှိုင်းမာတော့ပြောစရာစကားမရှိတော့အောင်စွန့်ဟာသွားခဲ့တယ်။တဆက်တည်းသူ့အမတစ်ခုထပ်ပြီးတော့ကျွလုံနိုင်မရဲ့စွာကိုနားနေကခေါင်းငိုက်ဆိုင်ကျင်းရင်ခဲ့ရတယ်။ညာသားညာတွင်ချင်းမင်းဟိတ်စစ်ကိုဖုံးဆက်ပြီးညီဆက်ရဟိုတယ်တစ်ခုရှာခိုင်းကပြောင်းရွှေ့ခဲ့တယ်။ချက်တည်မရှိရလို့ညာသားတွေဆွဲမိမအောင်အညာလွယ်လွန်းသူများမှတ်နေလားမသိတခါသာဘဝအနာခံမင်းနောက်တခါမရပေလူတယောက်အရှိမတခါသာအရှုံးပေးမင်းနောက်တခါဆိုတာမရှိစေရဟိုရင်ကလို့ခဏညံခက်ပြပြမိမလို့ထင်နေရကူကနိုင်တူပြင်းရဲ့အမပဲညာသားဘဝမှာတော့တရားဟုံးနေအတွက်ဆက်ဆုပ်ရွှန်ရှာမိသူနိုင်တူပြင်းကိုဟိုရင်ကထက်ပူပင်မုံတီးနာကြည့်မိလျက်ညာသားညာရင်းချင်းပင်ဟိစက်ကိုဖုံးဆက်ပြီးနေစက်ရဟိုတဲ့တခုရှာခိုင်းကပြောင်းရွှေ့ခဲ့တယ်ကျက်တည်မရှိရလို့ညာသားတွေဆိုရဲမိမအောင်အညာလွယ်လွန်းနေလို့များမှတ်နေလားမသိတခါသာဘဝအနာခံမင်းနောက်တခါမရပြီလူတယောက်အရှိမတခါသာအရှုံးပေးမင်းနောက်တခါဆိုတာမရှိစီရဟိုရင်ကားလို့ခဏညံခက်ပြပြမိမလို့ထင်နေရကူကနိုင်တူပြင်းအမပဲညာသားဘဝမှာတော့တရားဟောင်းနေအတွက်ဆက်ဆုပ်ရွန်ရှာမိသူနိုင်တူပြင်းကိုဟိုရင်ကားထက်ပူပင်မုန်တီးနာကြည့်မိလျက်ညာသားထွက်သွားကြတဲ့ဟာနိုင်တယောက်ကြောက်ရွံ့တယောက်လားမလုံမရှက်ထိုင်ငင်းနေမိရဲ့ဘိုက်ကတရားကိုပင်သူသတိမရကြ
သူ့မမကြီးရဲ့အမအတွက်နောင်တဆိုတဲ့စကားလုံးကပြည့်စုံမှုပေးဖို့ခက်ခဲမိရဲ့အာဘိုက်ကအနေငယ်နာကျင်လာကြောင့်နာကျင်မှုကိုတရိယာကဆုတ်တက်လိုက်မိရဲ့တရိယာကတိတ်မနှက်ပေမဲ့အတော်တော့ခံစားရတယ်ရက်ဆက်တယ်လို့တော့မပြောလို့တော့ပဲကိုကအစာပေါင်းများစွာရက်ဆက်ခဲ့မိရဲ့မဟုတ်ပါလားသူ့မကိုမျက်ရည်ပေါင်ကြီးငယ်ကြတဲ့အထိစကားလုံးများစွာနဲ့ရက်ဆက်ခဲ့ဖို့တို့သူ့မကိုဆိုင်ရင်ကနေကိုလေးလက်ဝန်းနဲ့နှင်းချခဲ့တာကသူ့အတွက်ကြီးလေးလားတဲ့ပြစ်မှုတွေပင်အခုဒီချိန်လေသူ့မကိုအာဓမကြံစည်မိပြန်နေပြန်တွေးကြည့်ရင်ဟိုးအစကလေးကသူကအမားပေါင်းများစွာကိုကျွလုံမိခဲ့တယ်အခုချိန်မှာတောင်းမှန်ဖို့စကားလုံးပင်ရှာမရအောင်ပင်နိုင်တယောက်ညာသားမျက်နှာကိုရရဲမကြည့်ရအောင်အထီးဖြစ်ရတယ်ညာသားကတော့သူ့ကိုရှိရလို့ပင်မထင်လုပ်ငန်းကိစ္စပြရနဲ့သူနဲ့အတူမပြန်နိုင်ကြအောင်အပြန်ညင်းနေတော့တယ်အဲ့ဒီကမှသူပြပြတလေညာသားညာကိစ္စအတွက်တကယ်မယူရပါဘူးတကယ်တောင်းမှန်ပါတယ်အမားလို့ပြီးတော့မှဘွားတေးလာမလို့နဲ့ညာသားတွေဆိုရင်မိမမခွင့်လွှတ်တတ်တဲ့နှလုံးသားမပါဘူးကိုတကယ်တောင်းမှန်ပါတယ်မယူရပါဘူးညာသားနှကန်းနေကိုမင်းလိုက်ပြီမယူရခဲ့လို့ပဲနော်ကျမဘွားတခုလုံးဆုတ်ပြတ်တတ်သွားပြီရကြမရှိဖြစ်ခဲ့ရဘူးတောင်းမှန်တဲ့ဆွဲစကားနဲ့ကျမကြည်ပေးရမှာလားရှင်ပြောကြည့်စမ်းကျမနေရာမှာရှင်အမရှင်ညီမသားဆိုရင်ရှင်ဘလို့ခံစားရမလဲပြောကြည့်စမ်းပါသူမပြောရင်အလိုက်မတည့်ရဲ့မျက်ရည်တွေကပါပြစ်မော်စီးကြလာရတယ်။မငိုပါဘူးတင်းထားသမျှဒီတစ်ချိန်တော့လွတ်လပ်စွာမျက်ရည်တွေကိုစီစဉ်ခွင့်ပြုလိုက်မိလေပြီ။အချိန်နည်းအများကြီးကျမဘဝမှာရှင်လင်းနဲ့တည်ခဲ့ရတယ်။ရှင်အေးအေးလူလူနေနိုင်နေတဲ့အချိန်မှာကျမတော့ပဝင်းကျင်ဟာလက်ညှိုးထုမှုကဲ့ရဲ့မှုဘလောက်ခါစီခံခဲ့ရတယ်ရှင်သိရဲ့လား။ကျမဘဝမှာကျမအမားမလုပ်ဘဲကျမပဲဒုက္ခတွေရင်ဆီးခံခဲ့ရတန်ရဲ့လားဦးနိုင်တို့ပြင်ရှင်ကိုယ်တိုင်ရှင်သေးသားဟိုတော့အတိမတ်မပြုတ်ပဲရှင်ကိုယ်တိုင်အိမ်ပေါ်ကနှင်ချခဲ့တာရို့ကျမပြန်တွေးမိတိုင်းအသေးနာတယ်ကျမဘဝမှာရှင်လိုလိုကြောင့်တစ်ခါပဲခံစားပြရစေနောက်တစ်ခါတော့မခံစားပြရစေနဲ့ခံစားတတ်တဲ့နှလုံးသားမရှိတော့လို့ပါသူမပြောသမျှတွေ့တွေ့လေးသူနားထောင်နေမိရဲ့ကျမရှင်နဲ့ပြန်မဆုံဖြစ်ရင်သိကောင်းမှာပဲအခုတော့ရှင်နဲ့ပြန်ဆုံတာကျမအတွက်ငရဲပဲနှိုင်းမြသားရှိဒူတော့ထိုင်ချလိုက်ပြီကိုတကယ်တောင်းမှန်ပါတယ်ကိုကြောင့်မင်းစိတ်ဆင်းရဲခဲ့ရတဲ့အလုံးကိုကိုဘလို့နည်းနဲ့ပြန်ပေးဆက်ရမလဲညာသားမင်းပြောပါကျမကိုမေးကြမလို့ပါဦးရှင်ကိုယ်တိုင်ဘာလို့တင်လဲစဉ်းစားပါကျမတော့ရှင်ဘလို့တောင်းမှန်ပါစေပြန်လက်ခံမယ်မထင်ပါနဲ့စကားဆုံးမှာသူမလှည့်ထွက်လာခဲ့တယ်နိုင်တယောက်သူမကိုစကားလုံးနေနဲ့ပြန်လဲမချေပါနိုင်ခဲ့တယ်လို့ဘာလို့တင်တဲ့တွေ့ပြီးတော့သူ့ပါပြင်မော်မျက်ရည်လေးစီးကြလာခဲ့တယ်ဘဝဆိုတာဖြစ်ချင်တာဖြစ်ခွင့်မရှိတဲ့အတွက်မင်းနာတိတ်တိတ်လေးထွက်သွားပေးပါမယ်ကောင်းပါလေရဲ့ညီမလေးဟင်းစစ်တယောက်ညာသားအရှိမဝယ်ထားရင်ညာသားကိုခေါ်လိုက်မိရဲ့။ဘာပြောစရာရှိလို့လဲကိုကိုဟိစစ်။ဟိစစ်တပြင်းကိုဖွားဖွားရှိုက်လိုက်ပြီ။နိုင်တို့ပြင်ဒီနိုင်ငံအထွက်သွားပြီ။အော်ညာသားမတုံ့လို့တလို့စိတ်ပင်မလုံရှားတော့ပြီ။ဟိစစ်လက်ထက်ကစာချုပ်တစ်ခုကိုညာသားအရှိချပေးလိုက်တော့ညာသားယူကြည့်လိုက်ပြီ။ဒါရီယာညာသားမျက်ဝန်းအဝိုင်းသားနဲ့ကြည့်ပြီးပြန်မေးခွန်းထုတ်ပြီးတော့ဟုတ်တယ်ညာသား။သူ့ရဲ့ပိုင်ဆိုင်မှုတွေအားလုံးသူ့သမီးအတာတကူနာမည်နဲ့အကုန်တွဲခဲ့တယ်။သူပြန်မလာဖြစ်ဖို့များတယ်ဆိုရဲအကြောင်းလေးပြောသွားတယ်။ပြီးတော့ညာသားကိုလည်းတောင်းပန်စကားကြီးအထက်ထက်ပြောသွားတယ်။ဒါပေမဲ့ဒါရီကိုညာသားမလို့ခြင်းကိုကိုညီမလေးအကိုကြည့်စမ်း။ညာသားအကိုစကားကြောင့်အကိုတေချာကြည့်လိုက်တော့အကိုပြောတာတေချာနားထောင်တော့ညာသားအနေနဲ့သူ့ကိုမခေါ်ခြင်းမပြောခြင်းလို့ရတယ်။ဒါပေမဲ့အတားလေးအနေနဲ့ကျတော့မခေါ်ခြင်းမပြောခြင်းလို့မရဘူးဒီ။ဘာလို့ဆိုသူကအတားလေးရဲ့အဖေအရင်းဆိုအောင်ညီမလေးညင်းလို့မရတဲ့အမှန်တရားပဲ။ဒီစာချုပ်ကိုညီမလေးယူထားလိုက်ပါ။တမီးအတွက်သူပေးခဲ့တာတွေကိုညီမလေးအနေနဲ့ခဏတာထိန်းသိမ်းပေးလိုက်ပါ။ကျန်တာတော့ညီမလေးသဘောပါပဲ။အကိုဘာမှမပြောလို့။ဟုတ်ကဲ့ပါကိုကို။ညာသားစာချုပ်ကိုကြည့်ပြီးနှကန်းကိုခဲမဲ့မဲ့လေးပြုံးလိုက်မိရဲ့။ပြန်မဆောင်ချင်းများစွာနဲ့သာရှိပြရစီတော့ဆူတောင်းရင်စင်ငယ်မသားဘဝနဲ့သာသူမဘဝကိုထာဝရဖြတ်သန်းဖို့ဆုံးဖြတ်ရင်ချစ်ခဲ့ဘူးရဲ့လူတစ်ယောက်ကိုအမုံဆုံးလူဖြစ်ထာဝရတတ်မှတ်သွားမယ်ညာသားသွေး။နိုင်တယောက်ကောင်းငင်ပေါ်ပြန်တန်းနေတဲ့လေရင်ကြီးပေါ်ကအပြည့်ကိုခန့်ငင်းလေးကြည့်ရင်မင်းပေးတဲ့အမုံရဲ့အပြည့်တန်းအတိုင်းနားခံဖို့ကိုနှလုံးသားကအစဲသင့်ပါမင်းရှိရဲ့နေရာမှာကိုရှိနေရင်တော့မင်းမသိနိုင်တဲ့နေရာကနေမင်းကိုငေးရင်ကိုအသက်ဆက်သွားမှာမို့ကိုဟာမင်းအတွက်အမုံဆုံးလူဖြစ်နေမင်းရဲ့ဝေမှာနောင်တရည်နေပဲရှင်သန်နေရတော့မှာပါမြသားရဲ့ညဝန်းနေမိချလိုက်တော့ပါပြမော်စီချလာတဲ့မျက်ရည်ဘူးတချို့တကယ်ချစ်မိပြီဆိုမှနာကျင်ခြင်းနေနဲ့ကြောက်ခိုင်းခြင်းတို့ရန်ကုန်အပြည်ပြည်ဆိုင်ရာလေးစိတ်လေမောင်းနေစင်းတာနဲ့နှိုင်းရင်တည်းဝင်ကြမှုတဝက်တက်တာသွားရတယ်အခုဆိုဘယ်နှစ်နှစ်ရှိခဲ့ပြီလဲသမိုင်းရင်ကအမုံအဆိုင်ခဲတခုနဲ့မာနာလက်နက်ကသူ့အတွက်အယောင်တောက်နေစေဖြစ်တယ်အခုဆိုသမီးလေးအတာတကူပင်
အသက်16နှစ်အရွယ်ကိုရှိနေခဲ့ပြီးဒီလောက်ဆိုတော်ရော်ပေါ်များသားရဲ့မင်းပြည့်အမုန်းတွေကိုရင်ဝင်ပိုက်ပြီးအမုန်းတံတင်ခဲ့ရတဲ့လူသားရဲ့ရင်ထဲမှာတော့တရားပါတရားတချို့ကအလိုလဲခံစားခဲ့ရလိမ့်ပြီဖြစ်တယ်။ luggage ကိုတစ်ဖက်ကဆွဲပြီးလေဆိပ်ကနေထွက်ခဲ့လိုက်တယ်။သူ့ဦးတရားကမိခင်ကြီးကောင်းချခဲ့တဲ့နှိုင်းမြတ်တာဆိုင်တို့ဖြစ်တယ်။သခင်လေးစောဦးမင်းကောင်လာကြပါလား။ညခုံးမင်းကမင်းနေသူကစောဦးတို့ရဲ့ဆိုင်သခင်လေးနှိုင်းတူပြင်ဖြစ်နေရဲ့။စောဦးကသခင်လေးလက်ထက်က luggage ကိုပြောင်းယူလိုက်ပြီးသခင်လေးကလည်းကျွန်တော်တို့ဆိုနောက်ပြီးအရင်ပဲသခင်လေးကိုလာမကြလို့ဘသူ့ကိုလာကြရမှာလဲသခင်လေးကလည်းစိုးစကားကြောင့်နှိုင်းသဘောကြကားရှိလိုက်ပြီးအေးပါငါလည်းစကားအရာမေးတာပါစကားဆုံးမှာ luggage ကိုကားပေါ်တင်ကနှိုင်းတို့နှစ်ဦးလေးစိတ်ကနေထွက်ခဲ့တယ်မြမမျိုးကိုခြေချမိရာနဲ့လေနူအီရဲ့အငွေတက်ကသူ့ကိုလမ်းဆန်းစီရဲတို့ပေမဲ့လွန်ရတဲ့မိဖုရားလေးရဲ့အမုန်းတန်တင်လူသားတို့ရဲ့နှလုံးသားကတော့နာကျင်မြဲနာကျင်နေစေတာဖြစ်ပါတယ်မိမေအတာဆယ်တန်းအောင်ရင်လက်ဆောင်တကယ်ပေးမလားသမရင်ခွင်နဲ့ခေါင်းတို့ဝင်ရင်လိုချင်တာပူဇော်တော့မဲ့တမီးအကြောင်းသိနေရဲ့မြသားသမီးနှစ်ဘူးပြပြလေးကိုနမ်းရင်သမီးဟာဘာလက်ဆောင်လိုချင်လို့လဲမိမေကသမီးလိုချင်တာဝယ်ပေးမှာပေါ့ဘယ်တော့ငါငင်းခဲ့ဘူးလို့လဲဘာလိုချင်လဲမိမေကိုပြောအပြုံးလေးနဲ့ပြောလိုက်မိမေကိုအတာမဝင်မရေကြည့်ပြီးအတာလိုချင်တာတကယ်ပြောမှာလားမိမေအေးလေပြောလေမိမေချစ်ကလေးရဲ့အပြုံးလေးရင်နဲ့မင်းနေရဲ့မိမေကိုမဝင်မရေအတာကြည့်ပြီးအတာကိုဖေဖေဘသူလဲပြောပြပေးပါလားရဲ့မိမေဘာသမီးစီကမထင်မှတ်ထားတဲ့ဖေဖေဆွဲအနန်းစားကြောင့်ညာသာဒေါသတွေဘယ်ရောက်ဘလို့ရောက်လာမှမသိဖြစ်သွားရကအတာအဖေးစွာဘသူတင်ပြရလဲငါ့ကိုပြောစမ်းမိဝဝင်တောက်နေရဲ့မိမိမျက်ဝန်းတွေကိုအတာရင်ဆိုင်မကြည့်ရဲစွာခေါင်းကုန်ကုန်ရင်အတာတငယ်ချင်းတွေမှာအဖေးရှိရလေမိမိအဲ့တော့အတာမှလည်းဖေဖေရှိရတည်တာအတာအပြစ်မဟုတ်ဘူးလေမိမိအတာဖေဖေကိုတွေ့ဘူးချင်းနေမိမိပဲပြောရလေအတာဆယ်တန်းအောင်ရင်အတာကိုလက်ဆောင်ပေးမယ်ဆိုညာသာမျက်နှာလေးကိုတင်းလိုက်ပြီးသမီးကိုစူးစူးရဲရဲကြည့်လိုက်ကအတာမိပြောရဲ့လက်ဆောင်ဆိုတာအရာဝတ္ထုပစ္စည်းဘယ်အရာမဆိုသမီးလိုချင်တာမိမိလုပ်ပေးမယ်။အေးတခုပဲအတာမှတ်ထားရမှာအတာအဖေကသေးပြီ။သေသွားတဲ့အတာအဖေကိုတန်းတမနေနဲ့။အတာဘွားမှာအဖေမရှိလဲအမေရှိရဲဆိုတာအမြဲမှတ်ထား။အတာဘာလိုချင်တယ်အမေကိုပြော။အတာခေါင်းလေးခါရင်ရင်အတာဘာမှမလိုချင်တော့ပါဘူးမိမိ။မဖြစ်နိုင်တော့တောင်းဆိုမိလို့အတာကိုခွင့်လွှတ်ပါမိမိ။စကားဆုံးမှာအတာပြေးထွက်သွားတယ်။ညာသားသမီးကိုနာကျင်စရာမပေးချင်ပါဘူး။ညာသားအတွက်နာကျင်စရာပြေးခဲ့တဲ့သူ့ကိုညာသားစိတ်နာနေရမို့ညာသားရင်ထဲကအမုန်းလှနှက်ကိုဆက်ပြီးပြိုထောင်ထားပါရစေ။သူရော၊သူမမရှိရတဲ့နေရာမှာအိမ်အောင်ကြနေပြီလား။အိုး၊သူ့ဘာသာဘသူနဲ့ရှိရှိ။သူမနဲ့မဆိုင်လေပြီမို့။အသေးစိတ်ကမဆိုင်ပါဘူးလို့ဘူးခွဲခြင်းမိမဲ့မသိစိတ်ကတခါတလေသူ့အကြောင်းလေးအတွေ့အကြုံရောက်လာတာကမချက်သေးတဲ့အနာဟောင်းတစ်ခုကိုခဏခဏတိုးဆွနေရသလိုဖြစ်နေရဲ့။အခုလေသမီးရဲ့နာကျင်ခြင်းကိုမြင်ရပြန်တော့လက်ကျန်မာနာလေးနဲ့သူ့ကိုစိတ်နာမိပြန်ပါတယ်။ကျမဘွားကိုဘာကြောင့်တော့ကားရီပဲပေးနေရလဲဦးနိုင်တို့ဘယင်ရဲ့။နွေနီပေးရတဲ့ပုံလေးကိုကြည့်ရင်နှိုင်းနှက်ခန့်နဲ့ကိုညွတ်သွားတဲ့အထိပြုံးမိလိုက်တယ်။နီနီရဲရဲကောင်းဝင်လေးစင်တို့ဝတ်ထားတဲ့အမျိုးသမီးလေးနှစ်ဦး။တူကကျွန်တော်ချစ်တဲ့သူမ။တူကကျွန်တော်ရင်းနှီးတဲ့ကြသမီးငယ်။ကုံလွန်ခဲ့တဲ့အချိန်တွေကိုပြန်တွေးကြည့်လေရင်နှိုင်းတို့ဘယင်ဆိုတဲ့သူကတကယ်ကိုတည်တင်းခဲ့တဲ့သူဖြစ်တယ်။အင်္ဂလမနေစဉ်အတွင်းသူမကိုလွန်တဲ့ဝေဒနာကိုကျိတ်မိတ်မျိုးတည်ရင်အဆင်ပြေအောင်နေခဲ့ရတဲ့အချိန်တွေကအလုံးကိုမှစိုးရွားလွန်လာတယ်။ဖခင်တယောက်အနေနဲ့သမီးကိုပွေဖက်ခြင်းပေမဲ့ပွေဖက်ခွင့်မရရှိရတဲ့သူသမီးလေးအဆင်ပြေလားဆိုတဲ့အတွေ့နဲ့အတူညာညာအိတ်မပြောနိုင်ခဲ့တယ်လို့သူမရောအဆင်ပြေပါလေစားဆိုတဲ့အတွေ့အနေနဲ့အိတ်မပြောခဲ့တဲ့သူအခုတော့သမီးနဲ့သူမဓာတ်ပုံတွေကိုငေးကြည့်ရင်မျက်ဝန်းကနေမျက်ရည်တွေဝေးလာရပြန်ပါတယ်။နွေနီငါမြသားကိုတွေ့ကျင်နေဟာနွေနီတပြင်းကိုဖွားဖွားရှိုင်းလိုက်ပြီညာသားကအခုထိနင့်ကိုစိတ်နာနေရနော်အေးဆေးစွာပြောလာတဲ့တငယ်ချင်းဖြစ်သူရဲ့စကားကလည်းအမှားမပါခဲ့ပေညာသားသူ့ကိုမုန်းနေတာကိုသူတွက်မိပါတယ်အရာရာအလုံးကသူ့အပြစ်တွေသာဖြစ်တာကြောင့်သူမလေးစိတ်နာထိုက်ပါရဲ့လေအမုန်းမေကိုစပြိုးခဲ့တဲ့သူ့အတွက်နာကျင်ချင်းတချို့ကအတော်တော်အသားကျနေခဲ့ပါပြီမုန်းမလေးမင်းအမုန်းနေပြဲတဲ့တနေ့မင်းနာကိုကိုရောက်အောင်လာခဲ့မှာပါညာသားရဲ့အတာမိမိနဲ့စကားပြောပြီးကလေးကအခန်းထဲမှာထွက်ပြီးငိုမိအေးအိုးဟိစိပြောပြရဲအတားရဲ့အဖေကိုအရန်တွေ့ခြင်းမိရဲ့မိမိရင်ကိုခြေစုံကန်ကျင်လို့မဟုတ်တရှိထင်ရှားရှိနေတဲ့အဖေကိုတစ်ခါလောက်အတားတွေ့ဘူးခြင်းရုံသေးပါအတားအဖေကိုတွေ့ရင်မေးလိုက်ချင်ပါသေးရဲ့အတားနဲ့မိမိကိုဘာလို့ပြစ်ထားခဲ့ရလဲဆိုရဲမိကိုအတားထပ်တလဲလဲမိမိမှအမှန်ဖြစ်တယ်ငိုရလုံးနာကြောင့်အတားခေါင်းနေပါကြိုက်လာခဲ့တယ်ဘသူ့ကိုအပြစ်တင်ရမလဲမိမိကိုလားဟင်းမိမိမှအပြစ်မရှိပါအတားကိုလူလာမြောက်အောင်ပြုစုပြုထောင်ခဲ့တဲ့မိမိဟာ
အတာအတွက်ရဲဝန်နဲ့မိခင်တူဖြစ်တယ်။ဒါဆိုမမေမဟုတ်ရင်အပြည့်ရှိခဲ့သူကဖဖေလား။မမေကဖဖေကိုစိတ်အနာကြီးနာနေပုံရတယ်။ဒါကြောင့်လေအတာနဲ့ဖဖေကိုမပတ်သက်စေချင်တာကြောင့်ဖဖေနဲ့ပတ်သက်တဲ့အကြောင်းတွေကိုပင်အတာကိုတစုံတစားမှထုတ်ဖို့မပြောခဲ့ပြီ။အဲ့ဒီအတွက်ကြောင့်လေအတာ16နှစ်ပြည့်တဲ့အချိန်အဖေကဖြူသလားမဲသလားပင်အတာမသိခဲ့ရအမှန်ဖြစ်တယ်။တနေ့ပေါ့တနေ့တော့အတာဖဖေနဲ့ဆုံချင်ပါသေးရဲ့။မမလေးမမလေးနဲ့တွေ့ချင်လို့ဧည့်သည်ရောက်နေရဲ့။ညာသားပစ္စည်းဝင်ထွက်စင်းနေစစ်နေစဉ်အတွင်းဟူမာလေးပပလိုက်စကားကြောင့်ခေါင်းသာအတာနှိမ့်ပြလိုက်ရတယ်။ဝင်ခဲ့ခိုင်းလိုက်။အတွင်းဟူမာလေးပပလိုက်ပြတ်ထွက်သွားပြီးတိတ်မကြလိုက်ပြီးလူတယောက်ညာသားရုံကန်ထဲဝင်လာတယ်။ဟင်။နှခေါင်းဝကိုတုံးဝင်လာတဲ့လာဗန်ဒါရေမွေးအနက်ရုတ်တရက်အလံတကြားညာသားခေါင်းထောင်ချိလိုက်လို့ဟင်။ရှစ်ရှစ်ဦးနိုင်တို့ပြင်ညလုံးလေးပြူးကျဲကရုတ်တရက်ထိုင်နေရကနေပြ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 မတ်တက်ထားရလိုက်တဲ့ညာသားမျက်နာလေးကိုညတော်မခတ်တန်းသူငေးကြည့်လိုက်ပြီ။ဟင်ဆိုပါတော့မင်းရဲ့ယောက်ျားနိုင်တို့ပြင်လေ။ရှင်စကားပြောစင်ချင်းရှင်ကကျမယောက်ျားပြောရှင်နဲ့ကျမပတ်သက်မှုကစာချုပ်အရာတော့မရှိတော့ဘူးဆိုတာနားလေထားစမ်းဦးနိုင်တို့ပြင်။မင်းကစေကျော်တဲ့ရွာထက်အခုအတော်ဆွာလာပဲပြီ။ပြောနေပုံကမချုံမချင်းမျက်နှာပေးနဲ့ဒီလူဟာအတော်အရှက်မဲ့လွန်နေလူဖြစ်တယ်။ညသားဒင်းကိုအမြင်ကက်လွန်လာကြောင်းနှကမ်းမလေးကိုဖိကန့်လိုက်ပြီ။ရှင်ပါကောင်းတို့လဝါတောင်းနေရလားဦးနိုင်တို့ပြင်။မင်းရလေကွာစိတ်ကြီးပဲတက်တက်မလေးတပွဲမေဝဝင်တောက်တဲ့မြဝန်းနေရဲ့သူ့ကိုကြည့်ရင်စကားဆိုလာတဲ့မြသားမပြောင်းလဲပါဘူးဟိုအရင်ကအတိုင်းဒီကောင်မလေးလှနေစေပင်ဖြစ်တယ်ရှင်ကျမယုံငယ်နဲ့ထီလာပြီကျမကိုစိတ်အနှောင့်အယှက်လာပေးရတာမဟုတ်ဘူးမြသားရေကိုမင်းကိုလာတွေ့ရကိုပြောင်းနေပြီဆိုတာမင်းကိုအတိလာပေးရဘာလဲရှင်ပြောင်းတာကိုကျမဦးစီပုံပုံနဲ့ကြိုဆိုရမှာလားအင်းကောင်းတာပဲမင်းကဦးစီတီကိုကရွှေရိုးကမယ်လေဒါမှမဟုတ်ရင်လေဥွှေရုံနဲ့ဒေါ်မို့အကကကြတာပေါ့မဟုတ်ဘူးလားဒီအယူနဲ့တော့နော်ညသားစိတ်ရှုပ်စွာညှဉ်းညူလိုက်လေရသူ့မျက်နှာချော်ချော်ကြီးကသူ့မမျက်နှာလေးရှင်ငုံကြလာကကိုယူခဲ့ရင်လေမင်းကြောင့်ယူတာဖြစ်မယ်ကိုကြောင့်မင်းအစိမ်းနောက်ဆက်ဖြစ်သွားရင် sorry ပါ baby ရာကိုပြောင်းနေတဲ့အကြောင်းမင်းကိုအတိလာပေးုံလေးပါကိုသွားမယ် baby သူမကိုကြည့်စေကသူထွက်လာခဲ့တယ်ရှင်းနှစ်လုံးလုံးလွမ်းခရမျက်နှာလေးကိုသူအလွမ်းပြေလာကြည့်ခြင်းပါကိုရင်လိုသူ့ရင်ထဲမှာအမုန်းတွေကင်းစင်ပြီးအချစ်တွေပြည့်နေအောင်သူမတွေသိပါလေစလူဆိုးရဲ့အမျိုးကလိုက်နေစရာနေနိုင်ပြီးဥပ္ပခါပြုတ်သွားပြီးသူ့ကိုမုံမပြီလို့ကြွေးကြော်ခြင်းမှာတော့သူဟာသူမရဲ့ရင်းနှီးမှုနှွေးထွေးမှုတွေပြန်လိုခြင်းမိပါတယ်လူဆိုးရဲ့အမျိုးကလည်းခက်သားတော့စိတ်ဆိုးပြီးကြံခဲ့တဲ့သူမပုံရင်လေးကိုမြင်အောင်ပြီးသူ့နှကန်အဆုံကိုရောင်ရောင်လေးပြုံးလိုက်မိရဲ့မင်းမုံမယ်ဆိုလေအမုန်းခံဖို့အဆင်သင့်ပါပဲမြသားရဲ့ဟာဒီကလေးမှမျက်နှာရဆုပ်ပုတ်ပြီးဘာဖြစ်လာလဲဟေးစေရှိမှာပိုင်တွဲတွေပြစ်ချလိုက်တဲ့မြသားကြောင့်တန်တော်မောကြည့်ပြီးမိကုံထုတ်လိုက်ခြင်းဖြစ်တယ်။နှကန်းကလည်းစူပပုံနဲ့ဘာရီအလိုမကျနေရမသိ။စူပောင်းဘာရီအလိုမကျဖြစ်နေရလဲမြသား။မတွေ့ကျင်တဲ့မျက်နှာကိုတွေ့လိုက်ရလို့ကိုကိုရေ။ဟင်။သူမစကားသူ့အတွက်အထူးဆန်ဖြစ်ရတာကြောင့်မျက်ခုံးကိုပင့်လိုက်ပြီးစူစမ်းမအောင်ကိုညမလေးကိုဘသူကစိတ်အလိုမကျလှုပ်လိုက်တာလဲ။နိုင်တို့ပြင်ပေါ့ဒင်းရလွင်ဘသူရှိမှလဲ။ဟမ်။နိုင်တို့ပြင်ပြောင်းနေရလား။ဟင်းစေတိကျင်စိန်နဲ့မင်းပြီးတော့ညာသားမျက်နှာလေးကိုပုံမို့ရုပ်ဆိုးအောင်မဲလိုက်ပြီးပြန်ရောက်နေရလေအရှက်မရှိရလူသူ့ကိုသူယောက်ျားလေးပါနေနဲ့သူ့မို့မရှက်တာရှက်တိုင်လဲတည်လို့ရနေပြီလူအဖြစ်တိကျင်နေဖြစ်လို့တင်းညာကိုခြေတစ်ဖက်လှမ်းနေပြီအခုထိရှက်ကြောကပြက်နေတော့မယ်သူမစကားကြောင့်ဟင်းစေသဘောကျစွာရီမောလိုက်ပြီးငါညမကတော့ရှက်ရှက်ဖို့ရီပြောပြီးကဲပါထားပါဒေါသတွေကိုနည်းနည်းလျှော့အောင်မနေ့ကဆက်ယုံကိုကိုအဝင်ထွက်စင်းနေပြေအောင်အင်းပြန်နောက်ကျနေရွှေပိုးကမမူပဲရစ်တက်တာညသားလည်းအသည့်အမေကိုကိုတို့များမိမရပြီမှာအပိုးကိုကျိုးနေရောချစ်တာလေညသားရဲ့အခုချိန်မှာရွှေပိုးမှာကိုဝင်ရှိနေရောပူပြီးဂယုဆိုက်ရတဲ့အယူမလေးရဲ့တလောကလုံးသူတယောက်တည်းချစ်တတ်တဲ့သူကြနေရပဲပြောမပြောချင်းမပြောချင်းမပြောနဲ့နှခိုင်းစုမထားနဲ့မတော်ရင်ကို့ကိုလာထိုးမိနေဦးမယ်ဟာကိုကိုနော်တမီးတယောက်ရှိရာကြောင့်သူမရင်ချက်ပြီးထင်နေရလားကျွန်တော်မျက်စိထဲမှာတော့သူမကလေးလေးပါပဲအပိုင်ဆိုင်ခဲ့ရတဲ့ပန်းတွင်းကိုညီမလေးအဖြစ်ဆက်ချင်နေုံမဲ့သူကကျွန်တော်ဟိတ်စစ်ပါ။ဟိုရင်ကသူတို့နှစ်ယောက်နေခဲ့ဖူးတဲ့အခန်းလေး၊သူ့အခန်းထဲဝဲဝဲကြည့်တော့သူမကိုလွမ်းမိခဲ့တယ်။အခန်းတွင်းကမင်္ဂလာဓာတ်ပုံလေးကိုတွေ့တော့သူ့ရင်ထဲမှာအလွမ်းနေတနေတပိုးဖြစ်ခဲ့ရတယ်။ဒီမင်္ဂလာဓာတ်ပုံလေးကြောင့်သူမနဲ့သူပြဿနာတွေအကြီးအကျယ်ဖြစ်ခဲ့မှုတွေ။ပြန်မတွေးချင်ပါဘူးအတိတ်တွေ။ပြန်တွေးကြည့်ရင်သူမပေါ်ကျွန်တော်ရက်ဆက်မှုတွေကပြောလို့ကုန်မှာမဟုတ်တော့ဘူး။မင်္ဂလာဆောင်ပြီးမင်္ဂလာဦးညအများကြီးတော်တော်ပြောစရာကောင်းရင်ကောင်းနေမယ်။သူတော်တော်ပြောစရာမကောင်းခဲ့ပြီ။ခလေးပန်းပြပြီ။သူ့ကိုအမိဖန်နေသူမ။သူ့တိတ်မုန်ခဲ့တဲ့သူမကိုလက်ထက်ခရရဲ့ဒီနေ့က
သူအတွက်ပျော်စရာဆိုတာနည်းနည်းမှမရှိခဲ့ပေ။မင်္ဂလာဦးညားတဲ့သူအတွက်တော့ရေရလုံးနာကြောင့်ဥပါနာခဲ့ရတယ်။အခန်းတကာခောက်တန်ကြောင့်သူမရောက်လာပြီဆိုရဲအသည့်ကိုတီးလိုက်တယ်။သူတကားကိုဖွင့်လိုက်တော့မိမိကိုတွေးလိုက်ရတယ်။မိမိကသူမလက်ကိုကိုင်းထားပြီးတားရဲ့သူတို့သမီးကိုတားရဲ့လက်ထဲမိမိအပ်ခဲ့ပြီနော်။ဟုတ်ကဲ့မိမိ။ကဲသမီးလေးအခန်းထဲဝင်တော့ဟုတ်ကဲ့မိမိရှိမှရိုကျိုးစွာဆက်ဆံနေရဲ့သူမကိုကြည့်ပြီးသူ့တော်စိတ်ပြတ်မိရဲ့ဖေးအချင်းတီဟန်ဆောင်ကောင်းနေမှလည်းမျှသားတွေ့ရဲ့မိမိထွက်သွားလေတော့သူ့အခန်းတကားကိုအသာပေးလိုက်ပြီးမိကိုငါးစင်းတစ်ယောက်ဖြစ်ဘယ်တော့မှမတတ်မတ်ဘူးမျှသားတွေ့မျှသားတိပိသားကိစ္စမို့ထူပြီးဝမ်းမနေနေတော့ပါဒါကြောင့်ခေါင်းကိုအသာညှိနှိုက်ပြီးမျှသားတိပိသားပါကိုကြီးနေပါဦးမျှသားတွေ့မြို့ငါမေးပြရစီဦးနေမှယောက်ျားအဲ့လောက်ရှာလားဟမ်ဟင်တန်တော်နဲ့မြောင်းဝိုင်းလေးအင်းနဲ့သူ့ကိုကြည်လာတဲ့မင်းကလေးကိုကြည့်ပြီးနှကန်းတစုံကိုသူ့မဲလိုက်မိ诶မင်းရဲ့မာယာကြီးကမင်းမေးအတွက်ပဲအတုံးဝင်နေငါ့အတွက်အတုံးမဝင်ဘူးများသားတွေပျော်စမ်းမင်းမမင်းပိုက်ကိစ္စအတွက်လင်းကောင်ဖော်ဖို့အတော်ရှားနေလားတတိသားကိုအမိဖမ်းနိုင်တဲ့မင်းရဲ့တက်တီကိုတော့ငါမချီးကျူးဝဲမနေနိုင်ဘူးသိလားမင်းသိထားရအောင်ငါချစ်တာမူရတယောက်ပဲရှိတယ်ဒီကနေ့ပေါ်မှာမင်းနဲ့အတူမအိပ်နိုင်ဘူးမင်းနဲ့အတူအိပ်ရမှာတနာလို့ရော့ကောင်းနဲ့ဆောင်ကိုကြမ်းမြင့်မောပြချလိုက်တဲ့သူဟာနှိုင်းဖြစ်တယ်။ငါ့ကိုယူရမှာတော့ဒုက္ခတော့ခံတတ်ရမှာပေါ့။အေးအဲ့ဒီမှာညာသားသူ့ကိုဘာတခုမှဇောရကမတက်လို့ပဲ။ဒါကြောင့်လေကောင်းနဲ့ဆောင်ယူကကြမ်းမြင့်မောလှဲအေးလိုက်မိ诶။နှိုင်းလေမေပြုံးတစ်ချက်ပြုံးကမင်္ဂလာကလေးကြီးကိုတယောက်တည်းမောင်းပိုင်စီအေးလိုက်တယ်။အိညာသူမအေးပတ်စီဖို့ယူရခြင်းနဲ့အခန်းထဲကအဲကွင်းအေးရှင်ကိုသူမြင်ခဲ့တယ်။အိညာမင်္ဂလာဦးရဲ့ညာသားဖြတ်တန်းရတဲ့နာကျင်စရာညာတညာဖြစ်ခဲ့ရအောင်ဘသူအားသိနိုင်မှာလဲ။ညာသားရင်သွေးလေးကြောင့်မဟုတ်ခဲ့ရင်ညာသားသူ့ကိုအဲ့ဒီအချိန်ကတီးခံခဲ့မှာမဟုတ်ပေ။ဒီပုံကအခန်းထဲမှာထဲဝါစွာချိတ်ဆွဲထားတဲ့ညာသားနဲ့သူ့ရဲ့တပုံကိုသူမျက်မှောင်ကြိုကကြည့်မိလိုက်တယ်။ညာသားတွေညာသားတွေဆူရှားကြဲလာစွာဝတ်ခေါ်လာတဲ့ကိုကြီးတန်ကြောင့်ညာသားတုတ်ချစ်တယ်အပေါ်တက်အခန်းရှိရာကိုပြေးတက်လာခဲ့တယ်။ဘာဖြစ်လို့လဲရင်ကိုကြီး။သူမမျက်နှာကိုမြင်လိုက်ရတဲ့သူ့ဒေါသတွေငယ်တဲ့ရောက်လာရတယ်။ဟာကျမ်းမြင့်မော်အစိစိအမောင်မောင်ကွေးချီကြသွားတဲ့မင်းလာတပ်ပုံကိုကြည့်ပြီးညာသားအတန်မထွက်နိုင်အောင်အံ့ဩမိရဲ့ဒီမှာညာသားမင်းဟာငါ့ရဲ့တရားဝင်ဇနီးဖြစ်သွားပြီမေငါ့ရဲ့ယာတက်ပံဇနီးတယောက်ဖြစ်လာမှာမဟုတ်ဘူးစွာမင်းအုံနောက်ထဲမှာမြင်းမြတ်မှတ်ထားမုံရှိုးနေရမနာလေးကသူ့စကားတွေကြောင့်ပေါ်လာရပြန်ပါတယ်လူတယောက်ကိုစကားနဲ့အနိုင်ယူတိုင်းရမယ်မထင်တဲ့ကိုကြီးကျမအနေနဲ့ဒီနေ့ဒီအချိန်ဒီနေရာမှာကိုကြီးဇနီးအဖြစ်ရှိနေရဟာကျမရည်သွေးချောင်းစွာကိုကြီးတည်ထားစမ်းပါမင်းမသာဖဲအကောင်နဲ့ရတဲ့ကလေးမမသိပဲနဲ့ငါကလေးလို့အမိမတန်နဲ့မင်းကိုငါစိတ်မတူခင်ထွက်သွားလိုက်တော့ညာသားတွေအခုလဲစိတ်မတူနေရကြလို့ပြောလာရဲစကားဟောပူဆက်ဆက်ကျမ်းမြေမော်ပြန့်ကျင်းနေတဲ့မှန်မှန်အကွဲစားတွေကိုတင်းစီရအောင်မင်းညာသားကတော့သူမကြည့်ဘူးလေအဲ့ဒီခံမှာနေပြရအောင်မှဖြစ်တယ်နိုင်ကလေးမော်တက်ကဖုန်းကြည့်နေစဉ်ကမာလေးကိုလှမ်းကြည့်လျော့သူဖွာထားတဲ့မှန်အကွဲစားတွေကိုတင်းစီနေအောင်တွေးလိုက်ရတယ်မမြင်ချင်ပါဘူးဆိုအလုပ်တစ်ခုကိုစိတ်နဲ့လုပ်နေသလားမှတ်ရတယ်ငါကိုကလေးကစိတ်မရှိတတ်သူပြီးပြီမင်းဘလို့အလုံးလုံးနေရလဲညာသားတွေမြ мян လောက်ပါလားဇိန်းနဲ့လုံနေရလားသူစကားဆုံးမှာသူ့ရဲ့မျက်ဝန်းတစ်စုံကသူ့ထံရောက်လာကကိုကြီးညာသားကိုလာလာမအောင်နဲ့ညာသားလက်တစ်ဖက်ပဲပါတယ်ဒီလောက်ဖန်ဆာအကွဲချီတွေကိုညာသားကောက်နေရတာဘလောက်အန်တေးများလဲကိုကြီးတည့်ရတာနဲ့ကိုကြီးစကားကိုပေးရှင်းမနေနဲ့မျက်ရည်လေးဆန်တန်းတန်းနဲ့သူ့ကိုစကားဆိုလာသူကညာသားဖြစ်တယ်အစားအော်ပြလိုက်ဖို့စဉ်းစားလိုက်ပြီးတော့မှမော်တော့လေပဲညီနေလိုက်တဲ့သူ့ကိုယ်သူလည်းမကြင်မနှက်ဖြစ်မိရကနိုင်ရပါတမနွေနွေကိုရှာရင်ပြစ်စုံပံကိုပြန်ရောက်လာတဲ့နိုင်အေးရပေါ်ကြောချမိရဲ့အထိအဲ့လိုမပြောခဲ့ပြီနှလုံးသားအဖြစ်ကိုအဲ့ဒီအချိန်ကမသိခဲ့ပေမဲ့သိခဲ့ရတဲ့အခုချိန်မှာတော့အရရာအလုံးနောက်ကျခဲ့တယ်လို့အမားပြင်ဆင်ခွင့်စွာလည်းမရှိခဲ့တော့ပေအတားမိမိကိုဆေးဆိုးနေရလားယင်ညာသားအိပ်ပျော်နေတဲ့တမိအနာကိုတိုးကပ်လာကနှစ်ဖိုးကိုခပ်ဖွားလေးနမ်းလိုက်မိရဲ့တမိနှလုံးသားနုနုကိုသူမတရားရီမပေးချင်ပါဒါပေမဲ့သူ့အဖေနဲ့ပတ်သက်လို့တော့သူမတားမြစ်တင်တာကိုတားမြစ်ရမှဖြစ်တယ်။နှစ်ဖိုးဘော်ဝဲကျလာတဲ့ဆန်းစားတွေကိုတက်တင်ပေးရင်တမင်းငယ်ကိုရှင်ဝင်နဲ့ထွေးပွေးလိုက်မိရဲ့။မေမေခလေးပစ္စည်းလေးတစ်ဖွဲမိခင်ရင်ခွေတိုးဝင်လာတဲ့တမင်းငယ်ကြောင့်သူမတမနွေနွေကိုရှိုက်ပြီးတမင်းလေးကိုခတ်တင်နေနေပွတ်ဖက်ထားမိရဲ့။တမင်းငယ်ရဲ့ပပပေါင်းလေးကိုဖိနှမ်းလိုက်ပြီးအယံဝမ်းနဲ့သွားလာမိကလေးလေး။အတာမေမေကိုချစ်တယ်။မေမေမကြိုက်တာအတာနောက်တစ်ခါမမေးတော့ဘူးနော်။မေမေအတောင်ဆေးဆိုးသေးလားယင်ခလေးဆန်တော်နဲ့တမင်းငယ်ရဲ့အမေစကားကြောင့်ဒီတစ်ချိန်တော့ညာသားပြုံးနိုင်မိရဲ့မိခင်လေဘယ်မိခင်ကတော့ကိုသမီးကိုရှေ့ကျစွာဆေးဆိုးနိုင်ပါလဲမေမေအတာလေးကိုဘယ်ခါများမေမေဆေးဆိုးဘူးလို့လဲအတာလေးငိုနေတာ ਉਹ ပဲမေမေကစိတ်မကောင်းတာ
ရန်ဝန်နဲ့သွားလာရင်အတာဝန်နဲ့တာခဏပါမေမေအတာချက်တာမေကိုလေအတာမေမေအနာမှာပဲနေမှာပါမေမေဆေးဆိုးအောင်အတာမလုပ်တော့ပါဘူးတခုပဲအတာတောင်းဆိုပါရစေအတာဆေးချောင်းတက်ခွင့်ပေးပါယူတူကိုဝတ်ထားတဲ့ဆရာဝန်တယောက်အတာဖြစ်ပါရစေအတာလေးရေအတာစီကဆရာဝန်ဖြစ်ခြင်းနဲ့ဆိုရဲစကားကိုကြားမိတော့သူ့ကိုတတိယမိအေအော်သမီးလေးကသူ့တွေ့တော့အပြစ်ပါသားလို့တွေးလိုက်မိရကညသားဖြစ်နေတယ်။မော်နီမီလေးမော်နီမီမီနတ်စာစားဖို့အတွက်ညသားကိုယ်တိုင်ပင်ပန်းခံပြီးသမီးကြိုက်တဲ့ရှမ်းခေါက်ဆွဲကိုတေချာလေးချက်ပြီးဖြစ်တယ်။ကဲရော့ခေါက်ဆွဲစားမီမီကိုယ်တိုင်ချက်ပြီးထားတာ။အတာခေါက်ဆွဲဘက်ကကိုတူနဲ့မှွေနှောင်းရင်မီမီအတာစစ်တက်ကတူတက်မယ်နော်။သမီးတောင်းဆိုစကားကြောင့်သူမတမောင်နွေနွေကိုရှာရင်သမီးလေးသဘောပါပဲမီမီမတားတော့ပါဘူး။မီမီသမီးလေးမီမီရင်ခွင်ကခွဲထွက်မသွားရင်ပဲကျေနပ်ပါပြီ။ဟမ်မိမိစကားကြီးရလေနှကန်းလေးဆိုကအလိုမကျဟန်နေဆိုလာရဲ့သမီးကိုနှစ်လိုပဲပြုံးပြပြီမိမိကစကားဖြစ်ပြောတာပါမိမိကိုစိတ်ကောက်မယ်မစင်းစားနဲ့မိမိကပြန်ကောက်ပြမှာနော်မိမိကအခုလိုကြချစ်စရာကောင်းတာပချိုင်လေးတွေပေါ်အောင်ပြုံးရင်ဆိုလာတဲ့သမီးငယ်ကိုကြည့်ပြီးသူမတစုံတရာကိုတတိယမိရဲ့အော်အခုတော့လေဘာမှမဆိုင်တော့တဲ့တစိမ့်ပြင်းပြင်းလူတွေပါပဲလားအကြောင်းအရာတစ်ခုခုတိုက်ဆိုင်ခဲ့တိုင်းသူ့ကိုတတိယတက်တဲ့အမှတ်မရှိတဲ့နှလုံးသားကိုလေသူမစိတ်ကုန်မိရဲ့ဒေါက်တာနိုင်တူပြည်အနေနဲ့ကိုပိုင်ဆေးရုံတစ်ခုစောက်ဖို့စူးစမ်းနေရတကယ်လားဆေးဝါးကုမ္ပဏီတစ်ခုရဲ့ရှယ်ယာရှင်အစည်းအဝေးတစ်ခုကပြန်အထွက်မီဒီယာသမားတချို့ရဲ့မေးလာရေးမေးခွန်းကြောင့်နိုင်မသိမသာပြုံးမိ诶ဟုတ်ပါတယ်ကိုပိုင်ဆေးရုံတိစောက်ဖို့ကကျွန်တော်ငယ်တည်းကဆေးကူးအိမ်မက်တစ်ခုမို့ကျွန်တော်အနေနဲ့လုပ်တဲ့အရာရောအတွေ့အကြုံရပါကိုပိုင်ဆေးရုံတစ်ခုတိစောက်ဖို့ဆုံးဖြတ်ထားပါဟုတ်ကဲ့ပါဒေါက်တာအခုဒေါက်တာအနေနဲ့ပြုံးမြင့်တဲ့ဆေးဝါးထုတ်လုပ်ရေးကုမ္ပဏီနဲ့လက်တွဲရတဲ့အကြောင်းလေးရှင်းပြပါဦးဒါတော့ရှင်းပါတယ်မြမပြမပြန်အခြေချဖို့စူးစမ်းနေရကျွန်တော်အတွက်စီးပွားရေးလုပ်ငန်းတစ်ခုနဲ့ကျွန်တော်ယက်တီချင်လို့ပါဟုတ်ကဲ့ပါဒေါက်တာအနေနဲ့မြမပြမပြန်အခြေချဖြစ်ခြင်းအကြောင်းအရာဘာကြောင့်များလဲရှင်အတိအရတော့ကျွန်တော်ဇနီးနဲ့သမီးကြောင့်ပါဦးဒေါက်တာမှာဇနီးနဲ့သမီးရှိနေရမသိဘူးတရင်တော့မလေးရဲ့စကားကြောင့်သူခက်လွန့်လွန့်လေးပြုံးလိုက်မိရဲ့တဆက်သေးတရားမရကညာသားရဲ့အပြစ်ကင်းစင်တဲ့မျက်နှာလေးကိုဖြစ်တယ်တခါတလေလောကကြီးကကိုဖြစ်ချင်တာဖြစ်ခွင့်မရှိဘူးအတာပွားမှလည်းဒီလိုပါပဲချီရတဲ့မိမိရဲ့ချစ်ချင်းမြတ်တာတွေကိုလည်းဥပျက်ကမပြုတ်ရခဲ့သလိုငယ်စဉ်ကလေးကတခါမှမမြင်ဘူးတဲ့ဖဖေကိုလည်းမြင်မှုကျင်မိရကသမီးတယောက်ရဲ့ဆန္ဒတစ်ခုဖြစ်နေရဲ့အတာဘာစဉ်းစားနေရလဲအေးစိမ့်တဲ့လေသူရဲ့အငွေသက်တွေလွှမ်းခြုံထားတဲ့စောင်းမနက်ခင်းမိမိကိုခွင်တောင်းကတငယ်ချင်းဖြစ်သူမင်းဒီစီပါတို့အင်းကိုအလေလာခဲ့ခြင်းဖြစ်တယ်ချန်နယ်ရှိတန်လေးမှာနှစ်ယောက်သားအတူထိုင်ရင်အတာတမောင်နွေနွေကိုရှိုက်မိလိုက်တယ်ဘာပါမမြင်ဘူးသေးတဲ့အဖေကိုတွေ့ချင်တာငါမလာရင်အတာဘာလို့ဆိုလိုတာကိုဘာဘာနားလဲစွာနဲ့ခေါင်းတဆဆညှိရင်အတာလောကမှာဘသူမှဖြစ်ချင်တာဖြစ်ခွင့်မရှိကြဘူးဒါပေမဲ့ချွင်းချက်အနေနဲ့ကြိုးစားရင်တော့ဖြစ်နိုင်ပါတယ်ဘာဘာစကားကြောင့်အတာမျက်ဝန်းတွေကိုအဝေးကိုပို့လိုက်ပြီးကြိုးစားကြည့်ချင်တယ်အဖေနဲ့တွေ့ရမယ့်ရက်ကိုလက်ချိုးရည်ပြီးဒီတိုင်းကြီးလဲထိုင်ဆောင်မနေချင်ဘူးမိမိကိုမေးဖို့ရလဲမိမိကအဖေကိုအတော်စိတ်နာနေပုံပဲအေးပေါ့ငါတို့မသိနိုင်တဲ့လူကြီးတွေရဲ့အတိတ်တွေရှိနေနိုင်တဲ့အတားဒီတော့ဟာငါပြောချင်တာနေပြီးတွေ့အောင်ရှာစီခြင်းနဲ့သူ့စကားကြောင့်၆ကက်ကလေးရေးလိုက်ပြီးဘယ်စီမဲမသိရဲ့အဖေကိုငါဘလို့ရှာရမလဲဘဘာရဲ့နင်းရလဲဘဘာသူမလက်ကလေးကိုဖြင်းညှစ်ဆုပ်ကိုင်းရင်နင်းသာတကယ်တွေ့ချင်ငါကူရှာပေးမှာပေါ့အပြောအရွှေမှန်သိလားတကယ်ပြောတာမယုံဘူးလားမယုံပါဘူးအတားနင်းတော့ယောက်ျားကြီးတံမဲနှကန်းဆူသွားတဲ့ဘဘာကိုအတားသဘောကျစွာကြည့်ပြီးယောက်ျားကြီးဖြစ်ပြီးစိတ်ကောက်တက်တဲ့အန်လေအော်ပါပါပါရဲ့သဘောကျစွာဟာတိုက်ရီမောနီော်လေတကယ်ကလေးတယောက်လိုပါပဲချစ်စရာကလေးတယောက်လိုအတာတကူးဆွေသူမလေးကချစ်စရာအလွန်ကောင်းလို့နေရလို့ပပထင်မိရဲ့မြို့ပြရောင်မှရက်သွားတဲ့ကားကြောင့်ညသားဆိတ်ရှုပ်သွားရတယ်အချိန်ကြီးတော့ညနေ6နာရီခွဲနေပြီဆိတ်ရှုပ်စွာနဲ့ကားပေါ်အဆင်းကဘေးဝဲရမှာကားကြုံများရှိလိမ့်မလားကြည့်ပြန်တော့လေမတွေ့ရတာကြောင့်စိတ်အတော်ပြတ်သွားတယ်ကားကလေဒီချိန်မှဘင်းပေါက်ရတယ်လို့လာရတဲ့မျက်နှာလေးကိုရှုံ့မဲ့စွာညှိလိုက်မိရဲ့အဲ့ဒီအချိန်မှာဘေးနားကိုတုံငနေရက်လာတဲ့ကားတစ်စီးပြီးနောက်သူမအနာကိုရောက်လာလေရဲ့အရေးတစ်ခုအနာရောက်လာမှတေချာကြည့်လိုက်တော့နိုင်တူပြင်ဖြစ်နေရဲ့နိုင်ရှိန်ကြီးကိုလိတ်တင်လိုက်ပြီးကိုမင်းကိုဘာကူညီပေးရမလဲမလို့ကိုလန်းကိုသွားလာရဲ့လုံနဲ့မျက်နှာလေးကခက်တံတင်းမာလို့နေရဲ့နိုင်သူမရဲ့မျက်နှာလှလှလေးကိုငေးရင်ကိုကလည်းမင်းကိုကူညီခြင်းလုံးလုံးမဟုတ်ပါဘူးကိုသမီးရဲ့မိကိုကူညီခြင်းတာမင်းကိုမဟုတ်ဘူးဗာဘာစကားလဲရှင်စကားညသာသူ့စကားကြောင့်ဒေါသလေးဖြစ်သွားကရှင်စကားတွေဘောင်ကြော်မလာနဲ့နော်ဘောင်မကြော်စေချင်ကိုမိဟာကောင်းကောင်းပြောဘာကူညီရမလဲမ
လိုလို့ပြောနေရလေ။နိုင်ပတ်ဝန်းကျင်ကိုတစ်ချက်ဝေးကြည့်ရင်။ဘာလဲ။အကူအညီတောင်းဖို့တခြားကောက်ကိုအကူအညီတောင်းဖို့စဉ်းစားရဆိုရင်တော့မစဉ်းစားနဲ့တော့။မင်းကိုကူညီနိုင်တာဒီနေရာမှာကိုတယောက်တည်းရှိရဲ့။မင်းတေချာစဉ်းစားအောင်။ရှင့်အကူအညီကိုယူမှကျမပြရမယ်ဆိုမပြန်တော့ဘူး။ရှင်သွားစရာရှိရသွား။နိုင်မြသားကိုထူကစုတ်တစ်ချက်တက်လိုက်ပြီ။ကောင်းပြီလေ။မင်းမပြန်ရင်ကိုလည်းမပြန်တော့ဘူး။ကိုကားကိုကိုတပည့်ကိုလာယူခိုင်းလိုက်မယ်။ကိုကတော့မင်းရဲ့ကားထဲမှာအိတ်လိုက်အောင်မယ်နော်မိမ။ဟာရှစ်ရှင်ဘာလုပ်တာလဲ။စဉ်းစားခု။ကားတကားဖွင့်ကဝင်သွားလျက်နိုင်ကကားကိုရှင်ကိုလှဲမိချရင်ကိုမင်းနဲ့အတူနေမှာနော်မိမ။ရှင်အရန်လူဘာဝနေပြီနော်ဦးနိုင်တို့ပြင်။ကားပေါ်ကရှင်မသားရှင်ဆင်းပါလား။ကျမဆွဲချရမှာလား။ညာသားတွေဆွဲမိမအောင်မလုပ်ရဘူးမထင်နဲ့။လှရဲ့လွန်လာတဲ့ချစ်စနီးငယ်ရဲ့ဒေါသမျက်နှာလေးကိုနိုင်မတိမပြုံပြုံးကြည့်နေမိရဲ့။ဇနီးရဲ့ဒီအသုံးလုံးကိုသုံးဖို့ရမပြနိုင်တော့ပေမဲ့သူသုံးမိရဲ့။ဘာကြမသုံးတင်လဲလို့မေးလိုက်ရင်တော့သူမကိုသူကိုယ်တိုင်ကွာရှင်းခဲ့တယ်မဟုတ်လား။အခုချိန်မှာဇနီးပါလို့သုံးနေလေလူပြောများစရာဖြစ်နေပေလိမ့်မယ်။ကို့ကိုမင်းအရှိမတွေ့ခြင်းအလွယ်လေးပါ။မင်းကဘာဖြစ်တာလဲ။ဘိန်းပေါက်တာ။ Okay ။အစိုးရကပြောလိုက်ရင်ပြီးနေရပဲ။မင်းမှမပြောတာများသားရဲ့။ဒီလိုလုံးမပေါ့ကွာမင်းလည်းရလေ။ကို့မှာကာဘင်းအပူပါတယ်။ကိုလဲပေးမယ်။စကားဆုံးမှာကားပင်းကိုကျွမ်းကျင်စွာသူဖြုတ်ကလဲလိုက်တယ်။နိုင်ဝက်လောက်ကြာလျော့အားလုံးပြီးသွားတော့တယ်။ကဲပြီးပြီအမိ။ကျေးဇူးမတင်ချင်လို့မတင်တော့ဘူး။ဘာလို့လဲဆိုရင်ရှေ့စီမှာကျမကျေးဇူးကြွေးအတင်မခံချင်လို့ပဲ။သူမစကားကြောင့်သူနှခမ်းတွန့်ယုံပြုံးလိုက်ပြီးကိုကလည်းကျေးဇူးတင်ခံချင်လို့လုပ်ပြရမှာမဟုတ်တာ။လမ်းမထက်မှာမိမချောတယောက်တော့ကများနေပြီးလမ်းတရတစုံနဲ့ခြေရှုံးနေမှာဆိုလို့အမြင်မတော်လို့ဝန်ကူညီပေးရ။ရီတီတီသူစကားကြောင့်သူမမျက်ဝန်းနဲ့နဲ့လေးမှာဒေါသအယောင်တဖေဖေတောက်လာရတယ်။ဦးနိုင်တို့ပြင်ရှင်ဟာလီအသက်ကြီးပြီးဘယ်ချင်းမှစကားပြောတာအချိုးမပြေဘူးရှင်လိုလူကကျေးဇူးတင်ခြင်းနဲ့စိတ်တောင်ပျောက်တယ်အလကားလူစကားဆုံးမှသူ့ကိုဒေါသရဖြစ်ပြီးကောင်းမောင်းထွက်သွားလေတော့ချီရပါတော့မိဖုရားမလေးကိုကြည့်ပြီးကောင်းဦးမီကခက်လွန်းလွန်းသူကြီးလိုက်မိတယ်ဘာလို့များဒီအမျိုးသမီးလေးကိုသူမချစ်ခဲ့မိပါလဲသူမအငွေသက်တွေပြည့်နေရဲ့သူမရဲ့အိမ်လေးသူတကားကိုအသားအရာတွန်းဖွင့်ရင်သူမအငွေသက်လေးတွေလှမ်းချုံနေရဲ့အိမ်လေးတွေကိုဝင်ခဲ့လိုက်တယ်အိမ်လေးရဲ့ပရင်ပေါက်ကနေလမ်းမြင့်နေရတဲ့နင်းစီကင်းကြီးဒီကနေ့ထိမပြောင်းလဲသေးပဲရှိနေရဲ့အဲ့ဒီပန်းချံလေးဗရမပေါင်ကိုလက်ထောက်ပြီးသူ့မျက်ဝန်းနေပန်းချံလေးတွေကိုကြည့်ပြီးတော့အတိတ်ဆိုရဲ့အကြောင်းအရာတွေကိုပြန်မြင်လာရပြန်ပါတယ်နင်းစီပန်းကင်းအလဲမှာအသက်ဆယ်နှစ်အရွယ်ကောင်မလေးတယောက်ပြေးလွှားနေရဲ့ကောင်မလေးကနင်းနီရဲရဲနင်းစီဝင်းတွေကိုစိတ်တိုင်းကြခိုးယူပြီးသူ့မလေးရဲ့ပျော့ပျော့အီအီဆန်တဲ့ရှေ့တွေမှာနင်းစီပန်းလေးကိုနေရာပေးလိုက်တယ်အပင်မှာလှပစွာပွင့်နေရဲ့နေရဲနင်းစီဝင်းလေးကိုသူ့မလေးငုံနှမ်းလိုက်လေတော့ဟေ့အဲ့ဒါဘာလုပ်နေရလဲဒီပန်းချံနဲ့ဘသူမှမဝင်ရအောင်ဆိုတာမသိဘူးလားဆူရှစွာထွက်ပေါ်လာတဲ့အတန်းကြောင့်ညာသားအထိတ်တလန့်အနောက်ကိုလှည့်ကြည့်ပြီးတော့ကြည်ကြည်ရဲ့သားကိုကြီးဖြစ်နေရယ်ကိုကြီးအာနိုင်သူ့ရှိမှမျက်လွာလေးချကခေါင်းငုံနေရဲ့ညာသားလက်တရနှင်းစီပန်းတွေကိုအကြံပဒံဆွဲလုလိုက်လေရလူရွာလာတဲ့လက်ပွားလေးမှာကြံတန်းနဲ့နှင်းစီဆူရီကြောင့်သွေးတွေနေရဲသွားရတော့တယ်ညာသားသွေးတွေတစ်စက်ချင်းကျနေရဲ့လက်ကလေးကိုအလန့်တကြားကြည့်ရင်ကိုကြီးနိုင်ပန်းတွေကိုမြေကြီးပေါ်ပြချလိုက်ပြီးဖနက်နဲ့နင်းချေကဒီပန်းကင်းကနင်းလိုမင်းကလေးဝင်ကျင်တိုင်းဝင်ထွက်ကျင်တိုင်းထွက်လို့ရရင်မဟုတ်ဘူးကောင်မလေးအလုတ်သမားတန်းရမှာနေအလုတ်သမားတန်းရမှာပဲနေနေကြော်မလာနဲ့မိမိကအလုတ်လိုက်တယ်ဆိုပြီးလဲအောက်ခြေလွတ်မနေနဲ့ကိုစင်ကိုတိစကားဆုံးမှာလှည့်ထွက်သွားတဲ့အင်ကြီးရှင်ကိုကြီးရဲ့ကြောပြင်းကိုညာသားငေးကြည့်ရင်မျက်ဝန်းကမျက်ရည်တို့ကအဆက်မပြတ်စီးကျလာလေတော့တယ်လက်မှာနေရဲနေရဲတွေးရလဲနေရဲနေကလက်တွေ့တွေ့လျားတော့မြင်မကောင်းအောင်စီးကျနေရတယ်ညာသားလက်ကသွေးတွေကဘာဖြစ်လာလဲအင်းထဲဝင်လာတဲ့သမီးရဲ့လက်မှာသွေးတွေရင်းနေရကြောင်းဒေါ်မြင့်မီအလန်တကြားမေးလိုက်မိ诶သွေးတွေပြပွားနေရတဲ့လက်ကလေးကတဆက်ဆက်တုံးနေကဟိုလေးနှင်းစီစုစုတာပါမမီအဲဒီလောက်များဘလို့ဖြစ်ရလဲသမီးရဲ့လာလာမမီစီးထည့်ပေးမယ်ဆန်ရွှေရှည်လေးတွေကိုကျစ်ဆန်မိချက်ကနှစ်ဖက်ခွဲထားတဲ့ညာသားမျက်နှာလေးကငုံမဲမဲလေးဖြစ်နေ诶ဒေါ်မြင့်မီသမီးလက်ကိုအသာယူပြီးအနာရီကိုတေချာအရက်ပြန်နဲ့စေးကြောပေးလေတော့မေးဆက်တယ်။နေတဲ့နာရီလားလက်ထက်ရနှင်းစီပန်းလေးဆွဲလုခံလိုက်ရတဲ့ပုံမျိုးဖြစ်နေရဲ့။သမီးမေးကိုမမှန်ပြောစမ်း။သမီးကိုကြီးပန်းကင်းနဲ့တွားခဲ့တယ်မို့လား။ညာသားမျက်ရည်လေးကခေါင်းကြီးပြလေးရောဒေါ်မြင့်မေသမီးကိုရှင်ခွင်နဲ့ပုတ်ဖက်လိုက်ပြီး။သမီးကိုမေးကြီးပြောပါရယ်။ဒီပန်းကင်းကိုမတော်ပါနဲ့မှားထားရဲ့သမီးရယ်။ဒီပန်းကင်းကနှိုင်းလေးစိတ်ကြိုက်ဖန်တီထားတဲ့ပန်းကင်း။သူ့မိဘတော်ပေးမဝင်ဘူး။သမီးကဝင်ပြီးပန်းလေးကိုတော့တာနိုင်စိတ်ဆိုးသွားတာ။နောက်တစ်ခါမတွားရဘူးနော်သမီး။ဟုတ်ကဲ့မမေတတိလိမ္မာလုံးနဲ့သမီးလေးမို့ဒေါ်မြင့်မေမှာချစ်လို့မမဖြစ်ခဲ့ရတယ်။ကိုသမီးလေးကိုဒံယာရီနဲ့တွေ့လိုက်ရလေတော့စိတ်မကောင်းဖြစ်မိရကပြောစရာမလိုအောင်ပဲ။သ
သူမမိခင်မဟုတ်လားကျောင်းအပြန်လာကြရမမရဲ့စုခံထိနေရ၌စိတ်ထဲမှာမကြေမနက်ဖြစ်မိရကဟိုကလေးမလေးကိုသာဖြစ်တယ်စမှုစားလို့မမကိုပြန်ချွန်တာကမိုးစရာကောင်းထွန်းလာတယ်အဖေတယောက်ကိုလည်းသူမကြောင့်ဆုံးရှုံးခဲ့ရတယ်လို့မုန်တီမိတယ်လို့သူမအပြစ်ကိုကို့အပြစ်ပုံချခဲ့တာကလည်းလွန်စွာဆက်ဆုပ်စရာကောင်းနေတယ်တမီးမိလေးမရှိရကြောင့်သူမကိုတမီးအရင်တပွဲချစ်နေရဲ့မမကိုလည်းနှိုင်းစိတ်ပြတ်မိတယ်နှိုင်းမင်းတို့မမကြည့်နေရအကောင်းမဟုတ်ဘူးနော်မင်းကအကြီးဖြစ်နေပြီညာသားကိုဘာလို့အနိုင်ကျင့်နေရလဲမင်းဟိုတင်ကညာသားပေါ်လှုပ်လိုက်တဲ့လှုပ်ရက်ကိုပြန်စင်းစားကြည့်စမ်းအကိုတယောက်နေနဲ့ကိုညမလေးပေါ်မှာအဲ့လောက်ရက်ဆက်ရလာနှိုင်းတို့ပြင်မိခင်ရဲ့စကားကြောင့်နှိုင်းခဲ့ရရမဲလိုက်ပြီးအမေကသူ့ကိုစိတ်မနာဘူးလားဒါတော့သူ့ကိုမုံလုံးလို့သူ့ကြောင့်အဖေတရားတာအတိတ်ပဲမရှိရရင်မပြောစမ်းနဲ့နှိုင်းတို့ပြင်မင်းကိုမေမေမွေးထားအဲ့လိုအတိတ်ပဲမရှိရရင်တွေးဖို့ပြောဖို့မဟုတ်ဘူးမင်းသမီးလေးကိုကိုညမလေးလို့စောင့်ရှောက်ပါနှိုင်းမေမေဒါပဲပြောချင်တယ်သွားအခုရေချိုးတော့ဟုတ်ကဲ့မေမေနိုင်မမေကိုပြန်ခံမပြောတတ်တဲ့အကျင့်တိုင်းညီနေလိုက်ရတယ်။စိတ်တရားတော့မြသားတွေဆိုရဲအဲ့ကလေးမကိုတိတ်တော့အစာမကြည့်ချင်း။မြသားကြောင်းတော့မယ်နော်မမေ။မြသားမမေပါလီကိုအနမ်းချွေရင်ပြောလိုက်မိရဲ့။ဒေါ်မြင့်မေစတီထမင်းချိုင်လေးမှာလက်ကင်ပေါ်အောင်ချီပေးရင်တမီးလေးကိုလှမ်းပေးလိုက်ကာ။တမီးကြီးကြီးစောင့်နေရဲ့ကြောင်းသွားဖို့။ဟုတ်ကဲ့မမေ။မြသားမမေထည့်ပေးရဲ့ထမင်းချိုင်လေးကိုယူကနိုင်မြတ်တာဆိုင်ကိုထွက်ခဲလိုက်တယ်။အခုဆိုမြသားဆယ်တန်းကျောင်းသူကိုကြီးကတော့အခုဆိုစေချောင်းပထမနဲ့ចောင်းသားပင်ဖြစ်နေပြီဖြစ်တယ်။ဟေးကိုကြီးကအရာထက်ရှင်းသက်တည်ကြည့်ပြီးယောက်ျားပီတလာတယ်လို့ညာသားစိတ်နှလုံးမှာလည်းတစ်တခိုးလေးကိုကြီးကိုတွေ့တာတက်နေပြီဖြစ်တယ်။တာညီမလေးကိုចောင်းဝင်ပို့ပေးခဲ့ပါဦး။မမေစိတ်မွေးစားမဆိတ်ညွန်းနဲ့ချိန်ထားတာအခုလာမယ်ဆိုလို့နိုင်စိတ်ရှုပ်စွာစုပ်တစ်ချက်တက်လိုက်မိရဲ့ဒီမင်းကလေးနဲ့ကင်းကင်းရှင်းရှင်းနေလို့ပါတယ်ဆိုမှမမေကတော့တကယ်ကွိုင်းမယ်။တာမအားဘူးချိန်ထားတာရှိရဲ့။နိုင်တော်ဘွေးကိုပခုံးပေါ်တင်ပြီးပြောလိုက်စင်ဒေါ်ထိတ်သာစိတ်လိုမကြဟန်းနဲ့မင်းကလည်းကွယ်ကိုညီမလေးကိုခဏတစ်ဖြုတ်ကြောင်းလိုက်ပို့ရမှာမင်းအတွက်ဘလောက်တောင်အပန်းကြီးတော့မှမဟုတ်လို့လဲသားရဲ့ခဏပဲလေအမေမအားလို့ပါသားရဲ့ဒီနေ့တရက်ထဲပါနိုင်စိတ်လိုမကြမှုများစွာနဲ့မမေရှိမှအဖြူစိမ့်လေးနဲ့ထိုင်နေတဲ့ညသားကိုစိတ်ပြတ်စွာကြည့်ပြီးဒရိုက်ဘာဦးကောင်းကိုပို့ခိုင်းလိုက်ပါလားတောက်ကိုစိတ်အနေကြက်အောင်မလုပ်ပါနဲ့မမေရဟဲ့တမီမင်းကလေးမှုဒစိမ့်နဲ့စိတ်မချလို့ပေါ့နိုင်တို့ပြင်ရဲ့ဒေါ်ထိတ်သာတာဖြည့်သူရဲ့စကားကြောင့်ဒေါ်သားရောင်လွန်းကတာဖြည့်သူကိုမှန်မဲလိုက်မိရဲ့ညာသားတာမင်းနှစ်ယောက်ကြားမှာအနေရခက်စွာနဲ့ကြည်ကြည်ညာသားဘတ်စကားစီးသွားလိုက်ပါမယ်ညာသားထိုင်ရာကားထားလိုက်စဉ်ဒေါ်ထိတ်သာသူမကိုတစ်ချက်ကြည့်ပြီးပြန်ထိုင်စမ်းသမီးဒေါ်ထိတ်သာရဲ့သမီးကလမ်းမေးဘတ်စကားတိုးစီးစရာလားမင်းကောင်စကားမရှိနဲ့နှိုင်းညာသားကိုကြောင်းလိုက်ပို့ပြီးမှမင်းသွားစရာရှိရသွားဒါငါမိတ်မယ်ပြီးရောဗျာပြီးရောလာညာသားတွေညာသားသိနေပါတယ်စေဆိုးမန်ဆိုးနဲ့ညာသားကိုခေါ်နေတဲ့ကိုကြီးရဲ့ဒေါသတွေဟာမကြခင်အချိန်တွင်ညာသားစီကို၄၂မောင်းလိုမျိုးတိုးဝေတက်ခတ်တော်မဲစွာကိုသိနေပြီဖြစ်တယ်။အင်းအားထွက်လာပြီးရက်ွက်လေးနဲ့မနေမွေးမှာညာသားကိုသူ့ကားပေါ်မှာအစင်းစီခဲ့တယ်။ညာသားကိုလမ်းလျှောက်ကသွားစီပြီးဘတ်စကားသာစီစီခဲ့တယ်။သူကတော့ညာသားဘလို့ပုံစံဖြစ်တည်နေပါစေငဲကြည့်မဲ့သူမဟုတ်ပေ။ကျေလောင်စွာမြည်ဟီလာလေးရဲ့ကာဟွန်တီတန်းကြောင့်ညာသားအပြင်ထွက်လို့ဆဲဆဲမှာကိုရှင်တက်လိုက်ပြီးခြေတကားကိုကြည့်လိုက်လျော့ချန်ဆောင်ကတကားဖွင့်ပေးလိုက်တာကိုတွေ့လိုက်ရတယ်။ချန်ထဲကိုအရှိန်ပြပြမောင်းဝင်လာတဲ့ကားကိုကြည့်လိုက်မိတော့မှဟင်ဦးနိုင်တို့ပြင်ကားပေါ်ကတင်းကျဉ်စွာဆင်းလာတဲ့သူကိုအင်ကြီးကကရအောင်အပေါ်ကထွက်ဝဲထားပြီးရှိန်ကြီးကိုအောက်ခံဝဲထားတယ်။ကိုထောက်လောက်ရှိနေလေတဲ့ပျော်အီးစပင်တွေစတိုင်မန်ပေါင်းမီကကရအောင်ကိုကိုအင်ကြီးနဲ့တွက်ဖက်ကြီးစွာဝဲဆင်ထားတဲ့သူအဲ့လူကတချင်အားသူမစိတ်ဝင်စားခဲ့မှုတဲ့အမျိုးသားသူမချစ်ခဲ့မှုတဲ့အမျိုးသားအခုတော့နာကျင်နေရလေရဲ့နှလုံးသားကြောင့်ကျမနှလုံးသားကထွားနေပါပြီရှင်။ဘာလဲ၊ကိုယောက်ကြောင့်အဲ့လောက်ကြည့်နေကြလို့လို့လား။ဘာ၊ဘာရှင့်။မချိုမချင်းမျက်နှာပေးနဲ့ပြောလာတဲ့ဒင်းမျက်နှာကုတ်ဖဲ့ကျင်စရာကောင်းနေ။သူ့ကိုယ်သူများယောက်ျားတဲ့။ညာသားချစ်စရာကောင်းတဲ့သူမမျက်နှာလေးကိုအယုတ်ဆုံးအောင်တင်းပြလိုက်ပြီ။ရှင်ဘာလာလောက်တာလဲ။သူမျက်နှာပေါ်ဝဲကျနေလေတဲ့သပင်ရှည်လေးကိုတစ်ချက်တက်တင်လိုက်ပြီးတမအနူနီကိုရှိုက်လိုက်ကနှိုင်းသူမမျက်နှာလှလှလေးကိုရှိဝေစွာကြည့်လာတယ်။ကိုမင်းနဲ့ဆွေးနွေးစရာရှိလို့ပါမြသားကျမမှာတော့ရှင်နဲ့ဆွေးနွေးစရာဘာအကြောင်းမှမရှိဘူးအရှင်းဆုံးပြောရရင်ရှင်လိုလူနဲ့ပတ်သက်ခြင်းစိတ်ကိုမရှိတာစိတ်ကိုလျှော့ပြီးကိုပြောတဲ့စကားကိုခဏလေးနားထောင်ပြီးပါလားတောင်းမှန်တိုးလျစွာပြောလာတဲ့သူ့မျက်ဝန်းကြီးကအာနဲ့ဖြောက်တော့နေရတယ်ရှင်ပြောချင်တာပြောပြီးချက်နဲ့ထွက်သွားတော့ကြက်တန်းလာတဲ့သူမစကားတကောင်ကသူ့နှလုံးသားကိုအနဲ့ထိုးဆွနေသလိုနာကျင်နေရတယ်သူမရင်ထဲကသူ့ပေါ်နာကျင်နေတဲ့နာကျင်မှုတွေကအနေငယ်မှလျှော့ပါမသွားသေးရဟုသိရလေတော့သူနှလုံးသားအလိုလိုအားငယ်တက်ခဲလေးပြီ။သူမမျက်နှာလေးကိုရွှေဝေဆွေးမြေ့စွာကြည့်ပြီး"မင်းလက်ထပ်တော့မှာစို့"ဟမ်?
သူ့စကားကြောင့်သူမပင်ကြောက်ရသွားရတယ်။ဘယ်နဲ့ဒီရွယ်ရောက်မှသူမယောက်ျားထပ်ယူရအောင်မတဲ့လား။ဒီလိုကတော့အင်ဝင်လာပြီးတမင်စော်ကားနေပြန်ပါပြီ။ကိုတောင်းပန်ပါတယ်။မင်းကိုစိတ်ဆိုးခြင်းဆိုးပါ။စိတ်နာခြင်းစိတ်နာပါ။မုန်းခြင်းမုန်းပါ။ကိုရွေးရဲ့သမီးလေးကိုတော့ပြန်ခဲ့ပေးပါကွာ။ကိုမင်းကိုတောင်းဆိုတာပါ။သမီးကိုပြန်ခဲ့ပေးပါဆိုလို့တော့သူမကိုသူကဘလို့မိမစားဆင်းရဲသွင်းလိုက်လေတည်း။ငကိုကလေးကဒီလူကိုမြင်နေရရင်ထိချုပ်ထားရဲ့ဒေါသတွေကအလိုလိုဖြစ်ပေါ်လာရတာကထုံးစံမှုအောက်နှခမ်းကိုသူမရဲ့သွားချွညွန်လေးနဲ့ဖိကိုက်ထားရင်နှိုင်းပါးပြင်ကိုပြပြန်ရပြန်ရိုက်ချလိုက်လေတဲ့သူမရဲ့ချက်နှိုင်းပါးဆက်အဟောင်းသားနဲ့ပူထူသွားရဲ့ပါးပြင်ကိုလက်နဲ့ရောင်ရမ်းကင်ကြည့်နေစဉ်ဦးနှိုင်းတို့ပြင်ရှင်ဟာလီသူတပါးဘက်ကိုဘယ်တော့အခါမှမကြည့်ဘူးရှင်ဖြစ်ချင်တာရှင်ပြောချင်တာပဲပြောတယ်ရှင်ဟာအရန်တကူကောင်းဆန်တဲ့အတ္တသမားပဲညီပါအောင်ကျမမေးပါအောင်မယ်ကျမပုံစံကတမီးအပြိုလေးတယောက်ရှိနေရတဲ့တစိယောက်ကြားတယောက်ငငတ်တက်လိုချင်တဲ့ပုံပေါက်နေတော့လားဟမ်ပြောစမ်းရှင်စိတ်တို့ကသူ့ကိုအော်ဟစ်နေရဲ့အမျိုးသမီးလေးကိုကြည့်ပြီးသူစကားမှားသွားလိမ့်ပြီဆိုတာကိုချက်ချင်းသိလိုက်တယ်ဒါကြောင့်သူပြန်ဖြည့်ရှင်ဖို့စူးစမ်းလိုက်မိရဲ့ညာသားကိုကလေဘာမှလာမပြောနဲ့မကြားချင်ဘူးထွက်သွားမထွက်သွားရင်ရှေ့ကိုပိုင်နဲ့ကျိုးလို့မုန်းနဲ့တရားဆွဲမယ်တက်သားစွာပြောနေလေတဲ့ညာသားစကားလုံးတိုင်းကဒါသာထက်ပူဆူရှပြတ်သားလေးရဲ့သူလည်းသူမမျက်နှာလှလှလေးကိုရွှေဝေဆွေးမြေ့စွာကြည့်ပြီးကိုမင်းကိုချစ်တယ်ညာသားလေးနဲ့စွာဆိုလိုက်လေရဲ့စကားတခုအဲ့ဒီစကားတခုအဆုံးမှာခြောက်ကနေလှက်ထွက်သွားတဲ့သူ့ကြောပြင်ညာသားဝဲတက်လာတဲ့မျက်ရည်တွေကိုမျက်တောင်ရှည်နဲ့ဖယ်ရှားရင်သူ့ကိုကြောက်ခိုင်းလိုက်မိရဲ့ချစ်တယ်တဲ့ဒီစကားသာတစ်ချိန်အားကြားခဲ့ပါရဲ့သမီးတို့မိမကအတင်းမတိုက်တော့မှောက်သမီးရဲ့စင်ကမန်းတယောက်အနေနဲ့အမေသမီးလေးကိုမြင်နေရတာမိမတကယ်စိတ်မကောင်းဘူးသမီးရဲ့မိမကတော့သမီးကိုအိမ်အောင်ချပေးခြင်းနဲ့မောင်မင်းဝက်သုံးစွာလေတခြားလူမှမဟုတ်တာသမီးတို့လူငယ်ချင်းလေရင်းနေပြီးသားပဲလေသမီးကိုမောင်မင်းဝတ်တော်အနေနဲ့တနေ့တည်းတည်းလက်ထပ်ယူပါမယ်ဆိုတော့သမီးကိုတန်ဖိုးထားလို့ပေါ့ညာသားတမောင်နွေနွေကိုရှိုက်လိုက်မိရဲ့မင်းဝတ်တော်မွေးစားမိခင်ကြီးဒေါခိုင်မာလာကိုဘလို့စီယုံလိုက်လေတလေညာသားမသိတိလည်းမသိကျင်တော့ပဲညာသားအနေနဲ့အင်းတော်ထပ်ပြို့ဖို့ဆိုတာကလုံးဝမဖြစ်နိုင်တဲ့အနေအထားဖြစ်တယ်ညာသားမှမွေးထားတာကသမီးမင်းကလေးညာသားလက်ထပ်လိုက်ပါပြီရဲ့သမီးရဲ့ဖခင်အရင်မဟုတ်လေတဲ့သူနဲ့သမီးလေးရဲ့ရှေးကရင်လေးစရာဖြစ်လာလိမ့်မယ်။ညာသားမိခင်အရှိမရက်လိုက်ပြီ။အင်းအောင်ပြုခြင်းဆိုတာညာသားအတွက်တစ်ချိန်တစ်ခါနဲ့လုံလောက်နေပါပြီမိမိ။အဲ့အတွက်အင်းအောင်ထပ်ပြုဖို့ညာသားကိုနားမချပါနဲ့မိမိ။သမီးလေးအတွက်မိခင်တယောက်နေနဲ့ရက်တီခွင့်ရနေရင်ကျင့်နေနေပါပြီ။စကားဆုံးမှာညာသားလှည့်ထွက်ခလိုက်တယ်။ညာသားရဲ့နာကျင်မှုတွေကသူတယောက်နဲ့သာလုံလောက်နေပြီမို့။အတာနေ့ဦးစရာရုံငန်းလာခဲ့ဦးနဲ့။ဟင်?အတာစီနီယာရမင်းရဲ့စကားကြောင့်ကြောင်အားလေးဖြစ်သွားရတယ်ဖေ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 ကသူ့မကိုခေါ်ရဲလားဟဲ့ငါပြောနေတာကြားလားအတာကြားကြားပါတယ်ကြားရင်မမြန်သွားဟွန်းဘာပြစ်တွေလှုပ်ထားတယ်မှမသိရဆရာရုံငန်းနဲ့ဆင့်ခေါ်ရဲဆိုတော့ညနာအောင်မိကပြောနေရဲ့စီနီယာကိုအတာတစ်ချက်သားကြည့်ပြီးဖခင်ရှိရာထွက်ခဲလိုက်တယ်ဆရာသမီးရောက်ပါပြီဝင်ခဲ့ပါအခန်းထဲကိုရိုးရိုးစွာဝင်လာတဲ့သမီးငယ်ကိုကြည့်ပြီးနှိုင်းမြန်ဝန်းနေမေးစင်းနေရတယ်ဖေဖေသမီးလေးရင်ထဲမှာစိုးနေမှုတွေနဲ့သမီးရှိမှသူမတက်ရက်လိုက်လေလေဆရာသမီးကိုခေါ်ရဲဆိုလိုပါတိုးလျားနေတဲ့သမီးငယ်ရဲ့အတန်းကသူ့နှလုံးအိမ်မှာတုံလုံးချောက်ချားစီခဲ့ရတယ်သူသမီးငယ်ရှိဒူးထောက်ထန်ချလိုက်ပြီဖေဖေကိုအရန်စိတ်နာနေလာရင်သမီးရှင်အတာမျက်ဝန်းလေးတွေပြုကျဲသွားရတယ်ဖေဖေတဲ့တုံထုံလိုက်တဲ့နန်းစားတကူကအတာနှလုံးသားဘဟုတတဲကိုထိမှန်စီခဲ့တယ်ဖေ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 ကအတာကိုတိနေရလာရင်နိုင်ဦးကောင်းကိုအတာငိမ့်ကသမီးငယ်လေးကိုရှင်ခွင်နဲ့ပွဖက်လိုက်မိအေဖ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 ေတောင်းမှမာရဲ့တမီးရဲ့ဖေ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 အတားကြီးကြောင့်တမီးနဲ့တမီးမမီဒုက္ခပင်နဲ့ဝေခဲ့ရတာဖေဖေအဖြစ်ဒီများပါရဲ့တမီးရဲ့ယောက်ျားထက်မဲ့တမီးငယ်ကိုပွဖက်ပြီးအတန်တိတ်မျက်ရည်ကြားမိအေဘသူမပြုမိမိမှုဖြစ်နေတဲ့အတွက်တမီးငယ်လေးနဲ့ဇနီးဟောင်းစီမှာအယူခံဝင်ဖို့ပင်မဝင်မရဖြစ်မိရတယ်အခုတော့သူ့အနှစ်နဲ့အလားလားကထွေပွေးကျင်ခဲ့တဲ့တမီးငယ်လေးရဲ့ခန္ဓာကိုယ်လေးကိုထွေပွေးခွင့်ရခဲ့ပြီဖြစ်တယ်သူရဲ့မိုက်ပြစ်တွေကြောင့်သာမဟုတ်ခဲ့လေရင်ဖေဖေတမီးနဲ့မမေကိုဘာလို့အကြာကြီးပြစ်ထားခဲ့ရလဲညည်ရီတွေလဲနေရဲ့ညံဝန်းနေရသူ့စီရစကားတချို့ကိုမျောလင့်ဆောင်းစားရင်မိကုံထုတ်လာရှာတယ်နိုင်တမီးဦးကောင်းလေးကိုခပ်မမလေးပုတ်တက်ရင်တမီးနှစ်ဖူးပြင်လေးကိုနမ်းရှလိုက်ပြီအလုံးဝအဖေဖေအဖြစ်တွေပါတမီးမမေအပေါ်မှာအမားရီအများကြီးကျူးလွန်ခဲ့မှုတယ်ဖေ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 အရန်အတားကြီးမိပါရဲ့တမီးလေးရဲ့တာဖနှုတ်ရဲ့တွဲဆုံမှုကညည်ရီတွေနဲ့သာသမီးငယ်ကိုရင်ခွင်မှာပို့ရင်သူမျက်ရည်တွေကျနေမိရဲ့ဖေဖေသမီးကိုချက်လာရင်သမီးရဲ့
ငလိနေရဲ့ဖခင်မြတ်တာကိုညှော်လင့်နေရှာတဲ့တမင်ရဲ့မိကွန်းကိုဖြေဖို့ရာသူ့အပြုံးတစ်ခုကမျက်နာပေါ်ဖြတ်တန်းသွားရတယ်။ချစ်တာပေါ့ဖေဖေတမီလေးကိုဖေဖေသိမ့်ချစ်တာပေါ့။တမီနဲ့ဖေဖေကိုချစ်တယ်။အတာတန်းနာကြရလေတဲ့ဖခင်တူရဲ့ရှင်ခွင်အတာညှော်လင့်နေရဲ့ဖခင်ဖြစ်သူရဲ့ချစ်ချင်းရဲ့မြတ်တာတရားတွေအတာပိုင်ဆိုင်ရမှုထာဝရအတွက်ဖေဖေရင်ခွင်အတာခေါ်လုံပြရစေ။ကိုနည်းနည်းလေးအောင်စဉ်းစားပြလို့မရဘူးလားမြသားရဲ့မြသားပေါ်မှာကိုမြင့်မြတ်နုံနုံချစ်မိရပါမြသားရဲ့ကလေးမုံပူစားသလိုခြေချနေရဲ့မင်းဝက်တုံးကိုမြသားစိတ်ပြတ်စွာကြည့်ပြီးမြသားဘက်ကတော့ sorry ပါပဲကိုမင်းဝက်တုံးကိုမင်းဝက်တုံးကိုညင်ပြရစေပဝင်းကျင်ကအပြောဆိုလဲမြသားမခံနိုင်ဘူးမြသားမှာတမိလေးရှိရဲ့မြသားတမိလေးကိုပထွေးတယောက်လဲမပေးပြရစေနဲ့မြသားသွဲဆိုရဲ့မိမဘဝယောက်ျားတယောက်ကိုမိကိုမှရှင်သန်ရမယ့်ဘဝမဟုတ်ပါဘူးမင်းဝက်တုံးမြသားကိုငေးကြည့်လိုက်မိရဲ့မြသားစီကပြက်သားစွာထွက်ပေါ်လာတဲ့စကားလုံးတစ်ချို့ကမင်းဝက်တုံးဆိုရဲ့လူတရားရဲ့အချက်တွေကိုသိငယ်သွားစေရတယ်။မြသားရဲ့မျက်ဝန်းနေတဲမှာတော့ပြက်သားမှုတွေအထင်သာမိမတယောက်ရဲ့မာနတွေကအထင်သာပေါ်နေရဲ့မြသားတွေဆိုရဲ့မိမတယောက်ရဲ့တင်မှုတစ်ခုကသမီးတယောက်သာလျှင်သူမဘဝရဲ့ချစ်ချင်းမြတ်တာအစင်မှန်ဖြစ်ခဲ့လိမ့်မည်မဟုတ်လား။မိမေသူမခါလေးကိုပုတ်ဖက်လာတဲ့သမီးလေးကြောင့်မြသားနှစ်နှစ်ချက်ချက်ပြုံးမိလိုက်တယ်။မိမေအချွဲလေးအဆောင်ပြန်ရင်ဘိုင်းနေထည့်ပြရမလဲ။သမီးပြန်လာတော့လေသမီးကြိုက်တဲ့ဝတ်သားပိုးဟင်ကြီးလေးကိုသူမကိုယ်တိုင်စိတ်တန်းကြချက်နေစဉ်နောက်ပါးကရောက်လာတဲ့အချွဲမလေးကြောင့်ညသားရင်ထဲမှာကြီးနိုးခဲ့ရတယ်။သူ့ကိုချစ်မြတ်နိုးစိတ်တည်းပျောက်ဆုံးခဲ့ရပေမဲ့သူ့ရဲ့ရင်သွေးလေးကိုတော့သူမအသေးအမကအချိန်မီပါရယ်။ဒီသမီးလေးကသာသူမအတွက်အရာရာဖြစ်ခဲ့ရတယ်။သမီးကိုဗလက်ချောင်းကျော်လေးနဲ့ငံပြားရဲ့ချက်လေးဒီတစ်ခေါက်ပြန်ရင်ထည့်ပြပါလားယမေမေ။ဘလို့သမီး။သမီးစီမှာကြားလိုက်ရတဲ့ဗလက်ချောင်းကျော်နဲ့ငံပြားရဲ့ချက်ကသူစမ်းတဲ့ပွဲဖြစ်နေရဲ့တခါမှမစားဘူးတဲ့ကလေးကဒါရိုတန်တနေရဲ့ဆိုတာသူမတစုံတယောက်ကိုတွားတရရမိရဲ့တစုံတယောက်ကသူ့ပေါ့သူလဲဘလက်ချောင်းချုံနဲ့ငပြရဲ့ချက်ကိုအရန်ကြိုက်သူဖြစ်တယ်သူမနဲ့အိမ်အောင်ကြပြီးချိန်မှလဲမိမိမာတဲ့ချိန်တိုင်းသူကျန်နေတဲ့အစားအစာကိုတိချာချက်ပြုတ်ပြီးသူမသိမ့်ပေးတတ်သေးရဲ့တိုက်ဆိုင်နာပဲလားသမီးကသူကျိုက်တဲ့အစားအစာတွေကိုချက်ပေးပါဆိုလို့တော့ညသားမျက်ခုံးတွေတွန့်ကြုတ်သွားရတယ်သမီးစားဖို့မဟုတ်ပါဘူးဒါဘသူအတွက်လဲအာမမရလေအတာစားကြလို့ပါဟိုနေရလေဘဘမမီအန်တီတက်လေအန်တီတက်ဘဘကိုချက်ပြေးထားတာတမီနည်းနည်းစားကြည့်ဟာကြိုက်လို့ပါမမီရဲ့အတာအရင်ကဒါကြီးမစားဘူးပါဦးတရခန့်တူဦးတပွဲစင်မေးနေရမမီကိုကြည့်ပြီးအတာစိတ်ပြေမလုံးကျင်တော့ပြီအမှန်ဆိုမမီလက်ရဖဖြစ်ကိုစားစီကျင်လုံးလာကြောင်းအတာမမီကိုချက်တဲ့ခိုင်းခြင်းဖြစ်တယ်မမီရပဲအကင်းပါလေသလားအတာပဲပြပြရေးမလိန်တက်တာလားမမီရှိမှာအတာချွေးပြင်ပြန်နေရပြီဖြစ်တယ်အတာမမေမင်းနေရလေသမီးအရာမစားဘူးပါဘူးမျက်နှာသားတည်တည်နဲ့မင်းနေလေတဲ့မမေကိုမျက်နှာချိုတွေ့ရမှာကအတာအလုတ်ဖြစ်နေရကြောင့်မမေအနာကိုတိုးကက်ကမမေပါကိုနမ်းလိုက်ပြီအတာလည်းတစ်ခေါက်တည်းတော့ညမဆန်တဲ့အစားအစာစားချင်တယ်လေမမေအတာမငယ်တော့ဘူးဆိုတာမမေသိပါတယ်အတာခလေးမှမဟုတ်တော့တာစေချောင်းသူပဲဖြစ်နေပြီလူဆိုတာပြောင်းလဲတတ်တယ်လို့မမေပြောခဲ့ဘူးရဲ့လေအဲ့လိုပဲအတာလည်းအစားအသောက်တစ်ခုအတွက်မပြောင်းလဲရဘူးလားမမေညာသားချစ်စရာကောင်းလာတဲ့သမီးပါလေးကိုခပ်ဖွားပါလေးဆွဲလင်လိုက်ရင်ဟုတ်ပါပြီမိမိအသေးအသက်လေးရဲ့သမီးလေးတဘောမိသမီးတဘောသမီးစိုက်တာမိမိချက်ပေးမယ်ဟုတ်ပြီလားဟေးဒါမှအတာမိမိကွခလေးတယောက်လိုလိုချင်တာရလို့ခုံပေါက်ပျော်ရွှင်နေတဲ့သမီးကိုကြည့်ပြီးညာသားလေးသမီးနဲ့ထပ်တူပျော်မိပါရယ်ဒါမိနှစ်ဦးရဲ့ပျော်စရာအချိန်လေးတွေကြောက်ဆုံးမှဆူရပါရယ်ကွယ်ဖေဖေမိမိလက်ရစားနော်သမီးချပေးရဲ့ချိန်လေးတရငပြရဲ့ကျန်တဲ့ဘာလချောင်းကျော်ကိုကြည့်ပြီးနိုင်သူမကိုတတိယမိသွားတယ်။ဆစ်ဆရာကောင်းတဲ့ညွံ့မြဝန်းနေနဲ့ဆွဲဆောင်မှုကောင်းလွန်လာတဲ့ချီရပါတဲ့မိမိငယ်လေးတို့ကိုပြန်မြင်အောင်လာမိရဲ့။ရင်းနှွေးနေတဲ့သူမဆန်တဲ့ရှေ့တွေကိုပြန်မြင်အောင်ပြီးတော့သူနှလုံးသားကလှိုက်ခနဲနှွေးလာရတယ်။ဖေဖေဘာပြုံးနေရလဲ။အတာဖခင်မျက်နှာကိုစိုက်ကြည့်ပြီးမေးလိုက်တော့နိုင်ရှက်အန်းဖြစ်သွားရကသမီးမမေကိုတတိယသွားလို့လေ။နှကန်းနေကွညွတ်အောင်ပြုံးသွားတဲ့ဖေဖေအပြုံးနေရအသက်ဝင်လွန်လာတယ်။အတာဖေဖေကိုထိုင်ကြည့်ရင်နိနေချာချာပြုံးလိုက်ပြီဖေဖေမမေကိုပြန်မခေါ်ဘူးလားယင်တမီးရဲ့အမေကိုသူ့မှာပြန်ဖြေဖို့အင်အားမဲ့သွားရတယ်ချစ်မြတ်နုံမီရဲ့မိမတယောက်ပေါ်မှာအမားများစွာကျွလွန်ခဲ့တဲ့သူ့ကိုအဲ့မိန်ကလေးကခွင့်လွန်မဲ့တယ်လားဒါဆိုသူစိတ်ကိုရင်စံတော့နေမလားတမနွေနွေကိုရှာရင်တမီးမမေကအခုချိန်မှာဖေဖေရဲ့ကန့်လက်ကိုဆွဲကင်မဲ့သူမျိုးမှမဟုတ်တော့တာဖေဖေလက်ကမ်းပေးရင်တော့ဖေဖေလက်ကိုပုတ်ထုတ်ပါလေတမီးမြေကြီးတွေရွှဝိုင်းနေတဲ့ဖေဖေမြန်ဝန်းတွေကိုကြည့်ပြီးအတာဘာပြောမှမသိဖြစ်သွားရတယ်။ဖေဖေနဲ့မမေကိုပြေးလဲစီခြင်းဒီမှာအတာရဲ့စိတ်ဆန္ဒအမှန်ဖြစ်နေပေမဲ့ကာယကံရှင်နှစ်ဦးကတော့စိတ်ခံစားချက်ကိုသာဦးစားပေးနေကြတဲ့အခါနှိုင်းစိတ်တွေထွေပြားလို့နေရယ်။
မွန်ကျက်နေတဲ့စိတ်အဆင်ကိုအရင်နဲ့ကိုစားဖို့အရက်ပါတစ်ခုကိုထွက်ခဲလိုက်တယ်။စိတ်တွေလည်းအတော်လွင့်နေရဲ့။ညှိနှိုင်းယူမရတဲ့လုံနိုးရဲ့ဘဝတစ်ခုပြန်နှီးစက်ဖို့ဆိုတာကတွေးကြည့်ရင်ရင်မောစရာဖြစ်နေရဲ့။အခုချိန်မှာကိုကံပီးရဲ့လက်ကိုပင်သူမလေးကပုတ်ထုတ်ပြီးဘဝတစ်ခုစားဖို့ကြိုးစားနေသူ။ကိုကလည်းသူမအပေါ်ကောင်းခဲ့တာကဘာတစ်ခုမှမရှိ။ညှိယူလို့မရတဲ့သူတို့နှစ်ယောက်ကြားမှာမြေစာပင်ဖြစ်နေရတာကချစ်ရပါတော့တမင်းငယ်။ဖိဖိအမားရီဖိဖိအမားရီပါတမင်းရဲ့။အရှိလက်နေတဲ့မျက်ဝန်းတွေမှာမျက်ရည်တွေကဝေ့တည်နေရတယ်။မျက်ရည်ဆိုတာယောက်ျားတစ်ယောက်အတွက်မဟုတ်ဘူးဆိုပေမဲ့ခန်းစားချက်တွေပြင်းထန်လာတဲ့ယောက်ျားတိုင်းမျက်ရည်ကျတဲ့ကျတယ်။သူလည်းအဲ့ဒီယောက်ျားကြီးတွေကတူအပါဝင်ဖြစ်တယ်။မောင်တယောက်ထဲလား။အတန်းချွတ်တစ်ခုကြောင့်ကြည်လိုက်ပြီးတော့မူရာခေရှိပြေလုံးနဲ့အဝယ်စားနဲ့သူ့ရှေ့မှာမလုံတလုံးဒူချိတ်ထိုင်လိုက်တဲ့အဲ့ဒီမိမကြောင့်နိုင်မျက်နှာလွှဲလိုက်ပြီးသားဖြစ်သွားတယ်။ခေပေါ်အကောင်စားမိတ်ကက်တွေချဲတာထားပြီးဝိုင်ခွက်ကိုခြင်ထားတဲ့သူမကိုကိုရင်လိုဆွဲလန်းတမတ်စိတ်သူ့မှာမရှိတော့ပေ။ဘာကိစ္စလဲမူရ။ခလွလွဲဖြစ်လိုက်တဲ့သူစကားကြောင့်မူရအလိုမကျစွာနဲ့။မောင်အရန်တစိမ့်ဆန်တာပဲကွာ။မူရနဲ့မောင်ကတစိမ့်နေလားပြော။ရှုံးလဲတဲ့မျက်ဝန်းနေနဲ့ကြည်ကမေးလာတဲ့အဲ့ဒီအမျိုးသမီးကိုနိုင်ခက်ချင်ချင်ကြည့်လိုက်ပြီ။မင်းဘာကြောင့်ငါရှေ့ရောက်လာတာလဲမူရ။အာမောင်ကလည်းကွာချွတ်ချွတ်တသားလေးစကားကိုပြောစမ်းမ။အခုချိန်မှာမောင်နဲ့မူရကဘဝတူရီလေးကွာ။ဒီမိမတော့ဝစ်စကီအနေငယ်ထင်ထားရဲ့ခွက်သေးကိုရေခဲထဲကကင်လုံရင်နိုင်ဆုပ်တက်လိုက်မိအေ။မောင်လဲအခုချိန်မှာလွတ်လပ်ပြီးရဲ့ယောက်ျားတယောက်။မူရလဲလွတ်လပ်ပြီးသားမိမတယောက်ပဲလေ။မောင်နဲ့မူရအစားပြန်တွေးကြမယ်လေမောင်။ Sorry ပဲမူရခင်။ငါမျိုးစိတ်ဝင်စားတော့ဦး။အခုချိန်မှာငါဘွားမှာအလို့အဆုံလူသားနှုတ်ပဲရှိရဲ။အဲ့ဒါညသားနဲ့ငါသမီးအတာတကူပဲ။စကားဆုံးမှာကားတော်ယူကဒင်းဒီယန်နဲ့နှိုင်းထွက်လာခဲ့လိုက်တယ်။အခုချိန်မှာသူ့ရင်ထဲမှာဗလာဟင်းလဲပါတခုမှရှိမနေတော့ပြီ။ညာသားကိုချစ်မြတ်နိုးတဲ့စိတ်၊တမင်းငယ်လေးကိုထာဝရရှင်ခွင့်ပိုက်ခြင်းနဲ့စိတ်တရားလွဲရင်ဘာဆိုဘာမှရှိမနေကြတော့ပြီ။ရှင်တစ်ခုလုံးပေါက်ကွဲတော့မယ်ဆိုရင်လေ၊သူ့အချစ်တွေဟာညာသားအချစ်တွေကြောင့်ချိန်စာတင်ခဲ့ပြီးသားဖြစ်ခဲ့ပြီးဖြစ်တယ်။ညာသား၊ညီမလေးစိတ်တွေမပြောင်းလဲသေးဘူးလား။ကိုကိုဟင်းစီရဲ့အမေစကားကိုညာသားမဖြေခြင်းပဲ။ညာသားရဲ့နေရာနာကျင်ခြင်းတော့ကတွေကိုဘသူကကိုချင်းစားနိုင်မှာလဲ။ညာသားအပေါ်လုတ်ခဲ့တဲ့သူ့လို့ရတဲ့အတိုင်းကိုခွင့်လို့ပြလိုက်ဖို့ရောသိရင်လားဒီမိကုန်းကိုညသားအချင်းချင်းမိခဲ့ပြီးပြီဖြစ်တယ်အဲ့လိုတွေးမိတိုင်းညသားအပေါ်သူ့လုပ်ခဲ့တဲ့လုပ်ရက်တွေကိုပြန်မြင်လာတိုင်းညသားစိတ်တရားသူ့ကိုခွင့်မလွှတ်နိုင်လေဖြစ်ခဲ့ရတယ်ညသားဘဝအတွက်အဆိုးဆုံးဖြစ်ရကသမီးလေးမွေးတဲ့အချိန်အနားမှာအကူအညီယောက်ျားသားမရှိတဲ့အပြင်မိခင်ရလည်းအိမ်နေမှာတိမ်မာသွားခဲ့တယ်မိမိပိုထိတည်ဆုံးမှုမိတွင်ထဲမှာရှိနေတဲ့သူမလုံးဝမသိရှိခဲ့ရပြီမိမိဆုံးပြီးတပတ်အကြာမှတီးခွင်ရခဲ့တဲ့သမီးတရားရဲ့ဘဝကအဘေမြအဆိုးဝါးခဲ့လေးတည်းအိနေရမွေးခင်စားသမီးငယ်လေးကိုရင်ခွင်ပိုက်ပြီးငိုခဲ့ရဘူးတယ်။နီတာရဲ့သမီးလေးကြောင့်သူမဘဝရက်တည်နိုင်ခဲ့ရတယ်။အဲ့ဒီအကြောင်းတွေပြန်တွေးမိတိုင်းမတိစိတ်ရောအတိစိတ်မှာပါသူ့ကိုခါတူးနေအောင်သူမမုံမိခဲ့တယ်။အရှင်ကကောင်းဟွန်တီးတန်အဆက်မပြတ်ကြောင့်သူမအတွေးစားတွေပင်ရက်တန့်သွားရတယ်။နိုင်လန်းကြည့်လိုက်တော့ညဆယ်နာရီထိုးနေပြီ။ဆောဆောမှကိုကိုဟင်းပြန်သွားအောင်မို့ခြေနကားပွင့်လျက်သားဖြစ်နေရဲ့။ဒါကြောင့်ကားရင်ထဲဝင်လာတာကိုဘသူမှသိမဲ့ပုံမပေါ်ခဲ့ပေ။သူမသုံးမွေအနှွေးတယ်လေးကိုဝတ်ပြီးအေးရှေ့ထွက်လာစေ။ဟင်ဦးနိုင်တို့ပြင်ပုံစံကရိုင်းတိုင်းတိုင်းမြေဝန်းနေရာရေဝေဝေသူမစီကိုဒင်းဒီရန်နဲ့ရှောက်လာရဲ့ဒီလူကတော့ခက်ချေပြီ။ရှင်ဘာလာလောက်တာလဲ။ဒေါ်သားစီလေးတို့လွှမ်းမှုကအိမ်ထဲဝင်ဖို့ကြိုးစားနေတဲ့သူ့ကိုညသာပြူးကြည့်ပြီးအွန်လိုင်းမိရဲ့။နားရဲတိုးဝင်လာတဲ့အတန်တေးတေးဆဆလေးကြောင့်နှိုင်းရေဝေဆွေမြေစွာသူမလေးကိုငေးကြည့်လိုက်မိရဲ့။ကိုမင်းရှိရလားအပြစ်လားညသာ။ကိုမခံစားနိုင်တော့လို့မင်းစီလာရပါကွာ။စကားဆုံးမှာအေကန်နဲ့ဝင်သွားတဲ့သူကြောင့်ညသားစိတ်ရှုံးမိရဲ့။အေကန်နဲ့ရောက်လို့တော့သူ့အိမ်သူ့နေရာလိုဆက်ဆန့်ကြီးအိတ်လိုက်တဲ့နှိုင်းကြောင့်ညသားမျက်ခုံးတွေပြင်လိုက်ပြီးသူ့ကိုလှုံ့နှိုးဖို့ဟန်ပြင်လိုက်တယ်။ဟေ့လို့ဦးနိုင်တို့ပြင်။ညသားသူ့ကိုလှုံ့နှိုးနေတဲ့လက်တွေသာညောင်းသွားတယ်။သူကတော့လှုပ်ပြီးမလှုပ်ပေး။နှိုင်းတို့ပြင်လှုံ့နှိုးနေတဲ့သူမလက်တွေကိုလျင်မြန်စွာဆွဲလိုက်တာကြောင့်သူမခန္ဓာကိုယ်လေးသူ့ရင်ဘက်ပေါ်ပြိုလဲကျသွားရတယ်။ပြီးနောက်ပူပူနွေနွေကြောက်လာတဲ့သူမနှက်ခမ်းထွေးထွေးလေးပေါ်ကသူ့အနမ်းတွေ။အိုးအနေဝေခဲ့ပြီသားလူနှစ်ယောက်ရဲ့ပြန်လဲရင်းနှီးမှုကညသားရင်အစုံကိုဂရုံရင်ဖြစ်စေကမောဟိုက်လာရတယ်။နိုင်သိရပေါ့သူ့ကိုအမူးလိုနေရထင်ပြီးလှုံ့နှိုးနေတဲ့သူမနူးညံ့တဲ့သူမလက်ကလေးနဲ့ထိတွေ့မှုကိုသူပျော်ဝင်ခဲ့ပြီဖြစ်တယ်။ဒါကြောင့်မဲသူဖန်ဆွဲလိုက်ခြင်းဖြစ်တယ်။တိုးတိတ်စွာထွက်ပေါ်လာတဲ့သူရှိတန်တဲတဲကြောင့်ညသားရှက်စိမ့်နဲ့ဒေါသစိတ်တို့ရောထွေးကုန်ရတယ်။အော့ရှင်ဘက်ကိုရိုက်ချလိုက်တဲ့ညသားလက်လေးကြောင့်သူ့ရုံမှာစက်ပြင်းပြင်းဖြစ်သွားရတယ်။ရှင်လူရန်ကမပြောညံ့ပါဘူးဆိုရဲသူမမျက်ရည်တွေကျလာရပြန်ပါတယ်။
nai tu ma mye yi de ko myin lai ya le lo thai thai pya pya phet twa ya bi le ni ya ka tha thai lai de pi ma tu ma lak kle ko swae kai ga tu alan da cha phet twa ya de sorry sorry ko ma yue ya ba u kwa la ba de tu ma myet saung ni ya tu than yaw la ga lu yan ga lu nyet pat shin jama yi la bi yo jama o sa jo da a yue ya lo kle ti ya lo te tein tein ngo jwe ni ye mya thao ji bi tu ma sa yai twa ya de အမှန်တကယ်ဆိုကိုကနိုင်ုံပဲနိုင်ရပါသေးတယ်။သူမဆွဆွဲတယ်လို့ဆိုကိုကလူယုံမှလုံလုံဖြစ်နေရဲ့။သူကြမ်းမြင့်မပုံပုံလေးထိုင်ကငုံနေရဲ့။သူမလေးအနားကိုတိုးကက်ထိုင်လိုက်ပြီ။ကိုတကယ်မရွေရပါဘူးမြသား။ကိုတောင်းမှမာတယ်။အင်္ဂနဲ့ရှိုက်ကသူ့ကိုကြည့်လာတဲ့မြသားမျက်ဝန်းကြီးကသူ့ကိုမနှိမ့်မြို့ခြင်းတွေကပ်ပါလာကိုတီးလိုက်ရတယ်။နိုင်လေတမန်နေနေကိုရှိုက်ကတပြုံဝဝရှူရင်ကိုမြသားကိုတွေ့ခြင်းတို့ဒီထိလာခဲ့ရပါ။ကိုစိတ်ထဲမှာဘာရွေချမ်းမရှိဘူး။ကိုညာသားကိုချစ်တယ်။အိုးရှင်မသားပါဖြစ်ဖြစ်ကျမနဲ့ပါဆိုင်တယ်။ကျမအိမ်ထိလာပြီးရှင်ရန်ကားစရာလို့လို့လား။ဒေါသကြီးဖြစ်နေတဲ့ညာသားရဲ့အတန်လေးကချစ်စရာကောင်းသလိုအသေးရစရာလည်းကောင်းနေရဲ့။ဟမ်ဒါဘလို့ဖြစ်နေကြလဲညာသားတွေ။အိမ်မဝကအတန်ကြောင့်လှည့်ကြည့်လိုက်တော့ကိုကိုဟင်းဖြစ်နေရဲ့။ညာသားကောင်းတွေထုဖို့သွားရတယ်။ညာသားတိလိုက်တာကသွားပြီဆိုရင်အတိတ်တချို့ဖြစ်တယ်။သူ့ပုံစံကိုလည်းကြည့်အောင်လေ။အင်းကြီးရင်ပတ်ဟာစီနဲ့သူမပုံစံကလည်းသူရန်ကားထားလို့ဖျော်ပြဲဖြစ်နေရမဟုတ်လား။ဟေးနှစ်ယောက်လုံးကိုစိတ်မသက်မသာကြည့်ပြီ။မင်းတို့တွေကပြန်မောင်းကျင်လေလူသိရှင်ညာပြန်မောင်းကြပါလား။အခုလိုမျိုးလူမမြင်ကြွယ်ရမှာဖြစ်ချင်တိုင်းဖြစ်နေရပေါ့ဟုတ်လားမြသား။ညာသားအခုမှမရှုနိုင်မကယ်နိုင်ဖြစ်နေရပြီ။မျက်ရည်တွေပူပူပေါက်ပေါက်ကြရင်မဟုတ်ဘူးမဟုတ်ဘူးကိုကိုဟင်းထင်တယ်လို့မဟုတ်ဘူး။နိုင်တို့ပြင်ရှင်ပြောလိုက်လေ။ဘာတခုမှစကားမဆိုလေပဲမြုံစိစိကြီးလုံနေလေတဲ့နိုင်တို့ပြင်ဆိုရဲအဲ့လူကိုညာသားဆက်ရှိတိုင်းလှုပ်ပြချင်လာမိရဲ့ညည်ရည်စည်းကြရင်ကလေးတယောက်လိုငုံနေလေးရဲ့ညာသားကိုနှိုင်းတွေ့လေးကြည့်နေမိရဲ့လူညက်ပတ်လူရန်ကရှင့်အကြံဒါကုံမဲလားကိုဟေးကျွန်တော်တော်ပြီဘသူစကားမှနားမထောင်ကျွန်တော်ညာသားနင့်အဖေနဲ့မျိုးငါအသိပေးလိုက်တော့မယ်အခုလိုမျိုးမမြင်ကြွယ်ရမှာဖြစ်ချင်တိုင်းဖြစ်နေရတော့မသိတော့ဘူးဒေါသကြီးကြည့်ပြီးအိမ်ပေါ်တက်တက်သွားတဲ့ကိုကိုဟင်းကိုဘာဖြစ်လို့ပြန်လာရလဲလို့မေးချင်ပေမဲ့မမေးရတော့ဘူးညာသားမကိုအဖြစ်ကိုတွေးမိပြီးတော့ရှက်လဲရှက်အရှိရလို့လေဒေါသတွေဖြစ်ရတာကမောရရယ်။နိုင်မျက်စောင်းတခဲခဲနဲ့ဖြစ်နေရဲ့ညာသားကိုကြည့်ပြီးသူ့တပြင်းမောကိုရှာလိုက်မိရဲ့။မထင်မှတ်ထားပဲညာသားနဲ့နေဆက်ဖို့ဖန်တီးလာပြီးရဲ့ကကြမကိုသာကျေးဇူးတင်ရမလို့။တကယ်ပါညာသားကိုပြန်ရယူချင်တာကဒီပုံစံမျိုးနဲ့မဟုတ်ပေမဲ့ခေါင်းမာပြီးသူ့ကိုစိတ်အနာကြီးနာနေရဲ့ညာသားကိုပြန်လဲချင်းကပ်ဖို့ဆိုရလဲသူ့အတွက်မလွယ်ကူပြန်။ဘလို့ဖြစ်ဖြစ်ညာသားနဲ့နေဆက်ဖို့ဖန်တီးပေးတဲ့ကံကြမ္မာကြီးကိုကျေးဇူးတကယ်တင်မိပါရယ်ဒီတခါတော့ညာသားသွဲဆိုရဲသူမလေးကိုမျက်မျက်နှုံတို့သူ့ရင်ခွေမှာထွေးပွေးထားတော့မှာကမလွဲအေကံမင်းဖြစ်တယ်မိညာသားအသက်ကြီးမအေးညီတို့ငါပြောရရင်မကောင်းရှိတော့မယ်ရောက်လာကလေးကညာသားကိုဒေါသပုံထားနေတဲ့မမေကိုညာသားဘာမှပြန်မပြောရဲပေးဒေါခိုင်မာလာတယောက်တမိကိုအပြစ်မဆိုခြင်းပေမဲ့အပြစ်ဆိုမိပြန်ပါတယ်တမိဖြစ်သူရဲ့အပြစ်မဟုတ်မှန်းသိပေမဲ့အခုလိုမမြင်ကြရမှာနှစ်ယောက်တည်းရှိနေရတွေကတကယ်မသိတော့ခဲ့ပေ။ဒါကြောင့်မယ်တမီးနဲ့ကောင်လေးပြန်မောင်းထဖို့ကတရားတလောက်ဖြစ်သွားရတယ်။ညာသားကတော့မင်းညာကလေးကငိုသာငိုနေရဲ့။ဦးမင်းပိုင်တမီးဖြစ်သူကိုကြည့်ပြီးတမောင်းနွေနွေကိုသာရှိုက်လိုက်မိရဲ့။ပြုတ်ပြက်ပြီးသားအိမ်တော်ကြီးတစ်ခုကိုပြန်ပေါင်းဆက်ရမှာကတမီးအတွက်ခက်ခဲနေတယောက်။အတာဒီနေ့ရောအယမ်းပျော်မိရဲ့။ဖဖေနဲ့မမေရဲ့ပြန်လဲပေါင်းစည်းရဲ့နေ့မှာအပျော်ဆုံးသူကအတာမဟုတ်လို့ဘာသူဖြစ်မလဲ။အတာချရပါတော့မိဘနှစ်ပါးနဲ့အတူပြန်နေရမှာကိုအတာတကယ်ပြောမိပါရယ်နိုင်နဲ့မြာသားရဲ့ပြန်လဲပေါင်းစည်းခြင်းကိုအသေးသက်သေးတချို့နဲ့လက်မှတ်ထိုးကနေစုံးကပ်ပြီးပြန်လဲပေါင်းစည်းရေးမင်္ဂလာကပြန်လဲအထားမြောက်ခဲ့ကြရယ်အကျဉ်းရောမင်္ဂလာပွဲလေးတောင်မြာသားပင်ပန်းလိုက်တာကပြုံးပြတောင်းအောင်မြင်ဖြစ်တယ်မြာသားရေအဝှချိုးပြီးစပန်သားကောင်းစိုးလေးနဲ့ခြေသားလုံးကြီးလေးကိုတည်တည်တက်တက်ဝတ်ဆင်လိုက်တယ်ပြီးနောက်အင်းအောက်ထက်ကိုဆင်းလာလေတော့ဟီဟာနဲ့ဟီလာတိုက်နေရဲ့တာဖာကြောင့်စိတ်ကအတော်အချင်းပေါက်လာရယ်လေကားထိုက်မှာသူမမတရက်ကခါထောက်လိုက်ပြီအတာတကူတာဖာနေရောက်ဂီတာဒီတချင်းဆိုနေရကနေခက်ထန်မှကြော်ရဲမမေအတန်းကြောင့်အတာလေးပင်တုံသွားရတယ်နိုင်ဂီတာကိုစူပါဝေးမှာကတ်ထောင်လိုက်ပြီးရှုမကြီးလှတဲ့ချစ်စနီးကိုငေးကြည့်မိရဲ့မမေမဝင်မရဲမိခင်ကိုလှမ်းခေါ်လိုက်တဲ့သူကအတာပင်ဖြစ်တယ်အခုချိန်ထိမအိပ်သေးပဲဘာလုပ်နေရလဲဟိုလေတမီးဖဖေနဲ့တော်တိတ်ဆန်းအခုသွားရတော့ပြက်တန်းလာတဲ့မမေစကားကိုအတာမလွန်ဆန်ရဲအောင်ဟာကေကိုမတမယာလှဲ့ကြည့်ကအပေါ်တက်သွားတယ်။ညာသားလည်းသူ့ကိုတစ်ချက်သာကြည့်ပြီးအပေါ်တက်ဖို့ခြေလှမ်းပြင်လိုက်စေ။သူ့တူမအနာကိုရှောက်လာပြီးတူမလက်ကိုဆွဲလိုက်လေရ။"အိုးရှင်ဘာလုပ်တာလဲ။လှုပ်ဆိုင်ကျမလက်ကို။"အတင်းဆောက်ခါယုံနေတဲ့ညာသားကြောင့်သူ့ညာသားလက်ကိုလှုပ်ပေးလိုက်ပြီးတပြင်းမောကိုရှိုက်ကားဖြင့်"ကိုဘမအေးရမှာလဲ
သူ့မိကွန်းကြောင့်သူမနှာခေါင်းကိုမဲလိုက်ပြီ။ဟုတ်သားပဲမိနေရရှင်လိုနိုင်မြတ်တာဆိုင်ရဲ့တခင်တွေကဘယ်မှာအိတ်မလဲတဲ့ဒီမှာရှင်အိတ်ဖို့နေရာမှမရှိရဆုတ်သက်ကသူ့ကိုကြည့်လိုက်မြသားမြဝန်းနေရသူ့ကိုလှောင်ပြောင်းနေတရသူ့တပြင်းမို့ကိုရှိုက်လိုက်ရင်မင်းကိုဘာဖြစ်စေချင်နေရလဲမြသားဘာဖြစ်ချင်နေရလဲဟုတ်လားတယောတလူလှောင်ကြီးလာတဲ့မြသားမျက်နှာလေးကမင်းရောက်အောင်မှာဒေါသကြောင့်နေမြန်နေရဲ့ရှင်ကအခုချိန်ကျမှဘာလို့ပေးချင်သေးလို့လဲရရအလုံးရှင်သဘောကြီးပဲရှင်လှုပ်ချင်ရလှုပ်ခဲ့ပြရတော့ရှင်ကဘာထက်လှုပ်စေချင်သေးရလဲရှီတော့ရရတယ်ညသားတွေဆိုရင်မိမအခုချိန်ထိရှင်လောင်းရောက်ကမလွတ်နိုင်ခဲ့ဘူးရှင်ကိုကျမမုံနဲ့အထဲမှာအဲ့ဒီအကြောင်းအရာတွေပါတယ်တိလာနိုင်တော့ပြင်သူမမျက်ဝန်းနေမှာဒေါသကြီးလေးလွှမ်းနေတယ်လို့အမုန်းရိပ်တရားဆွန့်ထဲနေရဲ့သူမရဲ့အမုန်းရိပ်တွေဆွန့်ထဲနေရဲ့မျက်နှာလေးကိုသူမကြည့်ရတာကြောင့်မြမုန်းအကြည့်တွေကိုရှောင်ဖဲလိုက်ပြီးအခုချိန်မှာကိုယ့်ရင်ထဲမှာမင်းကိုချစ်တဲ့စိတ်တရားလွဲပြီးကိုယ့်ရင်ထဲမှာဘာမှမရှိဘူးများသားဒါမှန်သောကိုယ့်ရဲ့တစ္ဆာစကားပဲစကားဆုံးမှာသူလှည့်ထွက်လာခဲ့လိုက်တယ်ချီရတဲ့မိန်းကလေးရဲ့အမုန်းရိပ်တွေစွန့်နေရဲ့မြမုန်းအကြည့်တွေကိုသူရှောင်ဖဲရင်ညရဲ့အကြည့်တန်ကြီးကိုသူခံစားဖို့အသင့်ဖြစ်နေခဲ့ပြီဖြစ်တယ်ညသားရဲ့ကိုချစ်တယ်လားမမင်းကမုန်းနေတယ်လားရရအလုံးအစဉ်ပြေဖို့ရွေးရပြီးသမီးနဲ့ဇနီးနာမှာနိုင်ဘွားကိုအေးစေးစေးဖြတ်တန်းနေခြင်းမိရဲ့နိုင်ဘွားမှာဘာအောင်မဖတ်တွေမထားကျင်တော့ပြီတကယ်တမ်းသူမမောစွာဖတ်တွေထားခြင်းမိရကသမီးနဲ့ညသားကိုသားဖြစ်တယ်အတားကဆရာရဲ့သမီးဆိုအရန်ကိုဒုလီအံ့ဩသွားတာသိလားအတားဘေးကတိုင်ကစကားဆိုလာတဲ့ရင်းမဲစကားကြောင့်အတားပြုံးဝသာပြုံးနေလိုက်မိရဲ့တချင်ကအတားပေါ်မတူမတန်သလိုဆက်ဆံခဲ့ရမင်းကအခုတော့သူမမဟုတ်သလိုအယောဝင်လာခဲ့တယ်ဒါကလည်းဖဖေရဲ့အရှိန်ဝါနဲ့စွာကိုအတားသိနေပါတယ်အတားစိတ်ကဖခင်ရဲ့အရှိန်ဝါနဲ့မရက်တီလို့ပဲတူတဲ့တည်တဲ့အတာရက်တိကျင်းနေအတာဘွားကိုမိဘရဲ့လောင်းရည်နဲ့မရှင်သန်လို့ပဲဒါကြောင့်ဒေါက်တာနိုင်တူပြင်ရဲ့သမီးဖြစ်တဲ့သူမဟာမောင်မဝင်ကြွားခြင်းမရှိပဲပဂရီယိုသားဖြူစင်သူလေးဖြစ်တယ်။ဘာပဲဖြစ်ဖြစ်သူမအရေးဘွားမှာရက်တီနေရတာကိုပျော်ပါတယ်။သူမချင်ရတဲ့ဖေဖေနဲ့မေမေရဲ့အနာမှာခလေးငယ်လေးတူလို့သာပျော်ရွှင်စွာနေခွင့်ရရင်သူမကျေနပ်နေပါပြီ။အပြုံးသေးသေးလေးနဲ့ချစ်စရာကလေးလေးရဲ့အပြုံးနေရဟိုးရင်ငါထက်ပြပြင်းစွာချုံမြေလုံးနေပြန်ပါတယ်။အဲ့ဒါကဖခင်နဲ့မိခင်ဆိုရဲ့အရင်ကကိုကြောင့်ဆိုရင်မှားနိုင်ပွေရာမရှိတော့ပြီ။ညသားစိတ်နှလုံးကိုအမျိုးမျိုးပြောင်းလဲလာအောင်နိုင်ပြလုပ်ခဲ့တယ်။မနှက်မိုးလေးမနှက်စာဆိုရင်လေသူသာအိယာအစောထားပြီးပြင်ဆင်ချက်ပြုတ်တယ်။နေလေစာကအစသူကိုယ်တိုင်သာချက်ပြုတ်တတ်တယ်။အိမ်မူကိစ္စမိဖို့ကြောင့်အလုပ်ညသားလှည့်ကြည့်စရာမလိုအောင်သူလုံနိုင်ခဲ့တယ်။တခါတည်းတော့ညသားတွေးမိရဲ့သူ့လိုတထေသားတို့ကဒီမှလာပြီးဒုက္ခစီရင်ခံနေတာကဘာလို့လဲပေါ့။အံ့လဲအံ့ဩခဲ့တယ်။အဲ့ဒါကမြသားစီကတုံ့ပြန်မြတ်တာကိုရောက်ဖို့ဆိုရင်မြသားအချင်းမြတ်တာတွေတုံ့ပြန်ပေးသင့်ပြီလားအခန်းတကာခောက်တန်ကြောင့်မြသားအတွေ့တွေရပ်သွားရတယ်မြသားခောက်တန်တိုးတိုးတဲတဲကြောင့်မြသားအခန်းတကာကိုဆွဲဖွင့်ပြီးကြီးလိုက်လေတော့အေပရွန်ဝတ်ပြီးခြေစုံရက်နေရဲ့နိုင်တူပြင်ကိုကြည့်ပြီးမြသားရည်ချင်းမိရဲ့ဒီလူဟာလေတနေ့တမျိုးမျိုးအောင်လေသူမကိုပြူစားနိုင်လို့နဲ့နိုင်တူပြင်ပါလေဘာလုပ်နေရလဲအဲ့အရေးဝတ်ပြီးမျက်လုံးဝိုင်းလေးနဲ့မေးလာတဲ့သူ့ရဲ့ဇနီးလေးကြောင့်နိုင်ပြုံးလိုက်ပြီးကိမောက်ဖုတ်နေရလေတတိကိလေဟမ်ညာသားမထင်ထားတဲ့လောက်ကိုအဲ့ယောက်ျားလုံနေရတယ်လားဘယ်အချင်းကဒီယောက်ျားဒီလိုမျိုးလုတ်တက်သွားပါလိမ့်ဒီနေ့သမီးမွေးနေ့လေကိုသမီးမွေးနေ့မှာကိုကိုယ်တိုင်လှုပ်ထားတဲ့ကိနဲ့ဗတိလှုပ်ပေးခြင်းလို့လေပြုံပြီးပြောနေရဲ့အဲ့ယောက်ျားကသူမရဲ့စိတ်နှလုံးသားကိုညှို့ယိုဖန်ဆားနေသလိုပဲမချစ်ချင်တော့ပါဘူးဆိုမှအဲ့ယောက်ျားရဲ့အပြုတ်မူတိုင်းကသူမစိတ်နှလုံးကိုပြန်လည်ဖန်ဆားနေသလိုပင်ဖြစ်တယ်မင်းထမင်းစားနေပြီလားလာမေးရကိုထမင်းမွေးပြင်ပြီးဗိုက်စာရင်လာစင်းစားနော်ဒါဆိုကိုသွားတော့မယ်စကားဆုံးမှာလှည့်ထွက်သွားတဲ့သူကိုညာသားပြုံးပြီးကြည့်နေမိရဲ့ညာသားအချစ်တွေတုံ့ပြန်တင်ပြီလားရှင်ရဲ့မခန်းနာပေမဲ့အတမွေးနေဝဲလေးကပျော်စရာကောင်းလို့နေရဲ့အတရဲ့ဆက်ရှင်နေပြည့်မွေးနေလေးမှာဖေဖေကိုတိုင်လုပ်ပြီးရဲ့မွေးနေကြည်ရဲ့အလဲမှာအတပြုံးပြီးပျော်နိုင်ခဲ့ပြီဖြစ်တယ်ဘာဘာပြုံးရွှင်နေရဲ့မွေးနေရှင်လေးကိုကြည့်ပြီးသူလည်းနှင်းနှင်းချက်ချက်ပြုံးနိုင်မိရဲ့သူ့ဘဝမှာဒီမင်းကလေးကိုရရအလုံးထပ်ပို့ပြီးပြုံးရွှင်စေခြင်း ਨੇ အဲ့ဒါကဒီမင်းကလေးကိုသူမျက်နှာမိစဉ်ကလေးကားပင်ဖြစ်တယ်။ကဲအတားကဖေဖေနဲ့မမေစီကမွေးနေ့လက်ဆောင်ပါလို့ခြင်း ਨੇ ပြုံးပြီးမေးလာလေဖေဖေစကားကြောင့်အတားပြုံးလိုက်ပြီးအတားတောင်းတဲ့မွေးနေ့လက်ဆောင်တကယ်ပေးနိုင်မလားမမေအတားမိကွန်းကြောင့်ညာသားပြုံးလိုက်ပြီးတမီးကပါလို့ခြင်းတာလေတမီးလိုခြင်းတာကလညွန်းလေးကိုနှကမ်းပေါ်တင်ဘေဘီပေါက်စာလေးလိုခဏငေးမောရင်တမီးတောင်းခြင်းတဲ့လက်ဆောင်ကဖေဖေကိုမိမိပြန်ချစ်ပေးပါလူကြားထဲမှာပြောချလိုက်တဲ့တမီးစကားကြောင့်ညာသားမျက်နှာလေးရဲသွားကအိုးတမီးရလေအဆက်တဲနေရဲ့သူမရဲ့ပုံစံလေးကိုနှိုင်းမျက်နှာမောဟစွာကြည့်ပြီး
ညာသားအရှိဒူးထောက်ထိုင်ကြကားဖြင့်ကိုမင်းကိုချစ်တယ်ညာသားကိုမင်းပေါ်မှာတင်နေတဲ့အပြစ်တွေအားလုံးကိုချစ်တယ်နဲ့စေကျော်ခွင့်ပေးပါညာသားရဲ့ဘလို့လူမှန်းမသိဘူးလူရှိမရှောင်သူရှိမရှောင်နဲ့ညာသားရှက်လွန်လာကြောင်းပြည့်ထွက်ခြင်းစိတ်တွေအရန်ဖြစ်ရတယ်အိုးရှင်းရလေလीမကြီးမငယ်နဲ့အဆက်ကိုမရှိဘူးစကားဆုံးမှာလူအုပ်ထက်ကရှမ်းရန်ကပြည့်ထွက်သွားတဲ့သူမှနိုင်ကြောင်တော်တော်နဲ့ကြံခဲ့ရာကနေအတားအဖခင်ကိုပြုပြဲကြည့်ကနဲ့လိုက်သွားလေဖေဖေမိမရအချက်ပြခဲ့တာသမီးစကားကြောင့်သူကြောင်နေရာကနေညာသားနောက်ပြေးလိုက်သွားတော့တယ်အဲ့ခါမှဘဘကအတအနာကိုကတ်လာကပျော်လာအတာအပြုံရဲရဲ့လေးနဲ့ကောင်းငိမ့်လာတဲ့အတာကြောင့်ဘဘလည်းနှစ်လိုအားရပြုံလိုက်မိရဲ့ညာသားဦးအနောက်ဘက်ကနေညာသားလက်မောင်းအိုးလေးကိုနှိုင်းလှမ်းဆွဲလိုက်လေရညာသားခန္ဓာကိုယ်နှင်းလေးသူ့ရင်ခွင်နဲ့ရောက်သွားရတယ်ဘာလုပ်လိုက်တာလဲတုံရင်ရဲ့ရင်စုံကိုအသာထိုင်ကပြန်မေးလိုက်လေလေညာသားလေတိုင်းနုနုလေးကိုအနံ့နွဲ့နွဲ့နဲ့သူ့မင်းမှုနေချစ်လာရင်ညာသားမသိဘူးလေမင်းမချစ်လဲကိုအားချစ်တယ်အရင်ကမင်းကိုမချစ်ခဲ့မရတဲ့အတွက်ပူတိုးပြီးချစ်မယ်မင်းကိုအရင်ကဂယုမဆိုင်ခဲ့ရတယ်ပူပြီးဂယုဆိုင်မယ်ပူပြီးချစ်မယ်သူ့စကားရဲ့ကြောင့်ညာသားပြောလိုက်ပြီးရှင်ကိုကျမပြန်ချစ်ဖို့မတိကြသေးပေမဲ့ရှင်သာကျမကိုချစ်ပေးမယ်ဆိုရင်အရင်ကပြေဆုံးပါပြီရှင်ရဲ့ရှင်ကိုကျမပြန်ချစ်ဖို့မတိကြသေးပေမဲ့ရှင်သာကျမကိုချစ်ပေးမယ်ဆိုရင်ရရပြေဆုံးပါပြီရှင်ရေတူတဲ့စွာထွက်ပေါ်လာတဲ့သူမစကားတန်တဲတဲကြောင့်နှိုင်းပြုံးလိုက်ပြီကိုချစ်တဲ့နဲ့ရရပြေဆုံးစီရပါမယ်မြားသားရေချစ်ရသူအမျိုးသမီးလေးကိုရှင်ခွင်ပိုက်ရင်ခြံထဲကရောင်စုံမီးရေလင်းထိတ်နေတဲ့ပါတီပွဲလေးကိုနှိုင်းကြည့်လိုက်မိရေပြီးနောက်သူနှကန်းတစုံကနှစ်လိုပွဲအပြုံးမျိုးသူမပားပြဲနုနုလေးထက်အနံတစ်ပွဲကိုကျူးကျော်ရင်အခုတော့ချစ်ချင်းနေနဲ့ပြေဆုံးခဲ့ပါပြီလေပရိသတ်တွေအခုနားဆင်ကြရတဲ့ဇာတ်လမ်းကတော့စိုင်းဆရာမမေချူးတွေရေးသားထားတဲ့ချစ်ချင်းနှစ်ပြည့်စုံခဲ့ပါလင်းဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်။နောက်နေ့ဒီမှာလည်းကျမတို့ရဲ့ channel ကနေဇာတ်လမ်းကောင်းများစွာကိုတင်ဆက်ပေးသွားမှာဖြစ်လို့စောင့်မျှော်နားဆင်နိုင်ပါရဲ့ရှင်။ကျေးဇူးတင်ပါတယ်။